Story for you channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာကျွန်တော်တို့ channel ကနေပြီးတော့ပရိသတ်ကြီးအတွက်ဇလံအစ်စ်လေးတစ်ပုံနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ဆိုင်းဆရာလုံးမရေးသားထားတဲ့အသေးကွဲအောင်လက်မှတ်ဆိုတဲ့ဝတ္ထုဇလံလေးရဲ့အပိုင်း၁ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဇလံလေးကိုမစသေးခင်မှာတော့အရင်ဆုံးချက်တွေရဲ့ channel ကို subscribe နဲ့ notification ခေါင်းလောင်းလေးဖွင့်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။ဒါဆိုရင်ဇလံလေးအခုပဲစတင်လိုက်ပါတော့မယ်။လုံမရဲ့အလက်ရကောင်တစ်ပုဒ်ဖြစ်တဲ့အသေးကွဲအောင်လက်မှတ်ဆိုတဲ့ဝတ္ထုဇလံလေးရဲ့အခုပဲနားဆင်ရမှာဖြစ်ပါတယ်ရှင်။ဟာအလန်းလေးပါလား။ဟမ်ဘာကြီးလဲ။စီမဆောင်တတ်တဲ့မျိုးကျော်ဝေဖန်မှုကိုစိတ်ဝင်စားပြီးတော့ကျဲစင်ခလေလေးလိန်သွားတယ်။ပြူးကျဲသွားတဲ့မြုံအစုံထဲမှာပြစ်ထူနေတဲ့တနက်ခါဘကွက်ကြီးကအပြစ်ပြေးဝင်လာတယ်။အဝတ်အစားဒီဇိုင်းကတော့အထာမဟုတ်ပါဘဲနဲ့တနက်ခါကြိုက်တာတည်တံလို့နေ။ခြေစုံကောင်းစုံဖွေးဖွေးလုပ်နေပြီးတော့နတ်မောင်ဆင်းပြောနေတဲ့ဆန်တွေကကြောအလေမှာဝဲခါနေပါတယ်။အညာသူတဲ့ပန်းနာညမဝဲဝဲလို့ပြောတယ်။နမရလည်းအလံပဲနော်ပုံပမာတဲ့ခိုင်ထွန်းကသူဆက်စုထားသလောက်ဖောက်တဲ့ချာရီခြေစင်ခနှာခေါင်းရှုံပြီးတော့အော့ကနေလေးတက်ပြီးတော့မှပန်တာနဲ့အမျိုးတော်တာမယုံနိုင်စရာပဲနတ်သစီနဲ့ဤပဲဇကပုံနှစ်လရွေးပြောစမ်းပါကွာစီနဲ့ရေစိတ်နဲ့ကြောက်ကွဲပြားတာကွဲပြားတာပါပဲကွာပန်တာရောင်စုံမျက်နှာလေးကကော်ပဲရုပ်လေးလိုလှတာကွာပုံပမာတဲ့ပိုးရင်ကြီးကအမခေါ်ရမယ်ရောမရောက်ရင်ရောမလို့ကျင်တာမဟုတ်ဘူးကွာတန်းနှန်းလာတတ်တာပဲတနက်ခါရီခွာကြခဲ့ပေါ့အဝတ်စားကလည်းပန်တာအိမ်နေဝတ်တဲ့ဟာရီလားမသိဘူးမင်းကလည်းပန်တာကိုစင်ပေါ်တင်ကျင်တာနဲ့ပုံပမာဆင်အောက်ကခွေးကြီးပုံဖြစ်နေပြီရှုံးချဝေဖန်ကြရင်လည်းပေါ့ပေါ့ပပရေးပြကြရီပန်တာကပုံပမာလက်ကိုဆွဲပြီးတော့သူတို့ဝိုင်းအောင်ရှောက်လာတယ်။ဟဲ့နင်တို့ငါညမနဲ့မိတ်ဆက်ပေးဖို့ခေါ်လာတာ။နည်းနည်းလောက်ဆောင်းရှောက်ပေးကြအောင်နော်။ပုံပမာရဲ့ပုံပုံဒါတို့တငယ်ချင်းနေလေ။ तू ကမျိုးကျော်ဟိုဘက်ကခိုင်ထွန်းကျေစင်ရတော့တို့ boyfriend ပေါ့။ဟာပန်တာနည်းနည်းအရစ်ကြပြန်လျှော့လေ။အဲ့ဒီအစင်တီမှမရောက်သေးရ။နောက်မှလူတို့ပူလျှော့လို့ရပါရဲ့ဟာ။အခုကအစင်ပြေသလိုမိတ်ဆက်ပေးရတာ။နင်ကနားရယ်ရှိသေးလား။ဖန်နာတို့ကတော့သူ့စိတ်ကြိုက်လှုပ်ချလိုက်ပြန်ပြီ။ဖန်နာစကားကိုယောက်ျားလေး၃ယောက်ကလောင်တာလားပြောင်တာလားမသိဘဲနဲ့တဟာဟာမျက်နှာပြောင်ပြီးတော့ရှင်နေကြတာမို့ပုံပမာနှက်ခေါင်းတရှုံရှုပ်စိတ်အိုက်သွားမိတယ်။ဒီလိုပျော်ဒုက္ခယောက်ျားလေးတွေနဲ့ပုံပမာမခင်ချင်မှဖန်နာဒီလိုနေတတ်တာကိုလည်းအထင်သေးချင်ချင်မှကိုယ့်ရဲ့အနေမှာဆိုရင်တော့ငယ်ပေါင်းတငယ်ချင်းမဟုတ်ပါကယောက်ျားလေးတွေနဲ့ရောထွေးရှက်တဲ့ဝရုံးသုံးကားမနေတတ်ကြပါဘူး။လူကြီးမိဘတွေကခွင့်မပြုသလိုမိန်းကလေးတွေကလည်းဂုံတိတ်ခါအတွက်ထိမ့်သိမ်းဆင်ကျင်ကြတယ်။ပန်းတာငါတနန်းကန်းထဲကစောင့်နေလို့မရဘူးလား။ဒီမှာမထိုင်ချင်ဘူး။တင်းနေချင်ရလို့သေးရဲ့လေ။ဒီမှာတခုခုစားပြီးတော့မှအတူတူသွားတာပေါ့။ဟိုမှာနင်းတယောက်တည်းကြောင်တောင်ထိုင်နေရမှာ။ရပါရဲ့ငါနေတတ်ပါရဲ့။ဟိုသွားမယ်နော်။ပုံပမာဇုတ်အတင်းထထွက်သွားတော့ကျဲစင်ခါတို့တယောက်နဲ့တယောက်ပခုံးချင်းတိုက်ပြီးတော့မျက်ခုံးပင့်သွားကြတယ်။ဘလို့ကြီးနဲ့ပန်းတာရမိညီမမိတ်ဆက်ပေးရတောင်မတူမတန်လို့ကြီးပါလား။အေးလေလက်ဆွဲနှုတ်ဆက်ပြီးတော့အတိမတ်မပြူငါတို့အများမစားကောင်းတဲ့အသည့်သူ့ရှိမှချပေးလိုက်လို့ရွှန်ရှာသလိုပုံစံနဲ့မင်းကမစင်ပုံကြီးနဲ့တူနေလို့ဖြစ်မှာပေါ့ကွာထားလိုက်စမ်းမှာရင်ခုန်စရာလည်းမရှိပါဘူးတယောက်တစ်ပေါက်ပြောတော့ပန်တာအာနာသွားရတယ်အထူးသဖြင့်ကျေစင်ခညွန်ညင်မအောင်မလိုလားပါဒီလိုပါဟဲ့ပုံပမာနေမှာဆိုလို့ရှိရင်ယောက်ျားလေးရင်နဲ့ရောရောရှက်ရှက်နေတတ်တာမဟုတ်ဘူးတမင်တသက်မာနကြီးနေရလည်းမဟုတ်ဘူးဟာလူကြီးသူမတွေသွန်သင်ဆုံးမမှုကြောင့်အဲ့လိုပဲနေတတ်ကြတာငါတို့ဘကံအလေသွားလို့ရှိရင်အဖိုးကျိုးကျိုးနဲ့တင်တင်မွေ့မွေ့နေပြရတာပဲလေ။ तू ကဘကံသူပေါ့။ရာဇဝင်သမိုင်းတော်ကြီးနဲ့ပါလား။ယဉ်ကျေးမှုတွေရန်ခုံတိတည်လာတာဖြစ်မယ်။အညာတရတော့မဟုတ်ဘူးနော်။ तू ဖေကရွန်းထယ်လုပ်ငန်းနဲ့နိုင်ငံတကာထီကိုထိုးပေါက်အောင်မြင်နေတဲ့ high spot ကြီးအမျိုးတွေမှာအချမ်းသာဆုံးပဲ။ဒီလိုယဉ်ကျေးမှုတွေဖြန့်ဝေဖို့ရောက်လာတာလား။နင်တို့ကလည်းအပြောင်ပြက်မပြောပါနဲ့။ပုံပမာရဲ့အဖေကပညာရှင်အဆင့်နဲ့နိုင်ငံသားကိုနှစ်နှစ်လောက်သွားနေရမှာမို့ပုံပမာကငါတို့အိမ်မှာထားခဲ့တာ။ तू လည်းဘွဲရပြီပြီနော်။အချင်တော့မဟုတ်ဘူး။ဟာအချင်းဖြစ်ရင်တော့တို့စားဖို့စိတ်ကူးမရှိပါဘူးတကယ့်ကိုတိုက်ကောကြီးတောကိုက်ဆိုပေမဲ့တကယ့်ရှားပါပစ္စည်းနော်မျိုးတုံးလူလူအချိန်မှာတမိုင်းဝင်ဖြစ်နေကြရင်ခဲတာဇကနိုင်လူကြရင်နဲ့သူတို့စားသားဝိုင်းလီကအစိုးပြေစုညံနေတယ်တခြားဝိုင်းတွေကအခက်ကဲကဲတွေလို့ဝေဖန်မြန်ဆောင်ထိုးလဲဂယုဆိုင်တတ်ကြတာမဟုတ်ပါဘဝကိုပေါ့ပေါ့လွယ်လွယ်ဖြတ်တန်းရင်းနဲ့ဘာမှမလဲအလေးနဲ့မရှိပါကျောင်းပြီးလို့ဘွဲတစ်ခုစီရထားကြပေမဲ့အတတ်ပညာချပြစရာမရှိသလိုရည်ရွယ်ချက်ပန်းနိုင်ဆိုတာလည်းဘာမှမသိကြပါမိဘတွေကအထိုင်လျောက်ပြေဆုံးကြတာမို့တော်တော်လာလာစစတော့ဖြုံးတီးနေကြတာဖြစ်တယ်။ယောက်ျားလေးငယ်ချင်းသာရွှေပောင်းတတ်တဲ့ပန်တာကပုံပမာအနားမှာမရှိတာကိုပိုကြိုက်တယ်။ပုံပမာလေးကိုဂယုဆိုင်ပေးကြပါကွယ်။ဥမာမဖြစ်လို့သာတော့မှာဗကံမှာတယောက်ထဲထားရမှာစိတ်မချဘူး။ဟိုကနေပန်တာလေးအတွက်ဥမောင်လက်ဆောင်တွေဝယ်ပို့လိုက်ပါမယ်။သမီးတို့ညီမစီကိုကားတစ်စီးလဲဝယ်ထားခဲ့မယ်နော်။လိုအပ်တာတွေလည်းလမ်းမှာပေါ့
အဲလိုမျိုးဦးမောင်ကမလုံးလေးပေးပြီးတော့တည်တည်ချာချာမှာသွားခဲ့တယ်။ကားတစ်စီးရလိုက်တာကိုကို့အတွက်ပြောမဆုံးမှဟိုရင်လေးကကိုပိုင်ကားလေးကိုကိုရိုင်းမောင်းပြီးတော့ကြောင်းထက်ချင်ခဲ့တာ။ဖေဖေကလုပ်ငန်းရှင်တယောက်ဆိုပေမဲ့ရှယ်ယာရှင်တွေနဲ့တွဲလို့ရတဲ့လုပ်ငန်းတည်တည်လေးသာပိုင်တာမို့အိမ်မှာရှိတဲ့ကားကိုဖေဖေတယောက်တည်းအသုံးပြုတယ်။မိမိနဲ့သူမကတက္ဆီကိုသာအားကိုးနေရတာမို့အပေါင်းအသင်းတွေကြားထဲမှာမျက်နှာငယ်ရတယ်။အခုတော့ကားမမောင်းတတ်တဲ့ပုံပေါ်မှာကသူ့အဖေဝယ်ပေးထားတဲ့ကားဆိုပေမဲ့လည်းမိမိလိုက်မပို့ရင်တော့ဘယ်မှသွားမှာမဟုတ်ပါ။ကိုကတော့ကိုပိုင်ကားလိုပဲသွားချင်ရသွားလှုပ်ချင်ရလှုပ်ထထဝဝပါ။ဟာပန်တာတယောက်တည်းတွေးပြီးတော့ရည်နေပါလား။ရွာသားကြီးကိုပို့မှဖြစ်တော့မယ်ထင်တယ်။မဟုတ်ဘူး။သူတခုခုလိုချင်တာရပြီဆိုရင်အဲ့လိုပြုံးတတ်တယ်။ဘာရလဲမေးကြည့်စမ်းပါဦး။မေးစရာမလိုပါဘူးဒီနေ့ဘဲကကားကိုခိုးမောင်းလာတယ်လည်းမသိဘူးကားနဲ့လာတာငါတွေ့လိုက်တယ်ဟိုမှာလေးဆိုင်ရှိမှာရက်ထားတဲ့ဈေးရောင်ကားလေးခိုင်တွန်းမင်းငော့ပြရာမျိုးကြော်နဲ့ကျဲစင်ခလှဲ့ကြည့်ပြီးတော့ပခုံးတွန့်သွားကြတယ်ဟာလဲဟလာကြီးလားနောက်ဆုံးမော်ရယ်ဒီပါရင်နဲ့နေ့ပြရာအဲ့လောက်တန်ဖိုးမြင့်တဲ့ကားဝယ်ပေးလာအောင်မချမ်းသာဘူးထင်တယ်နော်နင်တို့တွေ့ရမှန်းနဲ့ပုံပမာရဲ့အဖေဝယ်ပေးခဲ့တာလေဘသူ့အတွက်လဲသူ့သမီးအတွက်ပေါ့ဒါပေမဲ့ပုံပမာကားမောင်းတတ်ဘူးလေနောက်မှအတန်းတန်းပြည့်ရက်တွေမှာကားမောင်းတင်မယ်တဲ့ကားမောင်းတင်လဲရန်ကုန်မြို့ကြီးမှာတော့မောင်းရဲပါဘူးလို့ပြောနေတာပဲငါတင်ပေးလိုက်ရမလားငါတင်ပေးလိုက်ရင်ကျွမ်းကျင်ကျင်ဖြစ်သွားမှာတေးကြတယ်ကျဲစင်ဟမ်ဘာလို့ဝါရုံပန်တာကနာနာကက်ပြီးတော့អော်လိုက်တာမို့ကျဲစင်ခရောင်ရမ်းပြီးတော့နားကိုပိတ်လိုက်ရတယ်ပန်တာရဲ့စူးကနေအကြည့်မှာမနာလိုဝင်တုံမှုတွေနေပါမိန်းကလေးတယောက်ကိုဂယူးဆိုင်ပြတာမျိုးနဲ့တော့တို့မနှောင်းနဲ့နော်ကျန်တာကဘလိုပဲဖြစ်ဖြစ်ရတယ်ဒါတော့တို့တီးမခံနိုင်ဘူးနေမောက်ညိမှာဆိုလို့လားဟဲ့ဟုတ်မလားကျေစင်ကဘယ်ကောင်မလေးနဲ့မဆိုမင်းကိုသူတုံးဝင်တူနေကြပဲလေအဲ့ဒီကန်ဆိုရင်တော့ဘော်ရာကန်တော့မှစီးကြော်ပြီးတော့ရောသမမှွေရင်ကောင်းမယ်နော်ပန်နာတကယ်လို့ဘောင်ကျော်သွားရင်တော့ကိုကအချုပ်ချယ်ခံချင်မှာမဟုတ်ဘူးငါတို့တသက်လုံးတငယ်ချင်းလိုပဲသတ်မှတ်တော်မှာလားကျေစင်စိတ်မဆိုးပဲပန်တာပြုံးမဲ့မဲ့လေးမိတော့ကျေစင်ခါကမျက်လုံးတစ်ချက်ပင့်ပြီးတော့ခေါင်းငိမ့်ပြတယ်ဒီတိုင်းလေးကအယိုးရှင်ဆုံးအကောင်းဆုံးပါပဲဟာဘလောက်ပေါ်ပါပြီးတော့လွတ်လပ်မှုရှိလိုက်လဲငါကတော့နေ့ရက်ချီနှောင်မှုကိုခံကြတဲ့ခြေစဉ်သူများရဲ့ထန်ဆာလို့ရှိရင်ငါ့ပေါ်မှာနင်းလဲတန်ရုံးစင်ကြီးခဲ့တာပဲမလားတနေ့တနေ့နေ့ဘက်ကချစ်ခွင့်ပန်လာမလားလို့မျှော်လင့်နေရတာပန်တာရဲ့ပွင့်လင်းမှုကြောင့်ပခုံးနေနဲ့ကြောင်းရွံ့တယ်လို့လှုပ်ပြလိုက်ပေမဲ့ကြားနေကြစကားမှုတိတ်တော့မတုံလို့တော့ပါပွင့်လင်းရင်းနှီးစွာပေါင်းတင်ဖြစ်ကြတဲ့တငယ်ချင်းတွေမှုစိတ်ဆိုးစရာရှောင်တိန်နေစရာလည်းမလိုပါရှေမတိုးနောက်မဆုပ်ပဲနဲ့ဒီအတိုင်းနေထိုင်လာခဲ့ကြတာဖြစ်ပါတယ်ဒီတိုင်းပဲနေပါပုံပမာရဲ့ကားမောင်းတင်ပြီးတခုခုဖြစ်မှညီးဖေကငါတို့ကိုပြဿနာရှာနေပါဦးမယ်အခုလဲပန်တာကညီးသွားခြင်းတဲ့နေရာလိုက်ဖို့နေရာပဲမလားဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့အမြဲတမ်းဆိုတော့အားနာလို့အားနာရဲဆိုပြီးတော့ရန်ကုန်မြို့ရဲရောမောင်းရဲမှာမဟုတ်လို့လားအဲ့လိုလဲမောင်းရဲမဲ့တော့မချင်ဘူးဟိုနားဒီနားလောက်ပေါ့ဟိုပြီးပြီးတော့ကားမောင်းလဲတက်ထားခြင်းလို့ပါတက်ထားကြလဲညီးဖေပြန်လာမှပဲတင်မာတော့ဤညီးဖေကသူ့သမီးဆိုတဲတဲလို့အလကားနေငါတို့ကအမှုပတ်ခံနေအောင်ပဲဒေါ်တင်မီထက်အကြောက်ကံပင်စွတ်အတင်းညင်းဆုံနေမိတယ်တကယ်ဆိုပုံပမာအဖေဦးတိုးမောင်ကြောက်လွန်းလွန်းတော့မဟုတ်ပါသမီးလေးပန်တာကအစ်စ်လေးနဲ့ဟန်ချနေရအောင်မြင်စလို့ပါပုံပမာသာကားမောင်းတက်သွားရင်တော့ဒီကားကိုပန်တာကကိုယ့်ရဲ့ကိုယ်ပိုင်ကားလို့မောင်းချင်နိုင်မောင်းလို့ရနိုင်မအောင်မလားပုံပမာကယောက်ျားဘက်ကတော့ဆက်ရတဲ့ဒူမမို့တမီရင်လောက်ကောင်းမပေးနိုင်ပါတခြားအကြောင်းအရာကိစ္စတွေလည်းရှိသေးတာမို့ပုံပမာအပေါ်ကိုသွေးမတက်နိုင်ပါအကိုကြီးကသူ့တမီကိုကားမောင်းတင်ပေးလိုက်ပါလို့တိတိကျကျမှာခဲ့တာဖြစ်ပါမလားမေးရဲ့တော်ကြာကိုတို့တို့မျိုးထင်တော့ပါအောင်မယ်ဂျားဝင်ပြောလိုက်တဲ့ဥအောင်မြင့်ချွဲကိုဒေါ်တင်မီထက်မျက်စောင်းဝင်လိုက်ပြီးတော့ဘာတမျိုးထင်ပါလဲကိုအောင်တခုခုဖြစ်မှပို့ပြီးတော့အပြစ်ပြောခံမှာမဟုတ်ဘူးလားမေရစေရနာနဲ့တားနေရပါကားမောင်းတင်နေစွာမင်းတို့မျက်စိရှိမှလည်းမဟုတ်ဘူးသူ့ဖေလိုက်ရင်ဘလို့ပဲတင်တင်ပေါ့ကဲပါကွာထားလိုက်ပါတော့အကိုကြီးဖုန်းဆက်မိလို့ရှင်ငါပဲကြည့်ပြောလိုက်ပါမယ်ပုံပမာရောဘလို့လဲသမီးဆန်ကတင်ချင်နေရဆိုတော့စိတ်ချရတဲ့ကားမောင်းတင်နေကိုလိုက်အပ်ပေးပါမယ်နေပါစေတော့ဦးအောင်ရဲ့ဒေါ်လေးပြောသလိုပဲဖေဖေလာမတင်တာပဲကောင်းပါတယ်သမီးတက်ချင်နေဆိုတော့လည်းပန်းနာကိုအားနာလို့ပါညီမချင်းပဲအားနာစရာလားပုံပမာရဲ့တို့ကကားမောင်းရတာကိုကြိုက်တော့အပန်းမကြည့်ပါဘူးပြီးတော့နင့်ကိုဂယူးဆက်လို့ရှိရင်တို့ကိုလက်ဆောင်နဲ့အများကြီးဝယ်ပေးမယ်လို့ပြောထားတာ။အော်အေးပါအဲ့လိုဆိုလဲပြီးရောပုံပမာလေးစိတ်ချနေမှုရှိမှဥအောင်မြင့်ကျွဲတက်ပြင်းချနိုင်တော့တယ်။သူ့သမီးလေးမညွန်ညင်အောင်ဂယူးဆိုင်ပေးပါလို့ဦးတိုးမောင်ကတည်တည်ချာချာမှာသွားခဲ့တာမဟုတ်ပါလား။ကိုဘက်ကမလိုက်ရောလို့မဖြစ်တဲ့အကြောင်းအရာတွေကရှိနေတယ်။တကယ်ဆိုလုပ်ငန်းလေးတစ်ခုနဲ့ကိုရီရက်တည်နေနိုင်တာကဦးတိုးမောင်ကျေးဇူးကြောင့်ပါ။ဒါကိုဇနီးဖြစ်သူတင်မေထက်ကနားမလဲပါ။ညီကိုတဝမ်းခွဲဆိုတာလေအမျိုးရင်းရှိပါသေးတယ်။သူတို့အစမတန်ချမ်းသာနေရတာအကျွမ်းကျန်ရိုးရင်းလောက်အရင်ကြီးထုတ်ပေးအောင်ရှင်ရဂျေဇူးကြီးလို့တတ်မှတ်နေရလား။ဒါကအကိုကြီးပိုင်နာတွေမှာမဟုတ်တာ။မ
မိမဘက်ကဆွေစဉ်မျိုးဆက်ချမ်းသာလို့အကိုကြီးလဲကောင်းစားနေရသူ့မိမတေးပြီလေရှင့်ကိုကြီးပဲရမှာမဟုတ်ဘူးလားမရဥစ္စာလင်းပိုင်တာပဲပေါ့အေးလေပိုင်တော့ပိုင်တာပေါ့ဟိုဘက်ကအကြီးတီတော့အငယ်နဲ့ထပ်ပေးစားတယ်အဲ့ဒီအငယ်ကပုံပမားဆိုတဲ့တမီးလေးတယောက်ပါတယ်အဲ့ဒါတမီးအရင်မှမဟုတ်တာအမွေပစ္စည်းအကုန်ပေးစရာလိုလို့လားအရင်မိမနဲ့အကိုကြီးပိုင်ဆိုင်တာထက်တောင်မှနောက်ငယ်ကပိုင်ဆိုင်မှုပိုများသေးတယ်ကွာပြောကြကြည့်ဆိုလို့ရှိရင်အကိုကြီးကငါတို့လိုပဲဘာကြွယ်ဝချမ်းသာမှုမှရှိတာမဟုတ်ဘူးမိမဘက်ကပြည့်စုံမှုကြောင့်အကိုကြီးဒီလိုနေရတာသူလဲဒီဘက်ကမျိုးနွယ်တွေအပေါ်ဘလောက်တည်တက်ထားလဲအားလုံးကိုရင်းနှီးတွေထုတ်ပေးရဲ့လုပ်ငန်းတွေလည်းလုပ်ခိုင်းနေကျေးဇူးမတင်ခြင်းတောင်မှမစော်ကားသင့်ဘူးကွာကြုံကြိုက်တိုက်ဆိုင်မှုရှိရင်စကားများနေရတာအကိုကြီးတောင်မှအားနာစရာကောင်းလာတယ်ဟိုးအရင်ငယ်ဘဝတွေကတော့ကိုရီအတိုင်းဝိုင်းကသူလုံငါလိုပြည့်စုံချမ်းသာမှုမရှိတဲ့ဝန်ထမ်းအခစားသားသမီးတွေပါပဲနောက်ပိုင်းဆယ်ရန်အောင်ပြီးချိန်မှာပဲအကိုကြီးဦးတွန်းမောင်ကရွှန်းထည့်ပညာကိုစိတ်ဝင်စားပြီးတော့ဗကံဝင်ထွက်သွားခဲ့တယ်။ဖုန်ကြီးเจ้าနေမှာတဲခိုပြီးတော့အဲ့ဒီပညာကိုလေ့လာလိုက်စားသင်ယူတယ်။တစ်ဖက်ကမြင်းလဲမောင်းရင်းနဲ့လည်းစူးစမ်းမှုရှိတယ်။အဲ့ဒီနောက်မှာတော့ရွှန်းထည့်လုပ်ငန်းရှင်ရဲ့သမီးနဲ့မြစ်တာမြပြီးတော့လက်ထပ်လိုက်ကြတယ်။အကိုတွန်းမောင်ရဲ့စူးစမ်းမှုတွေကိုသိပြီးတော့ရောက်ခမကလုပ်ငန်းတွေခွဲပြီးအမွေတွေပေးနဲ့ခဏချင်းမှာပဲအကိုတွန်းမောင်လုပ်ငန်းရှင်တတိတယောက်ဖြစ်လာတယ်။ဒါပေမဲ့အကိုတွန်းမောင်အိမ်တောင်ရဲ့တာယာမှုကိုကြာကြာမခံစားလိုက်ရပါ။သားသမီးလည်းမရဘဲနဲ့ဆယ်နှစ်လောက်ပေါင်းသင်းပြီးချိန်မှာဇနီးတဲ့ဆုံးပါသွားခဲ့တယ်။ကိုရီလည်းနာယီကိစ္စနဲ့ပကံကိုတက်ခေါက်သွားခဲ့ကြသေးတယ်။အဲ့ဒီအချိန်ကသမီးလေးပန်တာ၅နှစ်သမီးအရွယ်ပါ။ရောက်ခမတွေကအခုပေါ်အရန်ကောင်းကြပါရဲ့။ဒါအရင်တယောက်လိုကိုချက်ကြတာ။အခုတင်းတင်းကြီးဆုံးပြီးကို့ကိုပါဆွလွန်လိုက်ရမှာစိုးရိမ်နေကြတယ်။အဲ့ဒါကြောင့်၅နှစ်အရွယ်သမီးလေးတယောက်နဲ့မိုးဆိုးမဖြစ်နေတဲ့ခင်ခင်ကြီးနဲ့ထပ်ပြီးတော့လက်ထပ်ပေးဖို့စီစဉ်နေကြတယ်။အရင်ကတည်းကခင်ခင်ကြီးတမီးလေးပုံပမာကိုတမီးလေးလိုချစ်ခဲ့ရတာကြောင့်အကိုကြီးလည်းမငင်းချင်ဘူးပစ္စည်းဥစ္စာမဲ့လို့မဟုတ်ပေမဲ့ခင်ခင်ကြီးနဲ့တမီးလေးကိုစောင့်ရှောက်ချင်တယ်ဗကံကိုလည်းတယောစင်တွေ့နေပြီဆိုတော့အကိုရန်ကုန်ပြန်မလာကျွန်တော်ပါဘူးကွာအကိုတို့မောင်သူ့ဘဝသူရွေးချယ်ခဲ့တာမှန်တယ်လို့ပြောရမယ်အိမ်တော်ကြီးကမျက်တာတွေကြောင့်ခိုင်မြဲတာရတယ်လို့ပစ္စည်းဥစ္စာတွေလည်းနဲ့ဆတိုးပြီးတော့လူချမ်းသာတထည်ကြီးဖြစ်ခဲ့တယ်မင်းတို့လည်းတမီးလေးတယောက်မွေးထားတော့ကိုပိုင်လုပ်ငန်းလေးနဲ့ပြည့်ပြည့်စုံစုံလေးရှိမှဖြစ်မယ်။ကားလုပ်ငန်းတစ်ခုမှရှယ်ယာထည့်ဖို့အကိုငွေရင်းနှီးထုတ်ပေးပါမယ်။အလုပ်ကတော့ကြိုးကြိုးစားလုပ်ကွာ။အဲ့ဒီကျေးဇူးတွေနဲ့အခုဆိုတိုက်ခန်းလေးတစ်ခန်းကားတစ်စီးနဲ့အဆင်ပြေပြေနေနိုင်ပြီမဟုတ်ပါလား။အရင်လိုချွတ်ချွတ်တက်တက်တဲကုတ်လေးနဲ့မနေရတော့တာကျေးဇူးတင်ဖို့ဘလောက်ကောင်းလိုက်တယ်လဲ။အခုတော့ရလီလိုလေးအိုတစေးဆိုသလိုမိမတွေလောဘကကျေးဇူးရှင်ကိုတောင်ကျေးဇူးကမ်းကျင်နေပြီလားမသိပါ။အခန်းထဲဝင်သွားတဲ့ပုံပမာကိုလိုက်ကြည့်ပြီးတော့မျက်ဆောင်လေးတဝန်းမှာလူချမ်းသာသားသမီးလို့သာပြောတာဝတ်တာစားတာလည်းပုံတုံးလိုက်တာအချိန်ပြည့်တနက်ခါအဖွေသားနဲ့တော့ရလူတွေနဲ့အမျိုးတော်သလားလို့အထင်ခံရရင်သိခါကြတော့မှာပဲ။မင်းဘလို့ပြောလိုက်တာလဲမေးတနခါဆိုတာမြမအမျိုးသမီးတွေရဲ့ယဉ်ကျေးမှုအမွေနဲ့ဓလိထုံးစံကဘလောက်ကြက်တည်ရရှိလဲမျက်နှာရဲ့လှပမှုအရွယ်တင်မှုကိုလည်းထိမ့်သိမ့်ရကြတယ်မင်းတို့လိုအမြဲမျက်နှာပေါ်မိတ်ကက်ရောင်စုံတင်နေတဲ့သူတွေကအရွယ်ကျလွယ်ပြီးတော့မျက်နှာမြင်မြန်ပျက်စီးတတ်တယ်သိရလားအော်ရှင်ကဗက်လိုက်တတ်တဲ့မျိုးချစ်ပုံကိုကြီးလားဆက်စပ်ထိမခံနိုင်ဖြစ်ပြနေလိုက်တာမင်းအဲ့လိုမျိုးစကားကိုမစင်မစင်မပြောနဲ့ဟိုကကြားလို့သူ့အဖေကိုပြန်တိုင်ဘာဖြစ်သွားမယ်ချင်လဲဒီတနခါလိမ့်တာလဲကိုဝယ်ပေးရတာမှမဟုတ်တာသူ့ဘာသာအညာပါလာတာလိမ့်ပါစီပေါ့ကျမဘာပြောနေလို့လဲဒီ ਉਹ ရောက်တော့ဒီရအပြင်းစင်အစ်စင်တန်းနဲ့အညီပြုပြင်ဖို့လိုတာပေါ့အခုကစ်ကရင်ကျေးတိမ်မွေးပြနေလို့လူရိုတိခံရတာမဟုတ်ဘူးခင်းနဲ့အညီပြောင်းလဲမှုလေးရှိရတယ်ကြည်စမ်းရှစ်သမီးဘလောက်လာပြီးတော့ဆွဲဆောင်မှုရှိလိုက်လဲဝတ်တာစားတာနေတာထိုင်တာပြောတာဆိုတာအစအေးဘလို့နေနေယောက်ျားလေးအပေါင်းအသင်းများတာတော့ကိုမကြိုက်ဘူးနော်အမြင်လမ်းပေါ်မှာတရဲတဲတွေ့နေရတာပဝင်းကျင်မှာမသင့်တော့ဘူးအဲ့ဒီကိစ္စကျမမစင်ကျင်ခိုင်းနိုင်ဘူးကိုအောင်ရီးစားတစ်ထောင်လင်းကောင်တစ်ယောက်တဲ့ကိုတွဲနေတဲ့လူတွေတည်းကမှဘသူကတင်တော်တယ်ဘသူကမကောင်းဆိုတာရွေးချယ်ရမှာပေါ့မိမကောင်းဆိုရင်လင်ကောင်းမရှာပါဘူးကိုတိတ်ခါကိုမငဲတတ်တဲ့သူအတွက်ကတော့ကို့ကိုတံပိုးထားတဲ့လူကောင်းတစ်ယောက်နဲ့ဘယ်တော့မှမရနိုင်ဘူးစိတ်ရှိတိုင်းပြောလိုက်မိပေမဲ့လေတံမမပြင်းပြင်းထန်ထန်တော့မဟုတ်ပါတင်မီထက်တိုက်ခိုက်မှုတွေကိုကြောက်ရွံ့လို့မဟုတ်ပေမဲ့ချက်တဲ့စိတ်ကြောင့်ဘယ်ချိန်တော့မှလွန်ဆန်တုံ့ပြန်ခဲ့ဘူးလားမှမဟုတ်တော့အခုလေဒေါ်တင်မီထက်ရဲ့မျက်စောင်းကြောင့်လေတန်နီကလိုအပ်တာထက်ပုံမှုပြီးတော့ပြောကြသွားသလိုစကားဆက်ဖို့လဲတုံတုံချီချီစွန့်အားသွားရတယ်။ပုံပမာရောက်လာမှရှင့်လေတန်ရှင့်ချိုးတွေပြောင်းလဲလာရဲ့နော်။နှိုင်းရှင်စရာရှိလာလို့တမီးကိုအပြစ်မြင်ကြတာလား။ရှင်လဲခက်လူငယ်ရဲ့အဖေပဲနားလည်မှုရှိမှာပေါ့။အေးပါကွာအေးပါ။မင်းဆောင်ဆောင်မှုအောက်မှာရှိနေလို့တမီးရောပုံပမာရောကိုစိတ်ချပါရဲ့။ဒါပေမဲ့ပုံပမာရဲ့ဆန္ဒကိုတော့မဆန့်ကျင်မိစေနဲ့ကွာ။အကိုကြီးနဲ့အတိုက်ခံဖြစ်ရင်မကောင်း။ရှင်ကအရန်တွေးဘူးတယ်လို့နဲ့ကိုအောင်
จะมาว่าบารีมาเก้าหน้าลงในจารุเลยคุณเล่ปงประมาณลุงเวนสันยาเป็นผู้บุระคุณดูลุงเวนสันรูปยังไงล่ะรูปะเธอจะมีเธอเลยดีแต่ชอบอะไรอะไรเมื่อเรื่องเจ้าชู้สิ่งใดส่วนใดเนี่ยจะยุ่งติงเงินใดใดอู่อ่างมีจุดสิมาปงประมาณอาจารย์มาเปลี่ยนพี่เอาเนี่ยไหมทีละวันเช้านี้ก้าวสีไปเป็นในรูปเช่นมาละอาพี่ตาลูกของเขาชูตีนี่ก็ยาราบลาจาวิเลยอู่ดูมองยาวไรเองยี่ที่อยู่พี่พี่งงานเนี่ยเพียงแค่สามพี่ลูกนี่ก็ยารามูกูว่าเจ้าจนจะยาวรูปเช่นนี่ก็ยาราโกมจีเนี่ยบ่าวจีเกตยาวรูปลิซายาราแท้ในสามเส้นจีบีโอติงเงินลูกในรูปเป็นยังไงเลยအခုဦးတော်မောင်တမီပုံပမာရှိမှလေဒီလိုနေရအောင်မယ်ဆိုရင်တော့ကိုရီကလေးဘက်ထောက်မစင်ဆိုင်အောင်သာရှိတော့တယ်ဖြစ်တဲ့လို့လားဦးတော်မောင်ပြတ်မလာခင်ပုံပမာကိုအပိုးချိုးအောင်လှုပ်ထားရမယ်လို့တွေးလိုက်ပါတယ်အပိုးချိုးအောင်မနေခြင်းတော့မင်းအဖေနဲ့ဆင်းရှင်းဖို့ပဲရှိတော့တယ်ကျေစင်ဒီအိမ်မှာဒီအရွယ်ထိကျူးမွေးလာခဲ့တာကျေးဇူးမတင်တော့မစော်ကားတင်အခုတော့အချိန်မတော်မှအိမ်ပြန်လာကြောင်းပြီးတော့လည်းဘာအလုပ်မှမလုပ်ဘဲနဲ့စံကုန်မြေလေးပဲစကားကိုစင်စင်ကြင်ကြင်မပြောတတ်ဘူးလားတော်ဒီစီစပွဲကုံကိုဒုံကနေထုချလိုက်ရင်နဲ့ကျေစင်မိကုံထုတ်လိုက်တယ်။ဒေါ်ဒီစီကမဲ့ရွက်ပြီးတော့စပွဲကုံကိုပြန်ထုလိုက်ပြီးတော့အမန်နီကိုပြောနေတာငါဘာကိုစင်ကြင်ရမှာလဲ။မိုးလင်းအိမ်ကထွက်မိုးချုပ်အချိန်မရှိမှအိမ်ပြန်လာ။ဖအေးစီကလက်ဝါးဖြန့်တုံးဖြုံနေတဲ့သူကငါရှစ်ခိုးဥတည်လုံနေစရာလား။မင်းအဖေငွေရှာခတ်တယ်လို့ညှင်းညူနေရတနာတတ်တယ်ဆိုရင်မင်းအလုပ်တစ်ခုခုလုပ်ဖို့ကောင်းတယ်။ကျုပ်ကဘသူကောင်းစားဖို့နွားကြခံပြီးတော့အလုပ်လုပ်ရမှာလဲ။ခမားမွေးချင်းမောင်နှမတွေအတွက်လား။ဖေဖေတယောက်လုံးနွားလိုယုံနေရတာမကျေနပ်သေးဘူးလားဒေါ်ဒီစီနေမမိုက်ရိုင်းနေကျစဲနေအဖေလိုအသက်ကြီးကြီးအိုနေတဲ့သူကိုယူပြီးတော့ငါမှဒီလိုအခွင့်ရေးတော့ရှိအောင်မှာပေါ့ဒါလည်းမယူခင်ကလေးကသူ့မှာတာဝန်ရှိပါတယ်ဆိုပြီးတော့သဘောတူကြည့်ပြူခဲ့ပြီးသားအရင်ကငါမိသားစုအတွက်ငါဘာသာရုံးကန်ခဲ့တာအခုလည်းနေအဖေပါဇက်ကတာဝန်မယူနိုင်တော့ပါဘူးလို့ပြောလိုက်ရင်ကွာရှင်းပြီးတော့ငါမိသားစုကိုငါတာဝန်ယူရုံပဲဒေါ်ဒီစီကငယ်နိုင်ကင်ဖို့ကြိုးစားတယ်ဖေဖေဘလို့မှကွာရှင်းမပေးတာကိုသိနေလို့ပါဖေဖေကဒေါ်ဒီစီကိုအပြိုစင်အရွယ်ကောင်းလေးကိုရထားတာမို့တုံနေအောင်ချက်တယ်မိမိနဲ့တော့ကဖေဖေကအသက်ကြီးပြီးတော့ဖေဖေကတော့ရှစ်နှစ်ခန့်ငယ်တယ်မိမိအပေါ်ဆိုးခဲ့တဲ့လောက်အသက်15နှစ်လောက်ငယ်တဲ့ဒေါ်ဒီစီအပေါ်မှာတော့ဖူးဖူးမုတ်အလိုလိုက်ပြီးတော့ချက်တက်လွန်းနေပင်ပင်ပန်းပန်းဘာအလုံးမှမလုပ်ခိုင်းတဲ့လို့နောက်ကမိသားစုအတွက်ပါတာဝန်တွေချပေးခဲ့တယ်ဒီစီကသူ့အိမ်မှာတမီးအကြီးဆုံးသားရဲ့ဟိုဖအေးမအေးလဲဆုံးပြီဆိုတော့အမကြီးအမိရပါ့မောင်နေညီမတွေကိုရုံးကန်ရှာဖွေပြီးတော့ကျွေးမွေးနေရတာဖေဖေကတနာလို့လက်ထပ်ခဲ့တာပါဖေဖေဝေယဝက်စားရည်နဲ့အိမ်မူကိစ္စတွေတူယူလိုက်တော့ဖေဖေကလည်းသူ့မောင်နေညီမတွေအပေါ်တာဝန်ကျေပေးရမှာပေါ့သူတို့လေးတွေကလည်းဖေဖေကိုလေးစားချိတ်ခင်ကြပါတယ်ဖေဖေကတာဝန်တွေပခုံးပြောင်းယူရတာကိုပီတိရည်နဲ့ကျေနပ်နေခဲ့တယ်မိမမျက်နှာလေးကိုကြည့်ပြီးတော့ပင်ပန်းတယ်လို့လည်းမထင်ဘူး။သူကတော့မိမိလက်ထက်ကစီးပွားဥစ္စာတွေကဒေါ်ဒီစီကြောင့်တဖြည်းဖြည်းလုံးပါပါပြီးတော့ဆုပ်ယူလာတာကိုမကျေနပ်နိုင်ပါ။ဒါကြောင့်အရွက်တိုက်ပြီးတော့ဘာအလုံးမှမလုပ်ဘဲနဲ့စန့်ကျင်ဆန္ဒပြရီကြုံရင်ကြုံတယ်လို့တိုက်ခိုက်တယ်။ဖေဖေနဲ့ဒေါ်ဒီစီမွေးထားတဲ့မိမိလေးကိုလည်းသူချစ်လို့မရပါ။ကလေးမှအပြစ်မရှိမှန်းသိပေမဲ့ဒေါ်ဒီစီရဲ့သွေးသားမို့ကိုကိုကြီးသူနဲ့ဒေါ်ဒီစီအခြေတင်စကားများနေစဉ်မှာမိမိလေးကသူ့အနာလာကပ်ပြီးတော့ခေါ်တယ်သူကလက်ကိုအကင်မခံမဲနဲ့စိတ်လိုက်မှန်ပါတွန်းထုတ်ပြလိုက်တယ်။ဖယ်စမ်းမှာနင့်အမေစီသွား။ဟဲ့ကျဲစင်နင်လူကမွေးရင်လူစိတ်ရှိမှပေါ့ဟဲ့။ငါသမီးကိုဘာဖြစ်လို့အော်ထုတ်ရတာလဲ။မအော်စီခြင်းခမည်းသမီးကိုကြုံနာမလာစေနဲ့။ကလေးကဘာနာလဲမလဲ။ဒါနင့်အဖေနဲ့မွေးထားတာနင်းနဲ့မောင်နှမတော်ရယ်နော်။သွားစမ်းမှာတော့မှသွားပြော။ဖေဖေတွေလည်းကျုပ်ကတော့အတိအမှတ်မပြူဘူး။ဖေဖေတောင်မှကျုပ်ကိုတားတယောက်လို့အတိအမှတ်ပြူပြီးတော့လိမ့်နေရှိတော့တာမှမဟုတ်တာ။ကြည်စမ်းကြည်စမ်းဖအေးကျွေးရစားနေရဲ့ကောင်ကခွေးလိုပြန်ကိုင်းနေရဲ့မရေအိုးဂျိုးကက်မဲ့ကောင်ဒေါ်ဒီစီကအတန်နေတုံလအောင်ကိုဒေါသဖြစ်ပြီးတော့អော်ပြောတယ်ကျေစင်ကစပွဲခုံကိုတစ်ခါထူရင်းနဲ့ဒေါ်ဒီစီကလည်းတစ်ခါထပ်ထူတယ်ပကံတစ်ချက်ခွဲရင်လိုက်ခွဲတက်ပြီးတော့ဆုံးရှုံးမှုကိုလည်းနှမျောတက်တာမျိုးမဟုတ်တာမို့နေရာကဝုံတိုင်းကျေးရသွားထထွက်လာခဲ့တယ်သူဖက်ပြိုင်ဖို့လည်းမရှက်တဲ့အပြိုင်ဆိုင်ဝုံတိုင်းကျဲဖို့လည်းဝင်မလို့ဘသူရှိမှလည်းစင်ကျင်ဖို့စဉ်းစားဉဏ်မရှိဒီလိုမိတွေကိုသူဘလို့နားလေလက်ခံပေးရမလဲဖေဖေကလည်းသူ့ဘက်ကိုအာယုံမဆိုင်တော့တာမို့သူ့ဘက်ကလည်းဘသူ့ဟိုမှနှွေးထွေးမှုနဲ့မဆက်ဆံနိုင်ဘူးကိုကိုကိုလွန်တလားလို့လည်းမထွေးမိပေနဲ့အရွယ်တိုက်ဖို့တုံ့ပြန်တိုက်ခိုက်ဖို့သာပြင်ဆင်ခဲ့တယ်စိတ်တည်မကြည်လင်စွာထွက်လာခဲ့ရတာမို့တန်တန်းတက်ချင်စိတ်လည်းမရှိပါအိတ်ကိုဆလွယ်တိုင်းရင်နဲ့ခြေလမ်းတွေကဒေါသအလျောက်မြန်ဆန်ပြီးတော့တွက်လန့်နေတယ်လမ်းဘီဖုန်းကနေခိုင်ထုံးနဲ့ကစားကွင်းသွားဖို့ချိန်လိုက်တယ်။တစ်ဆက်တည်းမှာဖေဖေကိုဟန်ဖုန်းဝယ်ခိုင်းဖို့လဲဆုံးဖြတ်လိုက်တယ်။အနားကပ်ပြီးတော့တီးလိုက်တဲ့ဟွန်းတန်ကြောင့်လူကတုံငနေဖြစ်သွားပြီးတော့ဒေါသတစ်ဖြစ်နဲ့တက်ခေါင်ရင်နဲ့နောက်ကိုလှည့်ကြည့်လိုက်တယ်။ဟွန်းပန်ဒါ။ပန်ဒါကလမ်းဘီကြကြကားထိုးရက်လိုက်ပြီးတော့သူ့အနားမှာဆင်းရက်တယ်။
ပုံပမာကကားအောက်မဆင်းမဲနဲ့မျက်နှာခလဲလွဲပါဘာရီကွိုင်းလာတာလဲမျက်နှာကလည်းတုံမုံလို့ပါလားပန်းတော့ငါ့ကိုကားခဏငှားလို့ရမလားဟင်နင်ကဘာလို့မလို့လဲတနေ့မတက်ဘူးလားမတက်ဘူးခိုင်ထုံးထုံးနဲ့ချိန်ထားလို့ကဲပါကားငှားမှလားမငှားဘူးလားဒါပဲပြောငှားလို့ရပါတယ်တနေ့နဲ့လည်းနီးနေပြီဆိုတော့ငါတို့ကလမ်းလျှောက်သွားလို့ရပါတယ်အေးအဲ့ဒါဆိုလဲကားပေါ်တိုက်ကိုအောက်ချလိုက်အောင်ကျေစင်ခပြောမှာပုံပမာအနာကိုပန်တာလျှောက်သွားလိုက်တယ်။သူတို့တွေပြောနေတဲ့ကြားကလေးကပုံပမာကကားတော့ကိုဖြုတ်ယူထားပြီးဖြစ်နေတယ်။ပုံပမာဟိုကျေစင်ကိုလေကားခဏငားလိုက်မယ်နော်။ငါတို့ကိုလမ်းလျှောက်သွားလိုက်ရအောင်။ငါကားကိုဘယ်ယောက်ျားလေးကိုမှမငှားဘူးပန်တာ။ဟွန်းနင်ကလည်းအဲ့လိုမလုပ်ပါနဲ့။ကျေစင်ကငါ့ပေါ်တာပါ။နင့်ပေါ်တာလည်းငါအားမနာနိုင်ဘူးပန်တာ။အဲ့လိုဘယုတ်ဒုက္ခမျိုးငါမကြိုက်ဘူး။ပုံပမာအပြက်ပြောတော့ပန်တာမျက်နှာညိုမဲသွားပြီးတော့ကျေစင်ခလည်းကားနားရောက်လာတယ်။ပန်တာမညံ့ညောပါလား။နင်ကဒါလေးတောင်မပိုင်ဘူးဆိုတဲ့သဘောပေါ့။နင်အမျိုးပုံပမာဒီလောက်ဆက်ဆက်ကြီးကျဲမယ်လို့မထင်ဘူး။ဟိုနင်နေပါဦးဟဲ့ငါပြောပြပါမယ်။ပုံပမာခဏလောက်ငားမယ်ဥစ္စာနင်ကဘာဖြစ်နေရလဲ။ငါကားမဟုတ်တာလူတွေသိအောင်မန်တက်တိုင်တက်ပြနေရလား။နင်လည်းမဆိုင်ပါဘူး။အဲ့လိုသဘောလည်းမဟုတ်ဘူး။ကျေစင်ခကိုပဲကားမငားချင်လား။မတူမတန်အပြောကြောင့်ကျေစင်လက်သီးစုပ်တင်းကနေဖြစ်သွားတယ်။အိမ်ကမကြည်လင်မှုကမျက်နာမှာတင်းပြီးတော့မာကျောမှုတွေကမပြေပြောက်သေးတာမို့ပို့ပြီးတော့မိုက်တိမိုက်ကန်ဖြစ်နေမှာသိကြတယ်။မင်းမာနကြီးရလားဘဝင်မြင့်နေရလားပုံပမာ။ရှင်နဲ့ဘာကြောင့်မှပြောစရာမရှိပါဘူးကိုလန်းကိုသွားပါ။ပုံပမာနင်အဲ့လိုမပြောပါနဲ့။ပြောပါစေ။ तू အဲ့လိုပြောတတ်တာနားထောင်လို့ကောင်းတာပဲ။ငါရင်ထဲမှာမတရားအောင်ဖြစ်သွားတယ်။ဒီမဲ့ပုံပမာတခြားယောက်ျားတွေကိုအဲ့လိုသွားပြီးတော့ရန်မစမိစေနဲ့နော်။ကြည့်ကြတဲ့မိန်းမတွေကိုယောက်ျားတွေကမကြိုက်ဘူးပုံပမာရဲ့မျက်နှာလေးတဲတဲကိုလက်ညှိုးလမ်းမတွေကွေးပြီးတော့တနက်လိုပြစ်ခဲ့ပြီးတော့မှမခိုးမခက်မဲ့ပြုံးနေတဲ့ကျေစင်ကလှည့်ထွက်သွားတယ်ပုံပမာကလည်းနှကန်းဖူးဖူးလေးကိုတမင်ရုပ်ဆိုးအောင်မဲ့ပြီးတော့မျက်နှာကိုဆက်ခနဲလွှဲပစ်လိုက်တယ်အเจ้าကြီးဆက်စုံစရာမှမရှိတော့အေးစေးပေါ့နေအဲ့လိုလုံးလိုက်တာလုံးဝမမိုက်ဘူးပုံပမာကျေစင်ငါတို့ဘလို့ထင်သွားမလဲမတက်နိုင်ဘူးပန်းနာနေတဲ့ငယ်ချင်းဆိုတာတွေကိုငါလုံးဝကြည့်မရအောင်ငါရှိမှတော့ငါ့ကိုတိုက်ကောလို့မျက်နှာပြင်ပြောင်းနဲ့ခေါ်ရဲသေးတာ။ကြွယ်ရမှာဆိုဒီထက်ပိုပြောကြမှာငါတိရယ်။နင်ကဒါကိုမချိန်နဲ့တာလား။ဒီမှာဘန်းစကားလို့တုံးတုံးနေကြတာနင်မှနားမလည်ပဲ။နင့်ကိုတမင်တသက်အမြင်ကက်ပြီးတော့ပြောနေကြတဲ့ရှုံချခဲ့ရနေကြတဲ့စကားမှမဟုတ်တာဟာ။အခုကျေစင်ကိုဘလောက်အားနာဖို့ကောင်းလဲ။နင်ကနင့်ကားဆိုပြီးတော့ပါဝါပြလိုက်တာ။ငါ့ကိုဘလောက်တောင်ရှက်ဖို့ကောင်းလဲ။ဒီတစ်ချက်ကိုတော့ပုံပမာမတွေးမိလိုက်ပါသူကကိုကဆိုပြီးတော့အထာကိုင်မမာနာတက်ပြလိုက်တာတော့မဟုတ်ပါသဘင်ရရှိရှိအော်ဒါရှက်လိုမျိုးအင်းကြီးရှုပ်ရှက်ခတ်ပြီးတော့အိတ်ကက်တွေအများကြီးပါတဲ့ဘောင်းမီတိုနဲ့လက်တွေလဲပင်းနေမှာဖန်စီကျိုးတွေဝတ်ထားတဲ့ကျေစင်ကားကိုလူရှုပ်လူပွေလို့ထင်မိတာကြောင့်ကားကိုပေးကျင်စိမရှိရပါအခုတော့ပန်နာစိတ်မကောင်းသလိုဝမ်းနေသလိုပြောတာလည်းမဟုတ်ဘဲနဲ့ရန်တွေးနေတာကြောင့်ဘလို့ရှင်းပြရမှလည်းမသိပါမှားသွားပါတယ်ဆိုပြီးတော့တောင်းပန်ဖို့လိုအပ်သလားဘာဖြစ်နေကြရလဲသမီးသူမတို့စကားပြောနေရဧကန်းလေးကိုဒေါ်တင်မီထက်ဝင်လာပြီးမိတော့ပန်တာရဲ့မျက်နှာအမူအရာပြောင်းသွားပြီးတော့မျက်ရည်တွေဝဲနေတယ်။ပုံပမာဒီနေ့လှုပ်လိုက်တာအရန်ရှက်ဖို့ကောင်းနေမမေ။ဟဲ့ဘာဖြစ်လို့လဲ။သမီးတငယ်ချင်းကကားခဏငါတာပုံပမာကပူးစိုးပဆက်ပြောပြီးတော့မငားလိုက်ဘူးမမေ။သမီးကသမီးကားဆိုပြီးတော့ပိုင်စိုးပိုင်နဲ့ငားစင်တာလည်းမဟုတ်ပါဘူး။တငယ်ချင်းကအခုညတောင်းလို့သူ့ကိုတေးချပြောပြီးတော့ငားတာပါ။ပုံပမာရဲ့ညီမချင်းညီမဒီလောက်လေးတောင်နားလည်မှုအားနာမှုမရှိဘူးလား။ဒီမှာနေဒီရလူတွေရိုင်းပင်းကူညီမှုလိုင်းလုံးမှုတွေတော့ရှိအောင်မှာပေါ့အခုတော့ညီးဖေဝဲပေးထားတာငါတို့နဲ့မသက်ဆိုင်ဘူးမဆိုင်ဘူးဆိုပြီးတော့တမိတငယ်ချင်းရှိမှလှုပ်ပြလိုက်တာပေါ့မဟုတ်ဘူးအတော်ပုံပုံအဲ့ဒီသဘောနဲ့ပြောလိုက်တာမဟုတ်ပါဘူးအဲ့ဒီကောင်လေးကိုပုံပုံကြည့်မရလို့အမလေးအေးတမိပေါင်းတဲ့တငယ်ချင်းကိုကြည့်မရဘူးဆိုတော့လေညီးကဘလို့လူမျိုးမှလူထင်တာတော့တမိကအစင်တန်းရှိရဲ့လူကုန်တန်းသားသမီးတွေပဲရွေးပေါင်းတာပါဝိတ္တာစားတာကတော့အခုခေတ်စတိုင်လေတောမျက်လုံးနဲ့အမြင်ချင်းချင်းကြည့်လို့ပဲဖြစ်မလဲညီမပတ်သက်ချင်လည်းနေတမိတငယ်ချင်းတွေကိုတော့မပုတ်ခက်ပါနဲ့ဒေါ်တင်မီထက်စကားကြောင့်ပုံပမာမျက်နှာလေးညှိုးငယ်သွားပြီးတော့ငြင်းငြင်းတက်တက်ဖြစ်သွားတယ်။ကိုကပိုင်ရှင်မှုတငယ်စိတ်နဲ့တိုက်ခိုက်မှာပေါ့ဆိုပြီးတော့လေကောင်းတဲ့ဘက်ကလဲတွေးလိုက်ပါတယ်။ဒေါ်တင်မီထက်ကတော့သူ့တမိဒီလိုဝမ်းနဲ့အရှက်ရတာကိုကျေနပ်သေးပုံမပေါ်ပါ။ညီကကိုပန်တာမောင်းတာမကြိုက်ဘူးဆိုရင်ဒီနေ့ကစပြီးတော့မမောင်းခိုင်းတော့ညီစိတ်ထဲမှာပန်တာထင်တယ်လို့လုပ်နေတယ်လို့တွင်းနေဘယ်ကောင်းမလဲ။အဲ့တော့တက်စီကားနဲ့သာကြောင်းတက်ကြအဲ့ဒီလိုမဟုတ်ပါဘူးတော့ပန်တာအပေါ်ကိုအဲ့လိုစိတ်မရှိပါဘူးနောက်လေသူငားချင်တဲ့သူကိုငားပါစေပုံမဘာမှမပြောတော့ပါဘူးတေချာလားပုံပမာငားတငယ်ချင်းတွေကားဝယ်မစည်းနိုင်တဲ့သူတွေတော့မဟုတ်ပါဘူးဒီလိုပဲဘောရာကဏ္ဍရည်နဲ့သူ့ကားကိုစီကိုကားသူစီနဲ့ရင်းရင်းနှီးနှီးကြလို့ပါအေးပါငားပါတဲ့အချိန်တော့သူတို့တွေကိုမတင်နဲ့ပေါ့ကျန်တဲ့အချိန်မှာနင်ဘယ်လိုလုပ်လို့ငါမပြောတော့ပါဘူး
เนี่ยงาตั้งเงี้ยจริงๆว่าลูกข้าก็ติดๆพี่เนี่ยเลยตัวเราบางทีเราไปเอาเข็มมันจี้อะไรมาหุบไปเนี่ยที่เราว่าเว้ยงาใส่มาไปหันสองเป็นสองเปลี่ยวมาพี่อาจจะหูใส่ไปวิสุลูชันเลยประตูจะตากี่มาใส่จะหูแต่นั้นมาตั้งเงี้ยจริงๆไม่ใช่เว้ยเนี่ยนิมพี่ว่ามาละใช่ป่ะเหรอตุ๊ดๆเชื่อเลยกามาลีเนี่ยงาเข็นได้ป่ะวิอืมแต่ทำไมแม่ว่าตัวเรากามาลีอยู่เปล่าล่ะเอ้ยเลยนิมพี่เดี๋ยวสุลัยพี่อาเว้ย ตัวจะอุ้มอ่ะเนี่ยก็ยุ่งไม่ใช่ผู้สูบบุหรี่เปียกเปียกมาจ้าลูกว่าเราจะลีดเงินเงินเสียกูจะกากรเลยยาร์เองดีเลยกินเนี่ยสูบบุหรี่งาไม่สบายบ้างเนี่ยเราจะจุดจะมาเลยใช่ไหมไอ้ลูกพี่ตัวใครเนี่ยไม่เลยจะเอาเต็มเปียกจะได้ยาจ้าลีดีงาไม่เข็นจริงไอ้พี่เปียกเปียกทลายเกลอตอนเต็มมีเทียบแบนได้ยอในข้างช่องไม่เว็บเปียกจะยังแค่ไหนไปรู้เวทเนี่ยอยู่สบายสิตัวมาเกี่ยวไม่ใช่ป่ะแล้วพี่เอาลูกสิดีเนี่ยมาที่จะชีพี
没妈咪，我想来表妹。这是你，这是你中华木匠，搬到提的两片多哩。这是呀，我看没看呢？那看当中里的排骨炖鬼多味哦。我和张队长呢，很大我们早上来搬的。我这姑姑昨天送片菜差不开眼呢，送片菜差比味昨天来没变得不。没好不理这些，这个啥的路老婆妈妈路了哈，帮帮忙的路昨天都来没看啊，没拍到你来拥抱。阿拉这么三年路少拿来住呗，我路要家里找你们地路啊，一路东边木，我路辛苦一路成呢，哥我们拍到陈妈屋路么都没站，表妹没妈的要过，拍到路边要撇差来用呗。哎呦，别的病人这个都吃多了，不能弄嘞。您所言的路别让我骗么？哪有办呐？哎呦，没嘛牛，我别让我吃了嘛么好路呗。我若要家里呀，妈那有提拔看样样，身体又带着的。我每个里的要过，刚包偏包，啥闹得的搞么好乎？我有生了款嘞。这些我什么得的是搞，这个呢撇到不要，留一桌子点点收的，送撇在茶台的喊你阿来听他吧。我若若阿么毕竟这些呀。哭到有那么的大牛楼车马路飙车的蹦蹦猫千个不是吧没人要咋看没呢啊让我对他比他吧本来也顾你来路的啊都地楼楼没事吧都没地上你阿龙比一波来啊当面子呢都啊我零零的那中文来你提过过你过年用这么细来这些不好嘞蹦蹦猫你这个这么多吧是吧这些啊还可能一比哦太空闹米过交给来的你老你啊苏小比哦一样到你的但那卡里故事里有不要偏激老女人蹦蹦妈妈，不如那只阿妈下楼么追吧哈。对查没查 ，style 没识别，之前你也没嘛的要过，这人什么空，没老大老些，脑脏变了有没？而以前在俺路在那边嘛啦，手机当当的呢，人傻老呢，脑的要过人恐怖亲友。哼哼，你问俺上嘛这人，俺也人恐怖的呀，你做得得呗？表面来的宝贝，俺让表面在来么表，就当我对表面不来什么顾的哟。在没你有哪看嘛诶？比如嘛，阿妈拿着的这些卡哦，谁说阿妈来没地方？陪每个礼物妈妈吃的着哦，都嘛转苗栗这片的。每个礼物呢，是你帮顿婶婶拿走了，都嘛只要被谁让好罢了。提前不得不这些不卡吃的两大路肉的，都嘛不卡没地方的苗栗这呢，地方你这帮。等等，这你那边多好哩，都嘛过来着，看出那苗族他也比没这些卡提前看你这片的。我今天等那么着老你嘞，你弄那有人那对你比妈妈好路，我弄哪来比？哼，没有爸的婆嘞，姐姐，比我还傻没哩个啊！蹦蹦妈的婆，我哪来你呀喂？陪你姐夫，亲你阿婆啊！俺们好对头呢，姐姐，蹦蹦妈那不得婆，等下真有来人来婆路路了。趁开战哩吧，路表比比呗，路还在前嘛，别妈追查阿婆，俺没路，别让妈妈亏吧哦。哎，这个的老呢，搬到今年进入多些的，他们没蹦蹦妈小了嘛，这楼梯稍微偏了嘛，蹦蹦妈我若没进得来嘛。这阵子苦，你弄不露天嘞？山里的阿特了嘛，搬到米罗，看他弄那样，自然也比较不空变家的。哪里阿罗看大呗哈？这个啊，这楼梯上没有得看嘛么老夫？米罗有约带的山镇阿罗正帮你老比，蹦蹦妈我来没看见今年的酷酷老夫送下来的你嘛吧？你啊，蹦蹦妈拿着嘛，我们路拉路了。阿曼达表演，这次我们专门站在路十三路，蹦蹦猫，俺来的酷酷变比较老成的呀。哎呀，这次表演了，俺又来这里啊。你没啥别的呀，姐姐们这边没，婆婆这边人也没有那么多。都这样了，边谈的没嘛没有那么好不？我边谈没嘛，表演哪来得家的？老看人家来当真那里，俺咯这次街上的不得比，都蹦蹦多了阿曼没。那真正看上阿的路表来着，没有走路，哪么来那撇多家的？
တင်းနှင်းရှိရလမ်းရှောင်ရင်းနဲ့ပဲပုံပမာနဲ့သွေးတော်သားဆက်တာဟုတ်ရောဟုတ်ရဲ့လားပန်းနာနင့်ကိုကြည့်ရတာငါကိုယ်ရေကပုံပမာကိုအညှို့ရှိတယ်လို့ပဲငငယ်ကလေးကခံစားမှုကအခုထိအနာမချက်သေးရအမှန်မဲဟဆွေမျိုးတွေကြားထဲမှာ तू ကဥမောင်းသမီးဆိုပြီးတော့မျက်နှာပန်းပွင့်နေဦးစားပေးလဲခံရတယ်ငါတို့မိသားစုလည်းသူ့ရဲ့အခိုင်းစီလိုအကုန်လုံးလုကင်ပေးရတယ်ပကံသွားပြီဆိုလဲမျက်နှာငငယ်နဲ့နေခဲ့ရတာသူ့ဖေကအမျိုးထဲမှာအကြီးအကဲလို့ဖြစ်နေတော့ကြောက်ရွံ့ရတဲ့အရမျိုးမဟုတ်ဘူးလားဥမောင်းပေါ်တော့ဟုတ်ချင်လဲဟုတ်မှာပေါ့ तू ကဥမောင်းသမီးအရင်မှမဟုတ်တာသူ့ကိုအဲ့လိုပုံစံမျိုးမဆက်ဆံခြင်းဟမ်နင်တို့ဦးလေးရဲ့သမီးအရင်မဟုတ်ဘူးလားပန်နာကောင်းချင်းပြတော့မျိုးကြော်လို့နားလေသဘောပေါက်တယ်လို့ဖြစ်သွားကြတယ်။အေးလေကို့အမျိုးမဟုတ်တဲ့သင်းတယောက်ကိုဘယ်သူကအောက်ချုပ်ခံကြမှာလဲ။မုန်းမယ်ဆိုလဲမုန်းတော့တာပေါ့။ပုံပမာကတလောက်အကျော်တင်လား။အဲ့ဒါဆိုလဲကျန်စင်ဖြစ်စင်တာမြန်ရအောင်ပို့ပေးလိုက်ပေါ့ဟာ။ပုံပမာအသေးကွဲပြီးတော့နောင်တရတဲ့အချိန်ငါတို့အားလုံးအောင်ပွဲခံပေးမယ်။နင်လည်းအဲ့ဒီအချိန်ကျရင်ပုံပမာနဲ့ပတ်သက်ပြီးတော့နာကျင်ကဲသမျှတတ်တာသွားမှာပါ။ငါလည်းအဲ့လိုစိတ်ကူးထားပါရဲ့။ကျဲစင်းကိုသူအယူမှုချက်လာတဲ့အထိဘေးတီလှုပ်စော်ပေးရမယ်။ဒါမှအထိနာပြီးတော့နောင်တကောင်းကောင်းရမှာ။ကျဲစင်းခံပြင်းတာထက်ငါကပို့ပြီးတော့ခံပြင်းတယ်။အေးပါပွဲရကြည့်ကောင်းမယ်။ဒီကောင်ပုံပမာကိုဘလို့ lesson ပေးမလဲဆိုတာစိတ်ဝင်စားစရာပဲဟ။ငါတို့ကောင်ကမချစ်ဘူးပဲနဲ့များချစ်ဟန်ဆောင်မယ်တဲ့။ပန်တာကခိုင်ထွန်းတို့နှစ်ယောက်နဲ့ဘလုံးပထွေးတိုက်တွန်းရင်းနဲ့တနန်းခန်းထဲကိုဝင်လာတယ်။သူများတွေသတိထားမိလားအောင်ထင်းထင်းပေါ်ပေါ်နေရတာကိုပန်တာကြိုက်တယ်။ဘာတွေဝတ်ထားသလဲ၊ဘလို့လှသလဲ၊ဒီလိုလဲပြန်အကြည့်ခံရမှသိသွားကြမှာပေါ့။အလားပါနဲ့ဒီဇိုင်းထွန်းတာကြိုက်သူမျိုးအမျိုးမျိုးလမ်းနေအောင်ဝတ်စားပြီးတော့သူများရဲ့စိတ်ဝင်စားမှုအားကြမှုကိုခံစင်နေ။ဒါပေမဲ့အနီးကပ်နေတဲ့ကျယ်စင်ခါတောင်စိတ်မဝင်စားတော့မှု၊သူမဘာတွေလိုအပ်နေတယ်လဲမသိပါ။ဘာပဲဖြစ်ဖြစ်တနည်းနည်းမှာကျယ်စင်ခါဆိုတာသူမရဲ့တူရဲပိုင်းဖြစ်ကိုဖြစ်လာရမှာပါ။ပုံပမာကိုအလကားဟန်ဆောင်ချစ်ဖို့ကြိုးစားတာပဲမဟုတ်လား။ပုံပမာဟွဘယ်ကခေါ်လိုက်မှမသိတာမို့ပုံပမာခေါင်းလေးခြာကနေဖြစ်သွားတယ်။အတန်ရှင်ကအခန်းအကွယ်ကော်ရီဒါထောင်စွန်းလေးကနေထွက်လာတယ်။ဟွရှင်ဘာဖြစ်လို့ကျမနာမည်ခေါ်ရတာလဲ။ကျေစင်ခောက်ကိုမြင်လိုက်ရတာနဲ့ခန်းဆောင်ဆောင်အော်လိုက်မင်းရင်နဲ့တူတူချစ်ရဲ့လက်ကိုလည်းခက်တင်တင်ဆုပ်ကင်ထားလိုက်တယ်။တင်တန်းခန်းထဲမှာပန်တာနဲ့အမဲလိုလိုခေါင်းချင်းဆိုင်နေတတ်တဲ့ကျေစင်ခောက်ကိုဒီနေ့မမြင်တွေ့ရတာမို့အထူးဆန်းဖြစ်နေစေမောင်။အခုလိုအပြင်မှာဘျုံကနေတွေ့လိုက်ရတော့သူမလမ်းဖြန့်သွားမိတယ်။ကျေစင်ခါဆောင်ရွက်ခောက်လေးကိုကင်ထားပြီးတော့ပန်တာကိုဒီစာလေးပေးပေးပါလားပုံမမ။ဟိုခုပါသာပေးပါလားရှုပ်ရှုပ်ရှက်။အကူညီတောင်းတာပါဗျာ။ဒီနေ့ကျွန်တော်တင်တန်းမတက်ဖြစ်လို့တင်တန်းမတက်လေရှင်တို့တွေးနေကြတာပဲမလား။အခုလည်းကားပါခင်မှာပဲရှိအောင်မယ်။ကိုရင်သွားပေးပေါ့။အရေးကြီးလို့ပါကျွန်တော်က6လဆရာတောင်းနဲ့တွေးဖို့ချိန်ထားလို့ဗျ။အခုနောက်ပြောစရာရှိလို့စောင့်နေသေးရဲ့။တင်တန်းစင်းချိန်သတိမထားမိလိုက်တာနဲ့ဘလို့လွဲသွားတယ်မသိဘူး။ကားအတူတူစီးပြီးတော့ပြန်ကြမှာပဲဗျာ။ကူညီပါနော်။ရှင်မွန်တိမ်မွေ့စွာပြောနေရမို့ပုံပမာညင်းဆန်ရခတ်သွားတယ်။တီရှပ်ရင်းကြီးစိမ်းလေးနဲ့စတိုင်ပန်အနက်တွဲဝတ်ထားပြီးတော့သပင်းလေးနဲ့တည်သက်စွာဖိတင်ထားရမို့ကျေစင်ခပုံစံကအရင်လေးရင်နဲ့မတူရှင်းတန့်ပြီးတော့ကြည့်ကောင်းနေတယ်။နင်ရောက်လေဟဲ့ညီမချင်းနေပဲယူပေးလိုက်ပါ။တူတူချစ်ကပခုံးချင်းတိုက်ပြီးတော့တိုက်တွန်းနေ။သူမကလည်းဟိုနေ့ကကိစ္စကိုအားနာတယ်လို့ဖြစ်မိတာနဲ့။ကဲပေးပေးပေးတနေ့လောက်မတွေ့ရတာတောင်စာပေးစာယူနဲ့ဖြစ်သေးနေလိုက်တာ။ဟိုပုံပမာအထင်လွဲနေရတဲ့နဲ့ပန်တာနဲ့ကျွန်တော်ကရိုးသားသားပါ။ဘယ်သူမှဖြေရှင်းချက်တောင်းနေလို့လဲ။ရှင်တော်ချင်းရိုးသားလားမရိုးသားလားဆိုတာမြင်ုံနဲ့သိပါရယ်။အမြင်နေမှားနေတာအမြင်မှန်ဖို့ကျွန်တော်စူးစမ်းနေပါရယ်။နောက်နေ့ကစပြီးတော့ကျွန်တော်ရဲ့ပြောင်းလဲမှုတွေကိုပုံပေါ်မှာမြင်တွေ့ရတော့မှာပါ။ဟွန်းဘာတွေပြောနေရလဲ။ဘာမှမမြင်ချင်ဘူးမတွေ့ချင်ဘူးဝေးဝေးမှသာနေ။ပိုကနေပက်ကနေပြောပြခဲ့ပြီးတော့ခြေစင်ခလက်ထရစာကောင်းလေးကိုဆောင်ဆွဲပြီးတော့ယူခဲ့တယ်။ခြေစင်ခဘလို့ပုံစံမျိုးနဲ့ကြံခဲ့ပြီးတော့ပြုံးနေရဲဆိုတာကိုသူမှမသိပါ။ဟဲ့စာအိမ်မှာမပါတာဘာရင်ရေးထားလဲသိအောင်ဖတ်ကြည့်ပါလားဘာလို့ဖတ်ကြည့်ရမှာလဲသူများကိုရေးကိုတော်နင်းရလဲဟဲ့သိရတာပေါ့နင်မဖတ်ချင်ရင်ငါဖတ်မယ်လီကအစင်းတောင်လေးမှာသူမလက်ထက်ကစာကောင်းလေးကိုတူတူချစ်ကဇိုးကနေဆက်ကနေဆွဲယူဖြန့်လိုက်တယ်ပန်တာငါဒီနေ့ဆရာတယောက်နဲ့တွေ့ဖို့ချိန်ထားလို့တန်းနဲ့မတက်ဖြစ်ဘူးခိုင်ထုံးလွတ်လွတ်တွေ့လို့ရှိရင်ငါနဲ့စုံနေကြလက်ဖိဆိုင်မှာစုံမယ်လို့ပြောပြီးပါနင်းရတဲ့ငယ်ချင်းကျေစင်ခဟာဘာလဲစာအရေးတကြီးဘာမှလည်းမဟုတ်ပဲနဲ့စိတ်မဝင်စားဘူးဆိုပေမဲ့တူတူချင်းနဲ့အတူဖက်လိုက်မိတာမို့ဘာမှရေးကြီးခွင့်ချင်မဟုတ်တာကိုသူမလည်းသိလိုက်တယ်။အေးလေနေ့ရက်တငယ်ချင်းဆိုတာပါလိုက်သေး။သူတို့ပုံစံကြည့်ရတာတငယ်ချင်းနေနဲ့လည်းမတူဘဲနဲ့။တကယ်စိတ်ဝင်စားနေတာပန်တာဘက်ကတစ်ဖက်သက်ထင်နေဟ။ကျေစင်ကမျိုးကြော်လိုလိုပဲခင်တာထင်ပါရဲ့။ဒါပေမဲ့တပူပူတရတရုံယုံနဲ့ဟဲ့ငါတို့ကြည့်မရအောင်အရန်ပြုတ်ဒုက္ခနိုင်တဲ့အဖွဲပဲ။အဲ့ဒါနေ့ညီမလေးဘာတွေပြောနေရလဲ။အင်းရဆိုငါလည်းအမြင်ကက်တာပဲ။ပန်တာကမင်းကလေးချင်းဆိုအရေးတူအပေါင်းတင်မလုပ်ဘူးလေ
อะไรใจเซนข้ารู้ตั้งยังเซนต้องยอมในเวอดูตัวอดูซาลูกตาอะคุณเนี่ยเนี่ยมีอยู่จอมันตีลูกเสกุโชว์ไรจ้าท่านเนี่ยเนี่ยอ๋อเป็นท่านเนี่ยมันนี่เป็นเนี่ยงานเนี่ยพาลูกลาบีออกปังเต็งลงวาระเลยใจเซนข้ารู้เพื่อจีมีอารมณ์บอกงาอยากจะลิสุลูเซนตีเนี่ยยิ่งจะมุ่งสิยาวไปใจจ้าคิดลุงเอ๋ลูกเหตุจุดบีออกปอบอเชนี่จะดาวเสียใจเป็นสัญญาช่วยเนี่ยดูลูกเป็นงานเนี่ยเนี่ยเขาก็ต้องทำบีออกลุงเอ๋ลีเปียสินี่ยา
อดุยขอยินจีมูรีเลยมีมาอามมาพบปุ๋ล่ะว่าด่าสาราในทางพิมูราจารอในเงี้ยเจ้าดูโควิดเลี้ยบบอลลี่มาเล่าเรื่องนี้ไว้ใจในเงี้ยเจ้าลู่เรื่องเล่าเรื่องเนี่ยจ้องใจเนี่ยตัวเจ้าอามยังโจซานีราจารอมาที่เจ้าสามวิโอมีวารีสีว่าละวับเสียงวิโอต้องพิมูราจารอมาพบปุ๋ล่ะตัวมาเยสการีโอน่าทำวิโอตุ๊ดูเช็คลีกเด็ดดีก็เจอเซมิตลูกเพียตัวเองอพอนักเรียนเลี้ยงวิโอตัวมาเมียนาวเลยเลี้ยงยูเนตทูวิโอ นี่เราจะที่เดียวมีอะไรเลยลีลาทารีตีเอ๋บอกเอาใจลูเรนซามาบอกว่าอย่างนี้จะทำให้ผู้วันนั้นนี่เนี่ยโรงงานเราเนี่ยตุรยาเลยเพราะว่าอาจารย์น้าเลยท้าเต็นเอาบอกเพื่อไม่ให้ส่งมาตอนเดินทางเลยสวยไหมดีอย่างมาปูบีอดีอะไรเนี่ยว่าดีอะไรชูน้ามาเปียบยาเราไหมฮะผมมาเป็นดาวเสาเนี่ยเสียมชีโร่เท่านั้นก็สนุนนี่บีก้าวไปยังลาบีโม่สก้าวเสาเปียบีอ๋อตุ๊ดูเช็คกับลาลีพี่ฮาบีอ๋อทัดตัวเลย ตัวมาเลยเป็นดาวสนุทารีกาบอสุยกันในจะทำไปอ๋อเป็นอะไรเทกูสายเวคเข้าลีเทปไปเลยเด้ป้าเลยจ้าเจเจนข้าไปเลยจ้าพัจิบอสายเวคเข้าลีอุปยันไปไปอ๋อเป็นอะไรแค่ลีจงกุยจ้าเปียงเนยไปอ๋อมาสายเวคเข้าลีกูสเลมไปไอเทเทไปอ๋อกาลีอุชอกันในมังทัดเด้เนเนเจเจนข้าตั้งเงี้ยเจนเข้าลุล่ะป้าเนเนเจเจนข้าเนี่ยตั้งเงี้ยเจนเข้าลุล่ะป้าอ๋อป้าป้ามาบอกดีใจที่จะรู้มีอะไรจ้า สาเพจีโลไม่ยอมติงกามีดาลาโลเชมาสุราเจ้ากับยาเกียรีบีทุยารีเป็นอะไรก็แค่ไม่แม่เนี่ยไปไม่ยอมเห็นที่สาเพจีบ้าละมันพัดเจ้าว่าอูงานนี้เลยไม่ใช่แม่เนี่ยตีชาวโบกาวนาบอกฮะงานว่าเป็นเรื่องเจ้าเย็นนี้เจ้าติงเงี้ยจะนี่บ้าป้าเวนเจียปลุกวิบันนี่เลยไม่ตีไปแม่งานเจ้าลงโจมุชียงตุลุเนี่ยป้าวนี่อะไรบ้าใช่ไหมเจ้าเจนข้าไม่งี้เลยเจ้ากูเชื่อมีโลสบีอ่ะงานเราเนี่ยคอยทบุโจซานี่บีตัวเราเบียวร้อนเนี่ยสิเด
Xiong pi lai po kha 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 bin, tei ma za de kin kala ga bin, nga ye boyfriend lo pan na mai sat pi ge ra bae ma hou la. Aku ma ba lo su a tin yin tngei chin phit twa ra le ma ti ba. Chen chen ga a chet ko mi ya lo pan da shan yan yan ni ya ro ma phit nai. Lu ti yauk ga ti yauk yauk ko chet la bi so yin pyang le de cha ye so ra nin yong la pom pa ma. Hm? Oh, phit phit nai ma de. Ka maung ni yin pan da le mi ya mo a lai de me phit lai ya de.ဘသူအတွက်မိကုန်လဲဆိုတော့သူမမမေးလဲပန်တာပြောလာပါလိမ့်မယ်။ဒါပေမဲ့ပန်တာဘက်ကနောက်ထပ်ဘာသာမှထွက်မလာပါ။နေရဘသူအတွက်သိကျင်တာလဲပန်တာ။မနေနိုင်တော့သူမပဲမိကုန်ပြန်ထုတ်လိုက်မိတယ်။အရင်နေ့တည်းပန်တာပုံစံကအေးဆန့်လွန်းနေတယ်လို့ထင်မိတယ်။ပန်တာကပဲတယောက်ယောက်အတွက်ပြောင်းလဲစင်နေရများလား။ကျယ်စင်ကမိန်းကလေးတယောက်ကိုစိတ်ဝင်စားလို့သူပြောင်းလဲတော့မယ်တဲ့။ငါတို့တကယ်ချင်းနေလဲအားပေးဖို့တိုင်ပင်ထားကြတယ်။နေရဘလို့ထင်လဲပုံမှာ။ငါဘလို့ထင်ရမှာလဲကျယ်စင်ခါနဲ့တငယ်ချင်းပဲဟာမဟုတ်ဘူးလေငါပြောချင်တာကျယ်စင်ရဲ့ပြောင်းလဲမှုကကောင်းလားမကောင်းလားဆိုတာဝေဖန်ခိုင်းတာကောင်းပါတယ်ယောက်ျားတစ်ယောက်မှာတန်ဖိုးအရှိဆုံးကတည်ငြိမ်မှုပဲမိန်းမတစ်ယောက်ရဲ့တန်ဖိုးအရှိဆုံးကဂုဏ်သိက္ခာယောက်ျားတွေကမိန်းမတစ်ယောက်ကိုဂုဏ်သိက္ခာကိုကြည့်ပြီးတော့တန်ဖိုးထားဆုံးဖြတ်ကြတယ်မိန်းမတွေကလည်းယောက်ျားတွေရဲ့တည်ငြိမ်ရင့်ကျက်မှုကိုကြည့်ပြီးတော့တန်ဖိုးထားကြကြတယ်ဒါကြောင့်ကျယ်စင်ရင့်ကျက်မှုမရှိတာကိုအမြင်ကက်ခဲ့ရလားသူမယူသားစွာပဲခေါင်းငိမ့်ပြလိုက်တယ်။ပန်နာအကားလေးကိုဘိန်းလင်းယုံအရှိန်လျှော့မှောင်းပြီးတော့ကျေစင်တင်းငိမ့်ရင့်ကျက်မှုရှိလာရင်နင်ခင်နိုင်လားပုံမမ။ခင်နိုင်လားဆိုရင်မိကုံးမှာတက်ရောက်မှုတွေမရောထွေးစေချင်ဘူး။ရန်သူလို့မတတ်မှတ်ထားတဲ့အတွက်မိတ်ဆွေရင်လည်းဖြစ်စဉ်ဖြစ်လာနိုင်တယ်။ဒါပေမဲ့ယောက်ျားလေးအပေါင်းအသင်းတငယ်ချင်းထားဖို့စိတ်မကူကြည့်မိရတော့အမှန်ပဲ။နင်ပြောသလိုကိုယ်လုံကြုံမှုအတွက်ယောက်ျားလေးတွေကိုအားကိုးဖို့မှမလိုတာ။ကိုယ့်ရဲ့ကိုကျင့်သိက္ခာကိုယ့်ရဲ့ခံတတ်ပဲ။နင်ငါ့ကိုဖဲ့နေရလား။မရှိရပါဘူးခါငါရဲ့ခံယူချက်ကိုပြောပြတာနင့်မှာလဲကိုပိုင်လွတ်လပ်ခွင့်ရှိလို့ပိတ်ပင်တားဆီးရမျိုးလဲမလုပ်ချင်ပါဘူးကျေစင်းတဲ့ကိစ္စလဲငါ့ကိုမတိုက်တော့နဲ့ယတိပြက်စကားကြောင့်ပန်ထရင်နဲ့ပြောသလိုလိုဖြစ်သွားတယ်မလွယ်မန်းသိလို့ကျေစင်းနောက်ဆုတ်သွားရင်ပုံပမာအပေါ်ဟန်ဆောင်အချက်ဆိုတာတောင်ရှိလာမှာမဟုတ်ပါအဲလိုကင်းကင်းရှင်းရှင်းလေးပဲနေစေချင်တာဖြစ်ပါတယ်အခုတော့လွယ်မန်းသိရင်အစကတည်းကနင့်ကိုကိုညီတောင်းမှမလားပန်ထရာဟန်ဆောင်နေဆိုတာတရုတ်ပြည်ပင်ဖို့ပဲနေဘက်ကအချိန်ချင်းအဲ့လိုပြောပြလို့ရှိရင်ပုံပမာပြောင်းလဲလာမှာပေါ့။နောက်ကြလို့ရှိရင်မျိုးကြော်ညီမဝန်ခွဲတူတူချစ်ကိုအကူအညီတန်းဖို့တောင်မှစဉ်းစားထားတယ်။ဟွန်းပုံပမာတွဲနေတဲ့တူတူချစ်ကမျိုးကြော်ညီမဝန်ခွဲလား။သူတို့ချင်းရင်းနှီးနှီးခေါ်ပြောနှုတ်ဆက်တာတော့မတွေ့ဘူးပဲနဲ့။မ
นวันเกวต้องวันเกวเราตัวเราเทมารีมีอยู่ในส่วนแม่ตู้ชาโก้ชาเนนิจาราแต่ในชีมาสีลงจาราเร่จาเลตินันตะขาจ้ามีจอบเปียวเปียวตีอาราวะอะคือปงปมาเนจวนิมางาเลตุตุเชโกตรีทามียาเจเซนข้าปงปมาเนปัตตาวิโอลีเนพเชนิยามียาโรเฮนซาวเนเวสุสุเชมาตันเนเนเนลีเป็นนิยาเร่ ก็จะได้ดูแต่ชาติยาวเนี่ยนี่จะตัวบุกรันใจจนอาฟินียาราเลยที่เขมุจูสันเทตยาตุลูเขนซามุมยูบ้าแต่เป็นเมื่อเจเซนเขาเลสซาชิลูเจมาเขนซามุทัดดูเนี่ยกุญิบุส่งเพียงชาเร่ในปีไรเดซ่าพาวจีเวราเลยในนั้นอาตงเอเจนสุราปงมาวตีเจจันโอเลยเทมิลเวมาเซียริโอชิพยาบุบ้าแต่มาปงปมังเอาอยู่จีบีอ่ะพยองเลพยามาเลยมาหูบุลาดาร์โรฮูบาร์เลยในเบเชนใจตาที่จูซาเมเทเล ถ้าในกุญแจปีเดียวพูดเลยรู้เลยในมาวเนี่ยก้าวตัวอย่างปมมาปานี้อ่ะงาตัวเช่นแก่รามก้าวโฮจิคารุกางามีเอพยตนามิวทำมาเพียบุลมาพยองในองค์ดีรู้เอ็งกุญยิปยามิวเนี่ยปมมาลีซาวงาลูกยาจนะเนี่ยมาเป็นแมงลาเจเจเนี่ยปมมาวเนี่ยเชื่อมองนี่อะไรเลยจะกูกางยิปยาลูกเชื่อปานี้เนี่ยเวลีนี่อาป้าจังไม่มาตีบ้างเอเทนที่ชงชะมาดูมาแทนตัวลูกพยองเกะสการีกูเจนใจหาเอาอายองไซปิโอมา อากาศจะคู่ลมเย็นเดือนนี้ยามเข้าไปไหมและสาเจเจนใจพี่นี่เราไม่ไหมปมปมาเป็นเล่าเต็มมาเลยลูกเซนต์ผู้จูซาร์อะไรพี่อันนี้ตลอดเลยไม่มาที่เอาตัวเชลูไปพี่มองลูกไปพี่ถ้าไปเช่ามาอุ้งจริงสงสารมุสโรสิลูกชายสิอะไรก่อนเลยเจเจนค่ะถ้าจะจับพี่นี่ยามเนาะเชื่อมาที่คะแนนพี่ตัวเองจะไปไหมเจเจนเอาตัวมาชงจีบอะไรเจเจนเนี่ยตัวดีดีได้ไม่เบี้ยวยันนี่ตั้งแต่เซนจีมาลูกเชนเนี่ยเล่นจะนี่ยากูยาวดอกการเปลี่ยนเส้นทางสั่
ทีมาก้าเส้นนู้ไม่ยาวหรอกนี่อะไรงาก้าทำมาเมาได้จ้าลูกๆก้าจะเอาน้าเลยมาเลยนี่อาก้าเมาได้ได้ดูสิโรนี่เป็นภาษาจีบอ่ะที่เอร่ามาดูข่าวเว้ยงาเลยก้าเว้ยเมาได้จ้าก้าสะพงพูดจีบอ่ะบ้ามาเลยน้าเลยมาไม่เข้าหู ตัวเยี่ยบีอ๋อก้าสตีอาเองก็ดองเงินทุบีก้าเอาเสงาหูจีดีจีโนไรเดย์เฮ้งาที่เอาได้จังตอนนั้นเนี่ยเล่าก้าเอาเสงลีบมาเย่ก้าเวลาลาลูเวลาลากูนี่ได้ไปดังจีอังลีอีอีบ้าปอมปอมากับยากับยาก้าเอาเสงลาบีอ๋อหูจีแล้วมีอ๋อจีเดย์อะไรใช่ไหมสปูเช่วายอังลีเนี่ยชอบเป็นตัวเลวทาร์เจเซนข้าก้าเลยเอลิสเลยตั้งบีอ๋อชาวลานี่เดย์เฮ้ปนะหัวมาเนี่ยพอร์ตยาวลานี่เอ๋กูนี่ดังจีบ้าละ อ๋อเนี่ยมีนามยาเนี่ยบาดแผลเขาเปียกกูนี่จังหรอบาดเจ็บมาหมดเลยง่าเอาหลับเปียกนี่ดีเนี่ยต้องเงี้ยจริงเลยเนี่ยกูนี่จังหรอปูกางหน้าพ่อฮะเอ๊ะอะไรเว้ยรู้อะไรเจ๊เจ๋งกูนี่จังหรออย่างต้องเงี้ยจริงปังเต็มสัวท่ายาตีบีละเปียกมันจีบานเฮ้กำจะรู้กูนี่จังเปียกกำมันเปลี่ยนจากบุษย์อะไรต้องเงี้ยจริงละก้าบ่สั่งอ้าวเปียกบ่งอ่ะกูดีเจ๊เจ๋งเทมจีอาตีจานี่เฮ้เป็นอะไรเว้ยเจ๊เจ๋งเล่นเล่นเปียกเปียกเจ
sorry, bom yani a chasing o, bomba mamati madam, yes, sound to be on a count shown, eh? Keva, hey, ye tears will any case out, no malo, Tima carpiani loot, and eti visama, carjao, nale yella. Nale by, ha, yachalibe, tari demetalo pimla. Chasing out, Rego, tall tap bobby or, casa pongo pimby or, whole 99 low day, black only why a jury pilti like, dirty line, eh, lamale, see the reader or beats and dory. Oh, bomba ma. ฉันเอาก้าวสั้นลงจีโรยามละหึอ๋อเช่นเช้าวันนี้กูก้าวเปลี่ยนไปนี่เยลูกาลิซาตะมุนเนชิมัวซัวขึ้นดาวนี่ยามอปงปะมาอาณาไม่ได้ลงเป็นเพื่อตัวเองโฮจะข้าวเกี๊ยวสับไม่มีปากกาใช้ตัวเราไม่เข้าบ้านละเฮ้ก้าวเปลี่ยนกลางตัวไปจ้ะนี่เจ๊เจ๊ยังได้ลงรอเลยเข้าตัวไปบ้านนี่เจ๊เจ๊เลยถึงยังจะมาสมะเจ๊เจ๊จะลงเสียงสิสูนิ่มไหมแต่ถ้าแค่ที่เนี่ยเงาเงาไล่จ้ะเปลี่ยนลงตัวเองปงปะมาแต่แกเทมาไปอ๋อ
ตัวเองก็ไม่ได้ยินเสียงเลยเพราะว่าเสกลีพูดไม่เป็นเนี่ยก็ตัวเองจีจูเดินไล่จากเจเซนเนี่ยเนี่ยจุดลูดาบอกแต่ชาลูดาสโลเชงอารมณ์ไม่กลิ่นเนี่ยเอาเทสอบีอ่ะแต่คู่กูจังสีมาสัวเลยเก๋ๆจีจูเดินนั่นนี่เนี่ยนิ่งช่วยมาบอกเป็นสายตามเลยชาบาร์ฮาร์เดี๋ยวเราลีกูนี่อะไรยี่จีขึ้นใจกี่สามหัวบอกพี่ว่าตั้งยังจะนี่ไปเอาซะเราจะมาบอกมาหัวบุล่ะอ๋อปอมมาฉันเอาขึ้นพี่วางขึ้นยัง เจเจโน่ทางไกลเลยจ้ะเราจะเล่นชีเดเล่นชีดูบุสราเป็นดาตัวเป่าหนีวารีปงปงมาการ์โรยี่จีตัวแบบยันทัวร์ทัวร์เจเจนจอบิงโก้จะมีจมองงี้ใจเนี่ยจีจูเดินสกามไปเจอลายยาระอาตัวอาณาพี่นิมิตลูบ่าวเจเจนข้าจะรอบยังเลยตัวเนาะตุยกาซานเนี่ยลงมาดูโรงานนี้เป็นอาณาพี่เรนยาระตุ้มยานามาเอาเชียงมงบิโออาการาจีตัวเดลุเนี่ย
จ้าลุงเนี่ยสรอสูบเนี่ยสักเนี่ยเสียจีเดาบ่เหรอไอเนี่ยไอมาเลยตู้มีดูเนี่ยเปียดนาจะลาเกลือเสียลูกตัวร้าสูบอย่างรู้เปียบเปียชาเลยตู้เบก้าลงตัวเองปมปมเอาจังแม่มาเลยลูกเลี้ยบเข้าหันดีเลยอ๋ออะไรกี้ซ่าคู่เส้นจีออกมางานลงตัวร้าบ่เหรองานจังแม่มาบ่ท่านเนี่ยตู้ว่ามีดูเนี่ยนี่อะไรล่ะเข้าใจตู้เปียไม่มาเงี้ยเลยอยู่เปียตู้ลิลูชูทาร์ตู้มานาจีจะได้ขันซ่าจะได้เนี่ยบ่ฮะไอลูกสรอเลยเสียมากังเสียเว้
ตู้มีเรียนหาเลยมูบิลูไม่ยากอังกฤษใช่ไหมฮะพี่ตาหน้าตาลูตู้ยิ่งพูดมีสโลเชนงารู้ตัวเงี้ยจะนี่ยังใช่ไม่กังพี่อะไรอะไรเจ้าตะขาตะลีใช่ลูกกูรู้เนี่ยตู้พี่ตาลูเช่นตาลูนี่จะทำบ้าเจ๊เซนข้าเอเซียกูปมประมาณหาเลยตาลูพี่ตัวมีเลยลูซัวแค่สามหมู่ใจซีมีอัตตาหมู่พี่ไปเอากูไม่กันเลยที่อยากกูเซนเวนซาไปอยู่พี่เลยมูสีอะไรสโลเลยที่ที่เงี้ยยิ่งใช่มูรีเนี่ยบ้าไปเอเจนลูตัวเงี้ยจะนี่เนี่ยจะย
Mali can come mama. Yaljati yoga, don't you attend it young later time you mamma hold down? A tea at the goose or arine, chasing car, a stem ye lure lugang leaf here in Palakamali. Peroma come mamma hobo. Then enter dolly, willy net, beep ya on, on la mesha on, load the kujan, load dam hobo. Tea then tie a jet type your coy shop with them ya, don't feel near. A jet young near, daddy also be your pema aguarole. Eva gua, tau goi tip your baume. Lidan Pioline, Unai main cup, your life be me, Toddy Siga, Matima Tene, Supagoma, Swigane, Wintine. Go ya, Dizzy Pioino, Tau, Piovame, Piovamine, Piore a cow, Miba Oza Anna, Don Yelula, who at the corner corner of Pian Violajane, Ningo Dio. Dale, Tabo, go ya, Pian against Lupiani Luba gua. Oh, every pick out Dizzy, you get a damala. Tabin Lelo de Metua, go ima, Pierci, Lu Sani, Wizem on a Mario, look and shall we do me ya. Also, Glady Alpi, go to a damn idea go your letter came here, Dizzy Owl, Jimmy Yowla. Limba damati, you win it. My mamma may letter came here, Dizzy Mabe goi. Mahobao, Dizzy, eh? Dizzy net that dama, Nale Mulilonia bar. Season Nina be made to the sheer solution, a simpy doma bar. Da Luzuim Hobao. Do me one chip in it, Dizzy Boma, a chip of Yabio, Lula Piario, damati manapian yaba. Da mebo, go yell at the case, Sugiraba. Go about it for a sort of dodgy zin at the little pimmy dory. Go rangale, uni make up pasura titi tine, at a sit out, so my mess or letter came me am hola. A goody ledges and cap yet an alway be or dillo, letter me ago, now that me yabau. She get a down the eye, ye said down me mahobala. Dabby may go eat with our jazz and carnero, but out ye said we mammatiba. Tabin or go eat out of your messole, did the car titi yaw of yoba. Go even remember shall we young any around, dizzy matiago. Dizzy a little low mess around a lemakano, Dizzy Yancy Sayare. Go you to a same buone, Dizzy, eh? Go you below be mebe me, and y'all lose the nina at the mimian now, Mila Yare solution, a mopy doraba, go you be mekan I mare. Dizzy a mounty a tigale, didn't it sound below shame, a low win or mass roar, the yaws up in memule, the taro mammy of sound. The yaws are little, say empty me, lemane, shed and a man game madraga, subby or younger arm of him hopula, go you, Dizzy yan anare. Dizzy, eh, Dizzy, old letter Lilo, Dizzy down when you, but come right beyond you are out, go eat dinner by, eh. The change came out truly, go you are aguamali. The let me go a mass or piano and don't lay ball. Same a gama piano, amanana, Dizzy, go in my quarry sheep by the, eh. Only make a few young shay in ye, less a legal. Lamau yen tea swell and be all, call abalari piari. Though Dizzy got tinus or the hint young in eh. Only make a lamau digo, Nash I like, eh. อะบ่รู้ผิดนี่จ้าเลยชาวฮั่นตันเบบี้ยอวนลายเนี่ยเจเจลาลองเจเซนคะอตันจ้าวดอเตซีโรเนี่ยยอกเช็ดโกเช็ดแกนลูเซนควานไล่จ่ายอะเจเซนคะอะลวยเอกโกโซฟากงบอบงกะเนลวยเป็ดตินไล่ไปรอดีอะตั่วยเนี่ยต้าเปียวตะมี้เปียวชื่อไอ้มาอนิจฉันเซนเซ่ยะเมซัวน้ามะเล่จ้าวล่ะอะตั่วยเวมาอามนาลูเมียนกวยมาบลูนี่จ้าเฮ้เจเซนคะเมไอ้หลอกเปียวเสียมะรู้บ่าวเลนเนี่ยไม่ยาเวบลูเล่นี่นี่บ่อ เงี้ยเลยเงี้ยไม่อยากสวยดีอีแต่เยอะมาจะรู้ปูจ้าไปอ่ะไปรู้ไปเลยไม่นี่จ้าหรอบ่าวคำยาหรอไม่ยังเงี้ยปีตาไว้ตาอู้นี่เหมือนกับสู้กันในอ่อนยิงคงทางไหนเดย์ตาจะเล่าที่ยังพี่อันนี้อ่ะกูตูน้าทางนี้รู้ไม่ยาหรอบ่าวตาจะเล่าที่ยังใส่น่ารอดลงในบีกว่าจะนี่ก็เปลี่ยนช่วงนี้ไปอ่ะเปลี่ยนยาวหลายเจนเปลี่ยนตานาชาราบ้าตัวเลยมาจีจีมันยังจะอุ้งส่วนเลยช่างทอดตัวรู้ยาอะไรมาละที่เองกี่สามมาใส่ตัวช่างทอดนี
ဖေဖေမွေးထားတဲ့ကျွန်တော်ကဒီအိမ်မှာလူဖို့ပေါ့ဒေါ်ဒေးစီမွေးခြင်းမောင်နှမတွေရတာလူရဝင်နေပေါ့ဒါဆိုကျွန်တော်ကိုရာတင်ရတာတဲ့အမွေခွဲပေးလိုက်ဖေဖေကျွန်တော်ဒီအိမ်မှာမနေဘူးစန်းသွားမယ်လာပြန်ပြီလားဒီစကားတခုခုဖြစ်ပြီဆိုဒီအမွေပဲတောင်းနေတယ်မေမေထားခဲ့တဲ့ကျွန်တော်ရပိုင်ခွင့်တွေကိုတောင်းနေရပါဘူးဖေဖေဒေါ်ဒေးစီရဲ့မွေးခြင်းမောင်နှမတွေအတွက်စီပဲကုန်သွားတော့ဘယ်လိုလုပ်မလဲမင်းအမေမင်းအတွက်ထားခဲ့တာတွေဘယ်မှာအပြည့်အဝရှိရဲသားဒီအိမ်နဲ့ဖေဖေလုပ်နေတဲ့လုပ်ငန်းတွေကိုတော့ထုခွဲဖျက်ဆီးဖြစ်ဖို့ဘယ်ဖြစ်မှာလဲအခုတောင်ပြိုင်ဆိုင်နေရှိလာတော့မနေစူးစားပြီးတော့ရုန်းကန်နေရတယ်။အဲဒီစကားကိုကြတော့ကျယ်စင်ခါကနှက်ခမ်းကိုမဲ့ပြီးတော့အမြင်ကအောင်ရေးပြလိုက်တယ်။ဝင်ဝင်နဲ့ထွက်ဝင်မများတော့လို့ဖေဖေစိတ်ရောလူရောပင်ပန်းပြီးတော့ရုန်းကန်နေရတာမလား။ဖေဖေသွေးသားအရင်ကျွန်တော်တယောက်ထဲအတွက်ဆိုရင်ဒီလောက်ထိဖေဖေဖြစ်ဆောင်ဆရာမှမလို့တာ။အခုတော့မယံငယ်ဘက်ကဟဲ့ကောင်တော်ပြီနော်။ကျယ်စင်ခါရဲ့အင်ကြီးရင်ဘက်စာကိုဆောင်ဆွဲပြီးတော့ဦးနေမင်းခအသားတွေတဆက်ဆက်တုံနေတယ်။ဒေါ်ဒေးစီကဂျုံကနေဦးနေမင်းခလက်တွေကိုဆွဲယုံဖြုတ်တယ်။တားဖခြင်းနေကိုထိလက်ရောက်ဖြေရှင်းတာတော့ဒေးစီမကြိုက်ဘူးကိုကြီး။အေးအေးဆေးဆေးနားလည်အောင်ပြောပါ။ကျယ်စင်ခလည်းဖအေးကိုရန်သူလိုမတိုက်ခိုက်သင့်ဘူးထင်တယ်။မင်းဖေကလုပ်ငန်းလည်ပတ်ဖို့အတွက်ငွေလိုနေရတောင်းမင်းဖေကလုပ်ငန်းလည်ပတ်ဖို့အတွက်ငွေလိုနေရတောင်းမှမင်းပိုင်တဲ့ဘဏ်ငွေတွေကိုလွှဲသုံးစားလုပ်ဖို့စဉ်းစားခဲ့တာမဟုတ်ဘူး။မင်းကဒီအိမ်ကိုပါမင်းမိပိုင်တာဆိုပြီးတော့မင်းဖေကိုနှင်ချပြီးတော့အပိုင်ယူချင်နေရလား။ငါတို့ကလည်းနေစင်လို့နေတယ်မအောင်မိပါနဲ့။မင်းကြက်တဲ့စိတ်နဲ့မင်းပြက်စီးသွားမှဆိုလို့မင်းဖေကဆင်းမပြေရ။တော်တော်ကြီးစရာကောင်းတဲ့ပြေလုံးပဲ။ကျွန်တော်အတွက်ငဲ့ညာပြီးတော့တွေးပေးတာပေါ့။အဲ့လိုသာဆိုရင်တော့တာအရင်ကိုမိတွေးနှိပ်စက်ခံရမှဆိုလို့ခမည်းနဲ့လက်ထက်ခဲ့ပါမလား။အခုခမည်းကိုယူပြီးတော့မိမိလေးကိုမွေးပြီးကြရ။ဖေဖေကျွန်တော်အတွက်ဘာတွေလုပ်ပေးခဲ့လဲ။ဘာတွေကယူဆိုင်ခဲ့လဲ။တာမင်းအလွန်ကျုံကိုထင်မှားနေရပါကွာ။တာဖေဖေလက်ထက်လိုက်လို့မကြည်မနဲ့အရွက်တိုက်ပြီးတော့ဂယူမဆိုင်တော့တာမဟုတ်ဘူးလား။အပြန်လန်နားလည်မှုကိုတာဘက်ကအရင်ဆုံးစန့်ကျင်တာပါသူတယောက်တည်းပဲအပြစ်ရှိရလားလို့မေးပြချင်စိတ်ကိုဒေါသရီနဲ့အလုံးရင်ပြန်မျိုးချလိုက်ရတယ်ဘရုံးမသူ့ဘက်မှာမရက်တီတော့တဲ့အဖေကိုအကြည့်ဆူဆူနဲ့တုံ့ပြန်ကြည့်ပြီးတော့တာသမီးတွေအမားလို့ရင်မိဘတွေကစုံစုံမခွင့်ပြေပြန်တားစီခွင့်ရှိတယ်မိဘတွေအမားလို့ရင်တာသမီးတွေကဘာမှပြောခွင့်မရှိဘဲနဲ့ရင်တော်ငုတ်ပိနေရမှာလားဖေဖေတာသမီးတွေရင်ထဲကခံစားချက်ကိုမိဘတွေနားလည်ပြီးလို့မရဘူးလားအပေခံလိုက်ရတယ်လို့ဖြစ်သွားတဲ့ဒီရင်ထဲမှာဝေဒနာတွေရှိတယ်ဖေဖေကတားရယ်ဖေဖေဘာမှမပြောပါနဲ့တော့ဖေဖေစင်ကြယ်နဲ့အယူခံဝင်ပြီးတော့နားလဲပေးပါလို့ပြောအောင်ပါပဲမလားကျွန်တော်ရင်ထဲမှာဘာတွေဖြစ်နေလဲလို့လည်းဘယ်တော့မှမမေးပါနဲ့တော့ဖေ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 မသိချင်အောင်စောင့်နေဦးမှာပဲအဲ့ဒီအတွက်လည်းကျွန်တော်ဝမ်းမနေတော့ပါဘူးဒါပေမဲ့နေခြင်းတလို့နေခွင့်ပေးပါဘာလို့ပါညာလို့ပါလို့လည်းအမိတ်မပေးပါနဲ့ကျွန်တော်ရဲ့နေထိုင်မှုပုံစံထဲမှာလည်းဒေါ်ဒေးစီဝင်ပြီးတော့မဆွတ်ဖက်ပါစေနဲ့ဖေဖေလွေကိုဆောင်ကနေဆွဲယူပြီးတော့ထလာခဲ့တယ်။ဖေဖေကိုနားလည်ပေးပါလို့လည်းမတောင်းဆိုချင်ပါ။မွန်ချက်တိတ်သိမှုတွေဖြည့်ဖြောက်ဖို့အဲကွန်းနေပေးပြီးတော့ပြတင်းတကားတွေကိုအကုန်ဖွင့်ပြလိုက်တယ်။လာရောင်ကခြံထဲကအုံးပင်ထိပ်ဖျားနေမေးတင်ပြီးတော့မှောင်မိုက်နေတဲ့သူ့စိတ်ဆန္ဒတွေကိုကြည်စင်နောက်ပြောင်နေတယ်လို့ရှိတယ်။ခဏအကြာမှာတိမ်တိုက်တည်းရဲ့ဝါမျိုးမှုကြောင့်လာရောင်ရဲ့အလင်းကပြောင်းလို့လို့ဖြစ်သွားတယ်။သူ့ရင်ထဲမှာလည်းအလင်းပြောင်းနေကြတာဖြစ်ပါတယ်။ဟဲ့ပုံပမာဘာလဲ။ဟိုမှာလှည့်ကြည့်ပါဦး။ပန်တာရိုးနဲ့ရောရောနှောနှောမနေပဲနဲ့နောက်ဆုံးခုမှာငင်ငင်တက်တက်မှိုင်တွေ့စွာထိုင်နေတဲ့ကျယ်စင်ခါကိုဒူဒူချစ်ကလက်တို့မင်းငော့ပြီးတော့ပြတယ်။သူမကအမတ်တမဲလှည့်ကြည့်ပြီးတော့မှစိုက်ခနဲမျက်နှာပြန်လွှဲလိုက်တယ်။ဘာဖြစ်နေရလဲမသိဘူးနော်။အရင်လိုတွတ်လက်ရှင်လန်းမှုတွေမရှိတော့ကြည့်မကောင်းတော့တယ်လို့ပဲ။ကိုနဲ့မဆိုင်ပါဘူးဟာကိုလို့ကိုလို့ပါ။အော်မနေ့ကပဲနင်တို့ကိုကူညီလိုက်လို့ကျေးဇူးတင်စကားမပြောလိုက်ရတာစိတ်မကောင်းဖြစ်နေရဲ့ဆိုဒီနေ့ချက်ချင်းလေးစင်းတိုက်လိုက်တာပဲလား။အဲ့ဒါပဲ။အခုဟာသူ့ကိုရေးကိုတာနဲ့သူ့ဘာသာဖြစ်နေတာတို့ကဘာတက်နိုင်မှာလဲဟမ်သူ့ကိုရေးကိုတာသူကဘာဖြစ်လို့လဲမိန်းကလေးတယောက်ကိုစိတ်ဝင်စားလို့ဒီဇိုင်းပြောင်းသွားတာတဲ့သူ့ကောင်မလေးကဘလို့ရှုခနေရမကြိုက်လို့နေမှာပေါ့တို့တင်နေရပဲလားထင်တာပဲငါတိကျင်လိုက်တာဟဲ့ကျေစင်ကပန်တာနဲ့ပဲဘာလို့လုံညာလို့လို့တရင်ကြတာတခြားမိန်းကလေးတွေကိုစိတ်ဝင်စားရဲဆိုတော့မကြဘူးဘယ်သူဖြစ်မလဲမသိဘူးနော်တိကျင်သွားမေးပေါ့ငါတော့စိတ်ဝင်စားအောင်စိတ်မဝင်စားဟုဆိုပေမဲ့ငြိမ်သက်စွာတိတ်ဆိတ်စွာမျက်နှာညှိုးနေတဲ့ကျယ်စင်ခါကိုနောက်တစ်ချိန်လှည့်ကြည့်မိပြန်တယ်။ရှေ့အင်းကြီးအဖြူစင်းကြားလေးနဲ့တန်းပြန်နေရမို့တည်ငြိမ်ရေးချမ်းမှုရှိရဲ့ယောက်ျားတစ်ယောက်အတွင်ဖြစ်နေပြီးတော့ဆွဲဆောင်မှုရှိသားပဲလို့အတိအမှန်ပြုရတယ်။အရင်ကတော့အဲ့ဒီပုံစံမျိုးနဲ့စုံစည်းခဲ့မယ်ဆိုရင်တော့ပြဿနာဖြစ်ခဲ့ကြမယ်မထင်ပါဘူး။ဟဲ့ပုံပမာဘာရင်နိုင်နေရလဲတန်းနှင်းစင်းတော့မယ်။အော်အေးအေးအညာအကြောင်းတွေးမိသွားလို့ပါဘာကြောင့်ညာမိသွားတယ်မသိပဲနဲ့ကြပြကြရပြန်ဖို့ပြင်ဆင်ရတယ်။တူတူချစ်ကသူမထက်အရင်ထရက်ပြီးတော့ငါတို့အဖွာမွေးနေ့ရှိနေလို့ပါငါအရင်ပြန်နှင့်တော့မယ်တိလား။ဟဲ့ကားပါကင်ကိုအတူတူဆင်းကြမယ်လေ။
nga a che mi yang tou che tin ya ma nya tong ni tong ni lou ni ya sao mi ni nai no twa bi ha tu tu che ga tu ma ho ma sao no be ne yee ji tou pya ne thwat twa de thong san a tai tu ma ga lu re kong pi lo naw so ma thwat phit de pan na ga a sei ma shi phit tet da mo le ga tit de a yau ma kha myan myan pye sin ka ya de he pom pom ma sin ma yin da sao ma ni ba ne he myan la san ma phong pyo yin ne pan da lan ora mo ka na a thi ko tat twat le shao la ka ya de pan na a phong o pay pi yo nga tin nge che a phi sin yong tin ya lo de nga khu twa ma hm nga le sin yong la kha ya ma la nin lai lo be phit ma le khwe sai khan win ya me so ro a chein blao ja me ma ma ti ya a ra so le ka yu twa le nga taxi nga pyan lai ba me a ra ma lan ma tuk khu phi yin phi me ne me ya nga ho phit tin pi yo pong cha ja ma ni ba o nga tuk khu sin sa ba au me ho ho ma che sin ye khana lao pan da a tu ma ba da pyo pi yo ga ngou sha la ne ye che sin kha au lan kho re che sin kha ana yauk la da ne ka taw le yo che sin la the the pi yo che sin nga ho tuk khu lao ku ni ba au ha di ka au maung pi yo pon pon ma au in pyan pu pi san ma nga yee ti ti twa sia shi lo ha phit ba ma la nga lai pu chin ne tha au pon pon ma be chai ba ma le che sin kha pon pon ma myan na au ta che lan chi pi yo kha kha ti ti nyin ne pon pon ma ga a thau a na ne be ho phit na yin lai pu pi ba ho ta ka kai sa ma mai nai de yu so roin do ta myo paw le pan na a khe khe phit lo ku ni taung na ba chin no si de ma ba a ga da ma ma shi ba au main le ti yaung ma chai da au sin chin tin ne tin lo ba ke nin no a sin pi pi ma pi pi nga ro twa bi pon pon ma ma mi o pyo lai au no nga in pyan naw cha me lo che sin ka au le pi pi ma twa au no pan na ga pyo pyo so so ne tu ma ro ne yauk ko tha yin khe de che sin kha ka taw le yu kai pi yo a khu chain di ba lo ya ma ma ti phin ni se ba shin lai ma po chain u la yin Po chen ma de pon pon ma ka bo tat le pon pon ma ga tin tin si si ma phit aw ka shi kan ma be win thai lai de che sin ga ka ko nyin nyang ta ya soa lein thwat lai de pan da ga pon pon ma an diye phit ma so lo te cha ma twa da chen ne chano ka maung chan na aw ti ni lo le hou ma bo pon pon wa le ka maung tin tha ma phit do me chen ne a khu lo pan da a yee chang shi ye ga a myae tu mya si ma kun ni taung lo be phit ma le hou de ကိုပိုင်ကားစီးနေတဲ့သူကကားမောင်းတက်ထားတာအကောင်ဆုံးပဲကားမောင်းတင်တဲ့နေရှိရလေပုံမမမတင်ဘူးလားဖေဖေကတော့တင်ခိုင်းခဲ့ပါတယ်ဒါပေမဲ့ပန်းသားအမေပုံမွင့်ရတော်လေးကတခုခုဖြစ်မှစိုးရင်ကြီးလို့မတင်ခိုင်းအောင်လေဖေဖေအပြစ်ပြောခံရမှာကြောက်နေရပုံမမရဲ့ဖေဖေကပုံမမကိုလိုအပ်တာတွေဖြည့်ဆည်းပြီးတော့ပြေဝချစ်တယ်ထင်တယ်ပုံမမအန်ဒီရဲ့ဖြစ်မှသူများတွေကတောင်ကြောက်နေရဆိုတော့လေဖေဖေအရန်ချစ်တယ်ဆိုတော့ပြောပြရုံနဲ့တောင်လုံးလောက်မှမဟုတ်ဘူးပုံပုံရှစ်တန်းနှစ်ကလေးကမမေဆုံးတာတောင်မှနောက်ရအောင်မပြူပဲနဲ့ပုံပုံဆောင်းဆောင်ခဲ့ရလေပုံပမရဲ့မျက်နှာလေးကပြုံးရှင်စွာနဲ့စိတ်လိုလဲရပြောနေရတွေကိုနားထောင်ပြီးတော့ကျေစင်ခမျက်နှာညှို့မိုင်းရင်တင်းရင်နေတယ်မိကုန်းလဲမထုတ်ပဲနဲ့ငြိမ်သက်တိတ်ဆိတ်သွားတော့အိမ်ထဲတစ်ခုခုပြဿနာတက်လာနိုင်တာသဘောပေါက်လိုက်တယ်ကျေစင်ဘာတွေဖြစ်နေလို့လဲရင်အခုတလောအရင်ငြိမ်ပြီးတော့မျက်နှာမကောင်းတာသတိထားမိရဲ့ကျေစုတင်ပါရယ်ဘာလို့လဲသတိထားမိရဲ့လို့ပြောတာဂိယူဆိုင်မှုတစ်ခုပဲမလားဩပြဿနာဖြစ်ခဲ့မိအောင်ကိုဘက်ကလွန်သွားလားဆိုပြီးတော့စိတ်မကောင်းဖြစ်မိလို့ပါပုံပုံကကို့မှာအပြစ်ရှိရဲ့လို့တန်တရားဝင်သွားလို့ရှင်တောင်းပန်လိုက်ရမှာကျေနပ်တာတော်ရုံတန်လွတ်လေပြဿနာမဖြစ်တတ်ဘူးလေအဲ့ဒီကလည်းကျေစင်ကတိုက်ကောတွေတောကြိုက်တွေပြောတော့နည်းနည်းတင်းသွားတာနဲ့ပါအဲ့ဒီအတွက်လည်းကျွန်တော်တောင်းပန်ပါတယ်ဘာရင်မဟုတ်ဘူးကျွန်တော်တို့ကဒီကအထာနဲ့မျိုးလုံးထဲမှာတန်တခါတွေအများကြီးလိမ့်ထားတတ်တဲ့ပုံပုံမှာကိုအဝင်ခွင့်ချမဖြစ်ဘူးလေအဲ့ဒါကြောင့်ရည်စရာလိုမျိုးစားနောက်မိတော့တာပါစကားတွေပြောရင်လည်းနှစ်ယောက်သားကြမှာနားလည်မှုတွေရပြီးတော့ပြေလည်တယ်လို့ဖြစ်လာတယ်။ပုံပမာကအထင်တလောက်ဆက်ဆံရေးမကောင်းတဲ့မိန်းကလေးမဟုတ်တာကိုသတိထားမိတယ်။ပုံပမာကသူမလွယ်ကလေးကိုကားကုရှင်ပေါ်တင်ထားလိုက်ပြီးတော့တတောင်တတာပြုံးညီပြီးတော့တွေးချီတော့ရီတော့ရီစရာကောင်းတာနော်။အပေါ်ရန်ကိုကြည့်ပြီးတော့လူရရဲ့အတွင်းတတန်ကိုလမ်းမမြင်နိုင်ဘူးဆိုတာပုံပုံနဲ့ရှင်တို့ငယ်ချင်းအုပ်စုဝတ္ထာစာရာဘယုတ်ဒုက္ခနိုင်လုံးတော့အမြင်ကဲ့ခဲ့မိရဲ့။ဒါပေမဲ့မိတွေနဲ့အဆင်မပြေမှုတွေကြောင့်ရှင်ထင်းသလိုနေတက်လာတာကိုပန်တာပြောပြမှရှင်ကိုနားလည်မိတယ်လို့ဖြစ်လာတယ်။လူတွေမှာကိုယ့်အကြောင်းနေနဲ့ကိုယ်ရှိကြတာပဲနော်။ပြောရရင်စင်ကြေဖြစ်နေမလားတော့မသိဘူး။အိမ်မှာမရတဲ့အပျော်တွေကိုအပြစ်မှရှာမိတာပါ။စိတ်ထဲမှာအချိန်တိုင်းခံစားနာခြင်းမနေခြင်းဘူးလေ။အပြစ်မှအဆင်ပြေအောင်နေတဲ့ရင်အိမ်မှာလည်းအဆင်ပြေအောင်နေကြည့်ပါလား။ဗျာ။အော်ရှင်သဘောမပေါက်လိုက်ဘူးတင်နေ။ပြဿနာတစ်ခုဖြစ်တာတယောက်တည်းကဖန်တီးလို့မှမရတာ။ဥမာရှင်နဲ့ပုံပုံရဲ့အဖြစ်ကိုပဲကြည့်ပေါ့။ရှင်တို့ကပုံပုံသဏ္ဍာန်ခါလိုင်းတောင်လှောင်ပြောင်တည်ရောကြတယ်။ပုံပုံကရှင်တို့အပြုတ်မှုပြောဆိုရရောကြည့်လို့မရအောင်။အဲ့ရောတယောက်ကရန်လိုနေတယ်လို့တစ်ဖက်ကလည်းရန်ဆောင်မိရပဲလေ။အဲ့ရဲ့အစာမကျေမှုကြောင့်ပြဿနာဖြစ်ကြတာမဟုတ်ဘူးလား။သူမရဲ့ရှင်ပြမှုမှာသူနားလဲတယ်လို့လို့နားမလဲတယ်လို့လို့ဖြစ်နေရကြောင်းကားလေးကိုလမ်းပေးစကြမှာထိုးရက်ပြီးတော့သူမဘက်ကိုလှည့်လိုက်တယ်။ဟမ်ဘာဖြစ်လို့ကားရက်လိုက်တာလဲ။အိမ်နာရောက်ခါနေနေပါပြီ။စကားစလည်းမပြတ်သေးဘူးထင်လို့ပါ။
ဟိုပုံပမာပြောနေတာကျွန်တော်နားမရှင်းဘူးမိတွေနဲ့ပြဿနာတက်တာမိတွေရောကျွန်တော်မားနေရလို့ပြောချင်တာလားဟုတ်တယ်ရှင်တို့နှစ်ယောက်ကြမှာနားလည်မှုလုပ်နေရလို့ထင်တယ်ရှင်ကမိတွေကိုမအေးတယောက်လို့လက်မခံပေးနိုင်တာနဲ့မိတွေကလည်းသီးမခံနိုင်ဖြစ်တာမျိုးတွေပေါ့ပုံပမာချင်းချင်းပြတာနားထောင်ပြီးတော့သူ့နားထဲမှာအထူးဆန်းလို့ဖြစ်သွားတယ်မိတွေနဲ့ပတ်သက်ပြီးတော့သူ့အမကိုထောက်ပြရတာပုံပမာတယောက်သာရှိတယ်ခိုင်ထုံးမျိုးကြော်နဲ့ပန်တာရုံးနဲ့စုံလိုက်မိတွေဆိုတာမွေးထုတ်တဲ့အမေလားဘယ်တော့မှကောင်းမှာမဟုတ်ဘူးသူ့ရဲ့သွေးသားရင်းချာတွေလောက်လည်းမင်းအပေါ်မှာစိတ်နာထားမှာမဟုတ်ဘူးအဲ့လိုလူကိုမင်းတီးခန့်စရာမလိုဘူးကျေစင်သူကကိုယ့်ကိုမိတွေပါဝါနဲ့မအုပ်ချုပ်ခင်ကိုကအရင်ဆုံးလှန်နိုင်အောင်ဖိုက်နိုင်အောင်အားတင်းထားမင်းဖေကလည်းဟောင်းထက်အစ်စ်ကိုဦးစားပေးမှာပဲမင်းအမေထံနောက်မရအစ်စ်လေးကိုချစ်ပို့ပြီးတော့အလိုလိုက်တာမင်းမျက်မြင်မဲမလားရပိုင်ခွင့်နေတော့လုံးဝအလျှော့မပေးနဲ့နော်မိတွေနဲ့အပေါင်းပါတွေကအပိုင်ဖမ်းအုပ်ပြီးတော့ဝါမျိုးသွားလိမ့်မယ်မင်းဖေကလည်းမှုန်ပြီးတော့တရာကြည့်ပြူပေးခန်းစွန့်ခြင်းမှာအမှန်ပဲငါသာဆိုအဲ့လိုမိတွေမျိုးအိမ်ပေါ်တက်မလာခင်ကတည်းကကန့်ချပြစ်မှာပဲသူ့ဘာသာငေကုံနဲ့အန်ကဲကိုဘလို့ပဲလွမ်းမို့ဖို့စူးစမ်းစူးစမ်းဒီအင်ကနေမိပိုင်တာဆိုတော့နင်းနဲ့ပဲတက်ဆိုင်တာကြာလာရင်နောက်ထပ်မွေးလာမယ်တားသမီးရင်နဲ့အမွေစရာကြီးရှုပ်လာမှာချော်လဲရောထိုင်အစဉ်ပြောင်းလုပ်နေလို့ကတော့တနေ့တနေ့ခြေလွတ်လက်လွတ်ခုံစင်းရအောင်မိတွင်းနဲ့နင့်ဖေကပေါင်းကြံလိုက်မယ်စောင့်ကြည့်နေတိုက်ဆိုင်တိုင်းဂျုံတိုင်းအားပေးတိုက်တွန်းနေတဲ့တငယ်ချင်းတွေရဲ့စကားကြောင့်သူအမှန်တကယ်ဖေဖေနဲ့မိတွေအပေါ်အကောင်းမမြင်ခဲ့ပါအမြဲလိုလိုပြဿနာရှာပြီးတော့တိုက်ခိုက်ချင်နေခဲ့ပြီးတော့ဒံယာဒံဆက်တွေလည်းရင်းရောထွားချိုင်းနေခဲ့တယ်အခုတော့ပုံပမာကသူလဲမှားနေတယ်တဲ့တကယ်သူမှားခဲ့တယ်ဆိုလဲမိတွင်းနဲ့ဖေဖေလည်းမှန်မှမမှန်ခဲ့တာမင်းပြောသလိုကိုဘက်ကနားလည်မှုမရှိခဲ့တာမှန်ကြင်မှန်လိုက်မယ်ဒါပေမဲ့ကို့နေရာမှာမင်းဆိုရင်ရောအမေမဟုတ်တဲ့မိရီတယောက်ကိုအကောင်းမြင်နိုင်မှာမလားပုံပမာဒါကစိတ်တစ်ခုရဲ့လက်ခံမှုအပေါ်မှာမူတည်ရဲ့ကျဲစင်မိရီနဲ့အတူတူမနေဘူးလို့ဒီစကားပြောရတော့မထင်နဲ့နော်အခုပုံပုံဖေဖေလို့ခေါ်နေတဲ့သူကပုံပုံရဲ့အဖေရင်မဟုတ်ပါဘူးပုံပုံရဲ့ပထွေးပါပန်နာပြောပြပူပါတယ်လို့မပြောပြပါအကြောင်းအရာတစ်ခုကိုဖြေလည်မှုတွေနဲ့ဆွေးနွေးတိုင်ပင်နေတယ်လို့ခံစားမှုကြောင့်ရင်မှာပေါ့ပါပြီးတော့ရှင်းလင်းနေရဲ့လူကြီးလေးတယောက်လိုပုံပမာပြောနေတာကမျှတမှုရှိပြီးတော့နားထောင်လို့ကောင်းနေတယ်။လက်စားချေလို့ခြင်းနေနဲ့ချင်းကဲခဲ့တဲ့သူ့စိတ်တွေပျော်ပြောင်းသလိုဖြစ်နေတာကိုကူကူနားမလဲပါ။ဆက်ပြောလေးပုံပမာကျွန်တော်နားထောင်နေပါတယ်။စကားစပြတ်မသွားအောင်တိုက်တွန်းတော့ပုံပမာကနှက်ခမ်းလေးလှုပ်ယုံပြုံးပြီးတော့စကားဆက်တယ်။ပထွေးဆိုတာဘလောက်ပဲကောင်းကောင်းပထွေးပါပဲ။သူ့ရဲ့အသွေးသားနဲ့မွေးထုတ်ခဲ့ရမှာမဟုတ်တာ။ဒစိမ့်ပဲပေါ့။ဒါပေမဲ့မြစ်တာတရားနဲ့နှွေးထွေးပေးဆက်မှုကတော့အဲ့ဒီစိတ်တွေကိုဖျောက်ပြစ်လိုက်တယ်။ရောင်ပြန်ဟတ်တဲ့တုံးပြန်သဘောရောရှင်းနားလေရလားနားမလဲဘူးကျွန်တော်အဲ့ဒါတွေမခံစားဘူးအဲ့ဒါရှင်းရမပြီးလို့ပြန်မရတာလေပုံပုံတို့အဖြစ်နဲ့ပဲနိုင်ရှင်ပြောရမယ်ဆိုရင်ရှင်းဘက်ကအပြောင်အချော်တက်ရော်တာတွေမရှိတော့ဘဲနဲ့ပုံပုံကိုတလေးတစားပြန်ဆက်ဆံလာတော့ပုံပုံကလည်းရှင်းကိုနားလေလာပြီးတော့ဆက်ဆံရေးတွေပြည်နေလာကြတယ်မလားကျွန်တော်နည်းနည်းတော့သဘောပေါက်လာတယ်ရှင်သဘောပေါက်တယ်ဆိုလို့ရှင်ပုံပုံပုံပြောင်းလဲပြီးတော့ဆက်ဆံနိုင်တယ်လို့ရှင်မိတွေနဲ့အဖေပေါ်မှာလည်းပြောင်းလဲပြီးတော့ဆက်ဆံကြည့်လိုက်ပါသူတို့လည်းရှင်အပေါ်ပြောင်းလဲလာကြမှာပါဟာမဖြစ်ဘူးကျွန်တော်မိတွေနဲ့နားလည်မှုမယူခြင်းပုံပုံမှာကျွန်တော်ရဲ့ပိုင်ဆိုင်မှုတွေကိုသူ့မိသားစုကိုခွဲဝေပေးနေရကျွန်တော်ဘယ်လိုလုပ်ပြီးတော့ကျင့်နိုင်မှာလဲခြေစဉ်ခါရဲ့ခက်ခါတီးတီးညင်းဆူမှုကြောင့်ပုံပုံမှာတက်ပြင်းဆိုင်မိပြီးတော့အဲ့ဒီအတ္တဆွေတစ်ခုဆုပ်ကင်ထားမယ်ဆိုရင်တော့တတလုံးရှင်လို့ချင်းပြည်လဲမှာမဟုတ်ဘူးကျေစင်ကပိုင်ဆိုင်မှုဆိုတော့မျှဝေမခံစားတတ်တဲ့၍ငင်းချမ်းမှုဆိုတော့လည်းဘယ်တော့မှရလာမှာမဟုတ်ဘူးရှင်ဘဝကိုပုံပုံစိတ်ဝင်စားပါရဲ့ရှင်နဲ့ဒီထက်ပိုပြီးတော့ယဉ်နီလာတဲ့အချိန်ကျရင်ရှင်အောင်ပုံပုံအလဲလိုက်ကြည့်မယ်ရှင်မိတွေနဲ့အဖေကဘယ်လောက်ထိစိုးဝါးသလဲဆိုတော့ကြည့်ချင်လို့လေဟမ်သူဟင်ကနေအံ့ဩမှန်တက်သွားခဲ့တယ်သူ့ဘဝကိုဒီလောက်ထိနန်းနေချွတ်ချွတ်အလေးနဲ့ရှိလိမ့်မယ်လို့မထင်တာကြောင့်ပါပန်နာပြောခဲ့တဲ့မိတွေးကြောင့်သူဒီလိုဖြစ်နေခဲ့တယ်ဆိုတဲ့စကားတခုကိုသူမစိတ်ဝင်တစားရှိနေခဲ့တာဘာကြောင့်လဲသူရဲ့ရည်ရွယ်ချက်တွေပြတ်ပြားတော့မလားတုံ့လုံးမိတယ်သူမရဲ့နားလေတိမ်သွင်းမှုတွေကိုသူစီးမျောပျော်ဝင်တင်ပါရဲ့လားအတန်လေးကတိမ်မွေ့နူးညံ့မှုပတ်ပါပြီးတော့ချိုချိုရှရှလေးမို့နားဝင်လွယ်နားထောင်လို့ကောင်းတာအမှန်ပါတငယ်ချင်းတွေနဲ့စူးစူးဝါအော်ဟစ်ပရုတ်ချခဲ့တဲ့အချိန်ကစိတ်လို့ကိုလို့ပျော်မြူးမှုမျိုးမဟုတ်ဘဲနဲ့တင်းငင်းချင်းတိတ်တိတ်လေးညွန်းနူးနေတာလေပြင်းနူးနူးလေးတိုက်စားကြည့်စဲနေတယ်လို့ပါပဲဟာမဖြစ်ဘူးမဖြစ်ဘူးဟမ်ခြေစင်ခရှင်ပါရီပြောနေရလဲဘာမှမဟုတ်ဘူးအတွင်းနဲ့ငြိမ်သက်သွားတဲ့သူ့လို့ဖျားကဘလုံးပတွေးညင်းဆန်မှုတွေကိုသူမတိတ်တိတ်ကွယ်ကွယ်မချလို့တော်ပါသေးတယ်သူစိတ်တွေတွေ့ဝေမသွားခင်မှာကြပြကတိကားဆက်ပြန်လို့ပြီးတော့သူမတို့အစင်မြတိုက်ခန်းပါကင်ထိရောက်အောင်အမြန်မဲမောင်းလာခဲ့တယ်ကားပကင်ထိုးပြီးရနဲ့သူကားပေါ်မှာဆင်းလိုက်တယ်။သူမကလည်းကားအောက်ဆင်းပြီးတော့သူ့နားမှာလာရက်တယ်။ကျေးဇူးပဲကျေစင်။နောက်ကြုံရင်လည်းခိုင်းလို့ရပါရဲ့။ပုံပမာပြောတဲ့စကားတွေခဏခဏနားထောင်ရရင်ကျွန်တော်စိတ်တွေပြောင်းလဲခြင်းပြောင်းလဲလာနိုင်လို့ပါ။ရှင်တို့မိသားစုကိုပြည့်လဲစေချင်ပါရဲ့။ဘဝရဲ့အနှစ်သာရမိသားစုရဲ့ပျော်ရွှင်နှွေးထွေးမှုပဲလေ။လူတိုင်းလိုအပ်နေတဲ့အရာပဲ။
Okay, jangan ada do. Di ni sekarang aduh zani jani ada lobe. Tama no bumbung. Nau ni tenar masuk me. Abang cecil ni kau ni biasa. Jangan mah lekane ini piadu hari. Tang tamu tersebut yang masih bawa ni, bawa yang pada muka nasi lo ni lo temiri. Biarlah yang lain dekat tenar kau yang ni dia juga susah ni ada lo. Kenapa muka? Tang biar lo muri go sebagai jawab si angsuran sang ni dalam tiba. Bumbung mah. ไม่ยังไงเสียพี่เสียนิ้วจะคุยเปลี่ยนมาบ้างนี่เป็นรูปเปลี่ยวๆแต่มีการมาอยู่ตัวอุศกเลยอ่ะนี่โยนยังมาแข่งจะรู้สัวตีตายไปไอ้ยี่ดีกิสาชีอาจารย์ก้าวมาต้องเยื่อวุ้ยสัวแต่ไงจะฟังดนตรีมานี่เป็นรูปเสียงลงในเปลี่ยนมีเล่บงบ้างหึบงบ้างมาเล่าบ่าวมาเปลี่ยวบ่าวจะรู้ยังไอ้ยี่จะทำกิสาอาจารย์บงบงเสียงมาก้าวเปลี่ยนยาบ้างอากูเลยไอ้ยี่จะพิจารณาพิจารณาเลยอ่ะเป็นอาเอ็นที่ยังไล่บุบีวันสูบีอ่ะใครเล
တော့တင်မိတဲ့အခုမှပို့ပြီးတော့အတွေ့ရခက်သွားတယ်။ကျေးဇင်ခဆိုတာတမီးစိတ်ဝင်စားနေတဲ့ကောင်လေးမဟုတ်ပါလား။အရိကိစ္စကိုမိမိကိုယ်တောင်ဖွင့်ပြထားတာမို့ကျေးဇင်ခအပေါ်တမီးအလေးနဲ့ရှိလို့နာတည်ထားခဲ့ပေမယ့်အခုလိုမျက်နှာလွဲပြီးတော့ပုံပမာနဲ့နှစ်ယောက်တည်းပြန်လွှတ်လိုက်တာတော့နားမလည်နိုင်အောင်ဖြစ်ရတယ်။တမီးနာရဲ့မိကြီးဖို့လိုအပ်လားမသိပေမယ့်တမီးကားမပါဘဲသွားရတာကိုတော့ပုံပ
bama sinzinzin pia toa lay may. Ele, ni pioro le ni zagabo, the mila ma di lo maho ba usura tia yeno, ni pio lantai tama pime. Ni maris ra dubiasi gubiasi maquezabe, tayanare lemadrebene, yeni ni chitaking in yama bo, ni piale midazurilo niame lu ma toa yamola. Ho ba eh, bomboale elube the wataraba, toliada da cardali, bombo yang pioni de lobe. Hey, Lujizuaro, say diamond time, pioziashia, pioama bo. Nipiale, so maton de malu tita adoro, nama dawin shieli. Niro ulia, tulo gisa lulushin, pa don jalule, ema pa pivit tu tiam hobu. Ulio elumu domatau rum of yovane toli, eh? A piama siwa shani eludiaga, an agent or ina dawin lehins arabe. Mimata nalimubiama bo. Amalili, tu ulio bior nada lighter. Ho ale a tea mechanic, new tip of guribala. Nipa sinari that dawala que busy, maruta meo down di ebo amount tali metene. Totem me take out, machine signing eh, pop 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 သမီးနဲ့တွေ့တော့ဒေါ်တင်မီထက်မျက်နှာကိုလေးတန်းကိုပြောင်းသွားတယ်ဖေဖေရှိမှဆိုသူမကိုဦးစားပေးအရေးပေးပြီးတော့ဖူဖူမုတ်တော့မတက်မျက်နှာချိုသွေးဆက်ဆက်ခဲ့တဲ့ဒေါ်တင်မီထက်ကအခုတလောသူမအပေါ်အရန်တင်းမလွန်နေလို့ထင်မိတယ်ပန်တာလည်းအရင်လိုမဟုတ်တာအမှန်မှာဦးလေးအောင်တယောက်သာသူမအပေါ်ကိုမပြောင်းမလဲဆက်ဆက်နေတာဒါလည်းသူမအထင်မဲလားဟဲ့ပုံမမနမအိတ်သေးဘူးလားသွားမယ်လေအော်အေးအေးအိတ်မှာပ
Panda Elo Makoburamo, two San Lepiamide, Panda Netumaga, Kanje de Kurema, Kajin Talonsine Ejarawa, Nema Soeno, Chamwin Jedema, Natata in Gigi Sautabio, Pibia Porta, Tuma Altama, Nayote Nizare, Ayakure Tony Yakotari me, Dururi Dra, and Alpama, Tatata in Little Lone Saubitari. A kuro, pepia nanganzado, Tuma jango jaune, drurigo, yonte long anima, lagazane tagiari, Eri yonte long angole, shini manita, goto in e, long antijetrigo, lue tagiari, and yao luane, began piarigo luane, Tumao yantetare when any old luane. Chesan anim, baribio pizadile. Eare yama, the packeting boani, tiny liane, panda lamirata, Tuma sao pianqua tabio, tatina yare. ตัวเองจำมาเว้ยแต่ชาวบ้านมาเต็มแบบเยอะแยะไปเม่เอเชียนพี่แกเรียกเป็นตัวน่ารู้งาจำมาอะไรเด้ตัวเจนน่าตัวยาวละพี่ๆเลยว่าเว้ยตัวเล็กจำมาเน่เปล่าเลยงาโอโต้ใครดีบารีลามยองแกเอาบ่ไอ้ไอ้ที่สาตัวลุงแกเรื่องรู้เปล่าลุงไม่เอาหูฮะนี่ไอ้เชียงกงยาวละเราตั้งแต่ท้าบกวดจียามาจังรู้รู้เปล่าจะพี่ดาวบ่แต่แกสุดตั้งแต่ข้ามาเลยไม่มีในนั้นมาข้าป้าป้าพ่อมาพูดเลยเลยบ่ไอ้ลุงไม่เลี้ยงเจนเลยยังไอ้ยาวไ
မလဲရင်လည်းအညာသူဖြစ်ပေမဲ့နင်းမျက်နှာလေးကဝင်းဝင်းစိုးစိုးလေးဆိုတော့လာပြီးသားပါမဆိုးပါဘူးမယုံရင်အဲ့ဒီတဏ္ဍာခါဘက်ကြီးကိုမျက်နှာတက်ပြီးတော့မှန်ကြည့်လိုက်
ပန်းသားစကားကိုယုံကြည်ပြီးတော့သူမခင်ဗျားကရာကြီးချိုးကနေသွားကမျက်နှာတပြက်လိုက်တယ်ပြီးတော့တပတ်ဆောင်နဲ့ဖွားပါတော့ပြီးတော့ကိုလုံးပေါ်မှန်ကြည့်တယ်မှာကိုမျက်နှာကိုကြည့်ပြီးတော့မျက်မှောင်ကိုကြည့်လိုက်တယ်နှာခေါင်းလည်းရှုံလိုက်တယ်ဟာဘလို့ဖြစ်မှမသိပါဘူးပြောင်ပြောင်တင်းတင်းတနခါလေးလည်းမနေသားကြမှာမျက်နှာကိုပုတ်တက်ပြီးတော့မနေတဲ့မထိုင်တဲ့ဖြစ်နေရဲ့ပုံပမာကိုကြည့်ပြီးတော့
ตัวเองก็ไม่รู้ว่าเนี่ยที่เขาอยากมาเราเนี่ยเลี้ยงเลี้ยงจีบ้าแบบเพี้ยนไหนเราเราขายเนี่ยมาไม่เข้าตาเนี่ยสิบเอ็งเลยเนี่ยเพี้ยนเต็มเลยหืมน่าสิบเอ็งก้าวมาเลยอารู้สิมาสูรุ่งเช้าน่าสิบเอ็งยังใจจ้าละมาก้าวลงมาเปลี่ยวบ่าวสิบเอ็งยี่ตัวเอาพี่อะไรตีไปอ่ะพี่อังสันเลยป้องเต็มเลยนี่สิ่งที่เอ็งจีบอ่ะก้าวเลยงูตัวไม่ตัวมาอย่างจ้าเลยจีเข้มว่าลาบยามาละไอ้ลูกผัวงาวาดนำเปล่าอ่ะเช่าเ
ngay mù xì lộ ở rìa chế gồ lại ngà mây yông. Yông chì nì lè mà tì nè bà vù lộ bèo bèo lại chân nè. À là đặc khu cháu xây xà nà rì nhu nù bì rò chè xèm phê bèo lại nè. Nhân miền lạc khăn lạ áo lâu nì yà rè trâu khá gà mà tì là bà vù. Tù đà xà yù nè lọc bèo bì lại xà mà hà. Chè xè yà hàn xàm lì rà bè bà phì bò. Trời đà trời là lâu lại đà mà sàn chân bà chì phiền nè. Chè xè yà kết xài nè là bông bà mà tò thà nè yì xìa phiền lù xìa. Mà hù tì nghe chân nì bè xà xìa gàu mà. Ê lì, sáng chân bà chì yà lùi bò bì rò thị thà mì yà bò. Bông bà mà nè yà khăn nà bè trì mà. Ê kì xà bì yên chè xè nè xì bè yàu là mà nò. Ê lù xà lù xìa lùi thị thà rà trì yà trì yà trì yà phì lù xìa nè chù mà bò. Nếu cho nè khai đồn ế lù ông xà rò bà nà xì mà bà bè bông bà mà gù thay đồn nè yà rì. Chè xì ngà bông bà mà xì chạy chóng lê nì thàn bì rò tê khuê ông lê mè xà yì mì mì xì bè là mà hô bà là. Ari chen li gom nhau lên nhà ra, chen li mobi me, bạn đã biết vào đi. À chen này đi go xuất xa lại luôn chen ó, bạn làm nhà cao mà lấy. Chế xin ngã, bông bông mago miền chen y số, bông bông mago miền miền TV, bây giờ sang mua đi bán số ra chế xin ngã phun biểu biểu bông bông mago đề quế. Ari nào mà chế xin này tụ mà, à chú ý cái đó là bạn đi vào đi. Mấy à, bạn lâu thì chen xuất đi mà lấy, bông bông mago phun biểu tiêu là, biểu là rồi lui là vô. Tu sĩ à, dùng chỉ mũi ra bì là mấy hạt tiêu là mà tê cha tê cái gì mà phun biểu lại đồ xin, tu nhớ lại trò bự lâu lắm lẹ. Bông bông mà mấy ông chỉ bì biểu sát sanh nhà ngà luôn như mà ấy, à cứ số sao đâu sai này coffee sai này thay na, tên anh khai mà này mà sao cả biểu là số này thì trên này chỗ đó này rồi mà là, à là trên này mua phô là cái xem mấy sĩ đi đấy quá, chỉ sao cả biểu là ông thì dùng chỉ mũi mà mấy hạt tiêu trên nào vậy quá. Chế xin ấy bắt giờ mà ta sao cả cháu nhớ cho luôn là không xong toàn trái, nhớ cho à biểu này tu nó phô tu phô bì rồi. Hắn sao chưa mà về qua, ai lão lý nè thằng bây giờ dùng chỉ mua giá là để thì sau này sẽ là qua, mấy ông chỉ lúc bây mà chưa đổ lại bao nhiêu này. À, đây khoe ăn là mà mấy ai, ngang chân cái này chỉ là gặp phải toàn mà vô. Thấy mà lại đã cứu đuổi mì, bông bông mà chỉ chỉ mà lâu thà làm hậu phe này, là sao chỉ vừa chân gì nhỉ, ngang bao cả lâu nhá lâu này thì là lâu. Sau mấy số bây giờ đã đó là chỗ nào bảo rằng sau này bị sai sau bỏ qua, theo giá số là sao bây giờ sống tới này mà tới thì gì à, mấy ông bảo lúc đuổi về nhà này, phải này, bông bông mà cái biếng này là để là chỉ bảo mà xem mua này là. À, mà mà hốt bảo. Tôi nhận nhận sản mô gà, ạp chá khát trông nhận nhận bí rõ, xong lên lên nè, có phí qua cổ lê, đã chạy thê mô tạo phía lại đấy. Khai thô á, miếu châu là đồ bí rõ. Trí cao, tôi khu khu rõ thu giá nè ghê quá. Ê xin á, bông bà mà xì mà tăng á rù, mà khó mà bíu ạ thái nè nè. Quay á mà chá rõ, kê nè á lè mê. À khu rõ, bông bà mà quay á mà đọng bú chú nè bà nà. Hê, chân bà gà ra chân nè quá. Hèn xong bông bà mà tê mà quê về nè, bà đàm nhà tê quê nìm là bè. Mẹ nó là quá, bà rì phí hào nè lè. Thì nì bông bà mà ngã yên lại lè mẹ xô lù bà. Bà? Nếu cho rô nè yào, bà yên đù à mờ rì tà nè, mẹ lông phiêu tòa chá ấy. Bông bà mà mẹ yên lại lè mẹ, bà lại lù mà lù. Mẹ mì rì nè quán xì yên lò. Bà đà nà phí hào lù, bà lù khó tòa mà lè quá. Phải mẹ bìu à điêu xô bìu, xô bìu à mẹ bìu à mẹ hô bào nò. Mà hô bào ù, chị nghĩ coi anh ấy ở bên phun biểu bù lên sinh ra thằng nào, anh lừa xong nó mà xô vào, chị hả rồi, anh lừa mà khéo nó, anh lừa bông bông màu tết sáng chị làm vụ, chị chơi này mấy mày xong anh lừa mấy lừa mình cái đấy, có lý với đàn sao là tụi mình mong chú gì mà không đã, ấy bà, mình lúc khen sao muốn anh khen sao muốn chú chú bảo về, nếu cho rồi cô khi tin lại nhà bị mẹ, tôi hiện nay sinh ra được số truy hấp cho biểu lớn xong này, cô đã đi rồi mà. Bông bà mà nè, đa giá chén đi là gà mà, bông bà mà nhận xây nhận lý gà, lý giá gì à cao mẹn tư tì là rì. Sẽ bỏ lỡ lý chân lê mẹ xí, gà lạ đất đất hẹn mù yà lê mẹ hô bè nè, nhìn nhìn lý xuê xà mù xì tù phía trì. Sẽ gà bèo chô tà nhận nhỏ tà lù, nâng nguyên lùi áng ụ bà mà lì rì nè, bèo xù bèo xì yông đất trì. Đi cháu yà rì gù rò, đi chì mà, nhớ cho rù gù bèo lù mẹ phía tì bà.
Di kau ni ya, pendaik berdoari, baru sepele lamale cuma di nabi me. Di jaraga le sahaja yang lusi di mesiru bene, pembama ye tindu muri ma piawen jenis senari sahpioni abe pete. Hiang, homa pembama lani ye, meyo kota mala. Mewjaru kau ni piang piyo, jese mada ya bidap setoari. Mewjaru gule titi ni ni piyo, bersama sobo tri bilai de. Yau jaga amnyazu siye turun ni aligo pembama melaman tibi me. Pembemasi tanda bule inriya abe pichane. Benda kahne lain mau utane. Tudi awte sayne wilayah yang cawan rampi ni mah. Batu aru meno. Ha, tu benda tu wilayah siwo bari kebo ni ale. Ni sama gua. Mereu benda lain mending aje ni pichane haru le benda yang mesua tu tu boh bawa mabo. Mere elaji senjani ya pembem hodo lapian tay. Mereu cawan kain tua dapat cuci suai biar pian tay kain namu. Tay gombo pian tay pian sah tuari. Pembemaga sayliye uhu diwewe cibio, turu kue tanilye sebue wangu, nyenyang temui zuan shaulari. Nyucoro mianlai do, cilan tongane piatwaramu, tu udemyo mianga naupian leromala soin lai mire. Tapi me pembemaga, pemen cilan ini se shaulari. Yesu itu ini nakal lima, mabun dapun abjong ini. Oh, pembemati awte lah memandi, ceno sayin pian sauni bare. Benda balu kane lai mupurale. Tua lengan saya mana, nampak dengan dekku tua songsan mesro. Jalan sih pilihan yang lain bukan apa. Tua kami bilang le, hari alu tua suka ni aman sura ni, dia outer cuala. Abian cakap taxi ngabi abian lu ya beli. Hmm, pernah mian tu demi o kami bilang pomo mau sura bo. Aika pomo mai kami bula. Hobi me jual iman ni ara, tu biasi ko biasi kau ni lu bersih bam le. Pomo awak kami mau dato, ko tua jenis ni ya, pernah lain bukan ara le, anar le. Rasul le kami mau dina bo pomo ye. Kasih bi kami mau dah cecah tuhan dulu be. Ayo tuh mesro le, dolly ada kuku pun masuk biar meten yang awal le. Tua jenis ni ya, pernah lagi boleh melu biar le. Ah, mesro ni yang yo tu om yang langsung song tua biar, pernah amir tahu tu boleh bang mite lupa tua le. Pemba maya kau tu demi pernah kau dah kau bang kau mau kain jenis apa me? Hei, pemba maya macam si tangkang ni, tu kuku tahu biar mah tua jenis ni ya tua jawab. Mewjo, mian sebiar ni, pomba mah ngaru yau jali way mah, tanya yang lama tiba ni, tuah ngaru tak ikhaji amau ku. Kain tu no poten peni ramu, pomba mah sesu tuah mah temi me, atau anak abjong ni ne, pomba mah wen thalai ramu, jazan awa tuahari. Senua pomba, enjoy tak kuat ane, di jalan ne dulu teni jari chane, pomba mah elu de pomba hubau, oh pomba biar lau si tuah masuk jane no, pomba no ne mah solution, luji tu Maria, besar tanya sahaja nampat de tuin ne mah pahun ne. Mengli ini perlu tukar ni dek kau liru, temuji aku bahannya bono, elu semua ada jare. Mengli itu ye tiada temale, elu lumiu ini membaca ah, kau ye kau dekau tengjare. Ada jauh jono ru benda misteri ada, lulu tulu timan piu ke apa, hula. Mahu fulu lain biasa jangan nama siwau, ada amme. Ada cina wale, seno ne dilu di ni ni tu song ke arah mahu fuli. Perlu biar lang biang tu yang ni jare mahu fula, benda ni leter yang yang suruh, pompong siang cuit lagi apa, ada pompong malai. Mama bawa, pompong segu nale ni lo, di kau ni orang ni ni baru jono piao tara ba. Anu baru piao ala je senye. Tuwa pompong obam ni lo ni lo cina mawe. Pemain je ni mending tau sen, pompong pada siang tu tau mawe. Pia, cina lo apa pemain je ni mending tau bayi lo ni lo le. Kain tu a, dan susu ni dah dah pia suah, macam mana ni miro pompong maga, pasal liu le ni obi a si bayi. Yang yang sejauh busu pasal pemain je ni mending tau lo piao ramah bawa. Upa masyen lo upa ni benda ni dah tanya uji li. Mengli dia ni yau jali tong yau tu yong yong ni. Pengen cium gayu masai penet. Tandi tandang piao jari, yi jari, tuan jari, sa jari. Pelu masyen lo si dia mah tengen je mah supio. Yu yu tetap piao le. Pengen cium ni mah lo. Pahle lo tandi tuan jari beli. Ha, cina lo apa boleh le? Ini ni pang tandi jari tengen je ni ba. Ho pahle. Pengen le mah yu tau lo mah piao bau. Tapi me kem ni ke tu ni pelu masyen le piao pelan pelan ni ba si. Nyamah tu ini ni, nyamah si tegaroh, luaran nyamah si jawab ni. Pompong sekarang ni, nengen ni cipio cici luaran macam ni no. Seno, yau jali ni perlu bio ni tengah kelade mengkeliu, tenzi ni tempu tanai jalu la. Pompong ayam mengong, tong yang lontot lelak kau yang jari. Balu tenzi amale, ceno nyamah ni alu bayu tu kau ni ni pangji bala. Tu ni nyamah si tep nyamah. Ceno alu bayu bayu ni popo dan ni dek kau so bio muriya wan jenara. Popo mui ni mah tua soin dah mah. Koli gang cebu gang supaya nak kongsong jari. Kain tu ni muzoga wenkan jabi me, jazin ka shengong nope nienda ni de. Jazin, siapa o, piao siam siu la. Cenama mari ni mari me siu.
Mwee dhau thare tashi thensha ammi le mishi dilo swee miu le nero pyo zhya te mishi bao. Tazu shen na maa shi ni biyo, shen wadabho zhaare lu pungpo le le wuen khen yere pa nao shen pa lu chudu ma dhra le. Say mwen zhaare le. Hmm? Eh, Shen pye po ehi lao kakhe ni pungpo pyo bya me. Pa naa shen lu yao zhaare ni jo no biyo po bya bya pe yu yao ni lu shen tmi jina na maho pu la. Shen ku piang le pyo bya lao de say wen zhaare ni mingali ya bitu le so amma ti bhe me. Pa naa lu biyo to ka po bya bya mingali ro maho pu ma la. ဟုတ်ပါတယ်မျိုးစော်တို့လည်းကျွန်တော်လည်းဝင်ခံရတာမှာပေါ့ပုံပမာပြောသလိုပဲပန်းနာကိုထင်ကြည့်လို့မရတာပါတကယ်ချင်းနေအဖြစ်နဲ့ရင်းနှီးပွင့်လင်းပြီးတော့ဆက်ဆံရတာကိုတော့ပြောပါတယ်ဒါပေမဲ့ချက်သူဘဝနဲ့လက်တွဲဖို့အထီတော့ဘယ်လိုမှမဖြစ်နိုင်ပါဘူးကျန်စင်းရဲ့ဝင်ခံစကားကိုကြားလိုက်ရတော့ပုံပမာကအောင်းနိုင်သူတယောက်လိုခံမမော့ပြုံးပြီးတော့အခုရှင်တို့ပြုံးမှုတွေကိုဝင်ခံစကားတွေနဲ့
စစံဖို့ဝင်မလေးပါဘူးအဲ့လိုမဟုတ်ဘူးဆိုရင်တော့ပုံပုံကဘလို့လူမျိုးမှအာဏာနေမှာမဟုတ်ဘူးမျက်နှာလွဲရှောင်ထွက်သွားမှာကိုပြောတာပါစိတ်ကြီးလိုက်တာခိုင်ထုံးကအပြောင်ပြဲမဟုတ်ပဲအတီးစားနောက်တယ်ဒါတော့ပုံပုံကစိတ်မဆိုးပါအပြုံးတစားနဲ့ထားရလိုက်ပြီးတော့တယောက်ကိုတယောက်လေးစားမှုနဲ့ခင်မင်ကြတာတန်ဖိုးရှိပါတယ်ယောက်ျားမိန်းမတွေ့ပြီးတော့အပေါင်းတင်မလို့ရဘူးလို့အမြင်ချင်းချင်းနဲ့ပြောနေရမဟုတ်ပါဘူးကိုကဂုံတိတ်ခါရှိမှကိုပေါင်းတဲ့အပေါင်းတင်ကိုမိသားစုအားလုံးဂုံတိတ်ခါရှိမှပေါ့ခီစီချောင်းပေါ်ကမိန်းကလေးဆိုပေမဲ့သူများတွေထင်သေးခံရမယ်ပုံပမာတော့မဖြစ်ချင်ဘူးလေးစားပါတယ်ပုံပမာနဲ့နောက်လဲစုံကြံပါတယ်ခိုင်ထွန်းတဲ့မျိုးကျော်ကဦးလိုက်သေးလိုက်ပဲမတက်ထရက်ပြီးတော့ပြောတယ်ကျေစင်ခါကပုံပမာကိုတလေးတစားပဲထိုင်ရကနေမထငေးကြည့်နေမိတယ်အဲကျေစင်ခါရှင့်ရုံပုံပမာလိုက်ရတော့ဦးလားအိမ်ပြန်အရန်တော့ကြလို့မဖြစ်ဘူးနော်ဒေါ်လေးနဲ့ဦးလေးအောင်အဆုတ်ခံရလိမ့်မယ်အော်ဟုတ်ကဲ့တော့ကြမယ်လေပုံပမာအခုမှခြေစင်ခပြုံးခနဲ့ထားရတဲ့ပုံပမာကခြေလမ်းမရွေ့သေးပဲနဲ့ရှင့်အင်ကိုဂုံတိတ်ခမဲ့တဲ့မိမတယောက်ပုံစံမျိုးနဲ့လိုက်လေတာမဟုတ်ဘူးနော်မိရင်းနဲ့ရှင့်ရဲ့ကြားမပြေလည်မှုတွေကဘယ်သူမှနေလဲဆိုတာတိချာတိကျင်လို့ဘာကြောင့်မဖြစ်ဖြစ်မင်းကိုကိုအထင်သေးမိမှာမဟုတ်ပါဘူးပုံပမာတိုးတိတ်စွာပြုံးမိခြင်းကနှက်ခမ်းဖျားကတမန်ကရှန်ကထွက်လာခြင်းမဟုတ်ပါရင်ထဲကလိုက်လဲစွာပြုံးမိခြင်းဖြစ်တယ်လေးစားမှုကဆက်နွယ်မှုရဲ့ပြတင်းတကားဖြစ်ခဲ့ပြီးတော့လုံကြုံစွာတင်ပိုက်ဖို့အခွင့်အရေးပါပေးလိုက်ခြင်းနဲ့မျက်နှာစွာရှင်သန်ွက်ပေးပါပုံပမာရေအဲ့ဒါတွေဘာလို့ဖို့လဲပုံပမာမီနီမတ်တစ်ခုလည်းဝင်ပြီးတော့အတီးနံအနေနဲ့မုံပုံးနေအချိုရီပူးတွေတပွေးတပိုက်ကြီးဝင်နေရမှုကျေစင်ခမေးလိုက်မိခြင်းဖြစ်တယ်သူ့အိမ်ကိုအလဲလိုက်မဲ့သူကဒါရီအများကြီးဘလို့တဲ့သွားမှလည်းမသိပါပုံပမာကသူ့မေးတော်မဖြစ်ဘဲနဲ့ကောင်တာမှာငွေရှင်းပြီးတော့သူ့ကိုလည်းပစ္စည်းတွေတဲခိုင်းနေသူကလက်နှစ်ဖက်နဲ့အိတ်နှလုံးဆွဲပြီးတော့သူမနောက်ကတကောက်ကောက်ပါရှင့်အိမ်ကဝေးသေးလားပုံပုံတို့တက်စီငါးသွားကြမယ်ကျေစင်ဟွန်းဒါရီကကို့အိမ်ပို့လားဟွန်းလေလက်ပလာကြီးနဲ့ဝင်ရမှာအာနာစရာကြီးဘာအာနာမှာလဲအဲ့ဒါကို့အိမ်ပဲဒီအချိန်ဆိုပြေလဲရှိမှာမဟုတ်ဘူးမိရီကိုတော့လုံးဝဂယူးဆိုင်စရာမလိုတာပုံပုံမှာရှင့်အဲ့လိုမပြောနဲ့ကျေစင်ရှင့်လဲအသက်ကြီးလို့လူကြီးတယောက်ဖြစ်လာရင်ဦးစားပေးခံခြင်းဂယူးဆိုင်ခံခြင်းလာမှာပဲငါပြောတာမှန်တယ်ငါလုပ်တာမှန်တယ်ဆိုတဲ့အတားကြီးလဲဝင်လာမှာပဲဒီလိုအရွယ်ဒီလိုလူကြီးတွေကိုနားလည်မှုမရှိကလန်ကဆန်လုပ်နေရင်ဘယ်တော့မှသားစားတာဖြစ်မှာမဟုတ်ဘူး။ तू ကကို့မိတွေကဲကြောပါ။ဟိုရောက်ရင်ရှင်နဲ့စကားပြောဖြစ်မှာမဟုတ်ဘူး။ရှင်နေသားတယ်လို့နေရှင်ခန်းထဲသွားစေခြင်းနေပုံပေါ်ကအိမ်ကိုလည်လိုက်တာလားဆိုတော့အိမ်ကလူတွေနဲ့ပဲစကားပြောမယ်။ဘာ?ကို့ကရှင်မကြည်နဲ့အခုခရေကမလိုက်တော့ဘူးနော်။ပုံပေါ်မှာချင်းချောင်းလိုက်တော့ကျေစင်ခါပါပါဇက်ပိတ်သွားတယ်။အလံမဝီတော့ပေမဲ့ကျေစင်ခါတို့အိမ်ကိုတက္ကစီကားနဲ့သာရောက်လာခဲ့ကြတယ်။အင်းကစိတ်ငြိမ်ရက်ွက်တယ်မှာမို့အစင်တန်းတစ်ခုတော့ခံမမ်းမိတယ်။ခြံဝင်းအကျည်ကြီးမဟုတ်ပေမဲ့အင်းရှင်းတဲ့နဲ့စားမှာပန်အိုးလေးအစီရင်နဲ့လှပတဲ့ဓာန်လေးတစ်ခုလည်းရှိတယ်။တန်ပန်းတကားကစိတ်ယုံစိတ်ထားတာမို့ကျေစင်ခတွန်းဖွင့်ဝင်သွားတဲ့အတိုင်းသူမလည်းလိုက်ဝင်လာခဲ့တယ်။အင်းကန်းကျေမှာဒီဗီထိုင်ကြည့်နေတဲ့၆နှစ်အရွယ်ကောင်မလေးကကျေစင်ခကိုမြင်လာနဲ့အပြေးထလာပြီးတော့လက်ဆွဲတယ်။ကိုကိုကြီးမိမိဖို့မုတ်တွေဝယ်လာလား။ဘာလို့ဝယ်ရမှာလဲ။သွားစမ်းမကို့ညံနဲ့ကို။ကျေစင်ခငောင်းငန်းလိုက်တော့ကောင်မလေးကငုံမဲမဲနဲ့ထိုင်နေကြနေရမှာငြိမ်ငြိမ်ကုတ်ကုတ်လေးသွားပြန်ထိုင်နေမပြေလည်မှုအဆောက်ကိုတီးလိုက်ပြီးမဲ့ကျေစင်ခကိုဘာမှမပြောပြဖဲနဲ့ပုံပမာအတန်တိတ်လေးလာနေလိုက်တယ်အဲ့ဒီခဏမှာပဲအသက်35နှစ်ဝန်းကျင်အမျိုးသမီးတစ်ဦးကမိဖို့ကံဘက်ကနေထွက်လာတယ်။အော်ဧည့်သည်ပါလာတာထင်တယ်မိမိရေသမီးတီဗီကိုပိတ်ပြီးတော့အခန်းထဲသွားနေလေအခန်းထဲမှာဧည့်သည်ထိုင်မယ်လीနော်သမီးကောင်မလေးကဟုတ်ကဲ့လို့ဆိုပြီးတော့အောက်ထပ်ကအခန်းတစ်ခန်းထဲကိုပြေးဝင်သွားတယ်။အဲဒီချိန်ကျမှမျက်နှာကြောတင်းတင်းနဲ့ကျေစင်ခကအိတ်နှလုံးကိုဇွဲပေါ်တင်ပြီးတော့ထိုင်အောင်ပုံပုံမှာကိုချွေးရပြန်နေလို့ဝန်းစားသွားလိုက်လိုက်အောင်မယ်။ဒေါ်ဒီစီဧည့်သည်အတွက်အေးအေးတစ်ခွက်လောက်လုပ်ပေးလိုက်ပါ။လေးတန်မမနဲ့ပြောပြီးတော့ကျေစင်ခအပေါ်တက်ကိုတက်သွားတယ်။
ดีจีอ่ะเจเจงข้าเหยียบจอบอยู่จีบีรอเนี่ยสามวันไล่ปีเมย์ตัวมาบักกูเล่จีมารออพยองชุดชุนเนี่ยบ้างขณะนี้เนาะตัวมิลี่แอนดี้เอี๊ยตัวพี่ลาออกไหมนี่เป็นแอนดี้แล้วมาเล่ต่อลากันรู้ปมปมไปพี่นี่บ้างเลยโหที่มาขณะเราลาทายไปรู้ยามอะไรทายรู้เราอยากบ้างเลยทายเมย์เจเจงตัวเอเดียร์ลาลูเชนแอนดี้รู้ตามมีเรื่องชวนนี่อยากทำมาใจทำหอบบูตัวจะโดนเนี่ยเปลี่ยนท่าลามาไม่หอบเอาแอนดี้ ที่มาแอนดี้รู้จักและสาวนี่เลวเลยล่ะรู้ป่ะฮึและสาวนี่เวลาเร่ห์เฮาล่ะโหแอนดี้ไม่มาสิโดนมาสู้วันเนาะที่อาตมีเลียเจสันเห็นเชิดตัวละแต่เงี้ยจะไหนเอเจนลานี่จะแต่เงี้ยจะนี่เนี่ยมาจูเวเน่แอนดี้รู้พ่อพ่ออยู่สั่นๆรู้ป่ะอะคุมาเข็นจีบสั่นๆนี่เจ้าป่ะเอเจนแต่เงี้ยจะนี่อาที่เอ็งเลยลาได้ใจบ่อเมียรู้มาเฮาป่าวเจสันเนี่ยแอนดี้สกับพี่อ่ะสมัยพี่พี่ต้องน่าจะไปน้องนี่สู้ลูกเชนตัวรู้ป่ะล่ะจะ
တဲ့သဘောပေါ့။အော်အဲ့လိုစိုးစိုးဝါလာတငယ်ချင်းတွေကဖြန့်ဖြည့်ဖြောင်းဖြောင်းမှုရှိကြလို့ကျယ်စင်ပူဆိုးနေရနေမယ်။သူမခဏချင်းမှာပဲအချိန်နဲ့အရေးရက်ကိုသဘောပေါက်လိုက်တယ်။အမြဲတမ်းတိုက်ခိုက်ခံနေရရင်ဘသူကတီးခတ်နိုင်မှာလဲ။မိရွေးဆိုပေမဲ့အသက်အရန်ကြီးသေးတာမဟုတ်တော့အဆဆအရေရာဖုံးဖိတီးခတ်နိုင်မှာမဟုတ်ပါ။ဟုတ်လေ။ပုံပုံတော့အဲ့ဒီတငယ်ချင်းတွေနဲ့ဒန်းတူမထင်လိုက်ပါနဲ့နော်။ပုံပုံကအန်တီတို့ကိုတွေးချင်လို့လိုက်လာခဲ့တာပါ။မထင်ပါဘူးကွယ်မြေုံနဲ့ဟော့ဟော့ရင်ရင်မဟုတ်ဘူးဆိုတာအန်တီသိပါတယ်အန်တီတို့ကိုတွေးဖို့လိုက်လာတယ်ဆိုတဲ့အတွက်လည်းကျေးဇူးတင်ပါတယ်နောက်တစ်ခါလာလို့ရှိရင်လက်ဆောင်ပစ္စည်းတွေယူမလာပါနဲ့ကွယ်အခုလည်းညစာစားပြီးမှပြန်တော့အန်တီချက်ပြုတ်ပေးနေပါပြီစားတော့မစားတော့ပါဘူးအန်တီအိမ်ပြန်တော့ကြလို့မဖြစ်လို့ပါအော်ဒီမှာအန်တီမွေးခြင်းမောင်နှမတွေလည်းမထွေဘူးနော်အတူတူနေကြတာမဟုတ်ဘူးလားမနေပါဘူးကွယ်သူတို့ကတာဂီတာဘက်မှာအမိဘက်ကတော်တဲ့အတော်တယောက်နဲ့နေရလေအဲ့ဒီအတော်ကပဲချက်ပြုတ်ကျွေးမှုပြီးတော့ဆောင်းရှောက်နေတာပေါ့ငွေကြီးထောက်ပံ့ပေးနေရတယ်ဆိုပေမဲ့ကိုပြီးရင်ပြီးဆောင်းရှောက်မှုမပေးနိုင်တော့အခုမှအိမ်တော်ပြုမိတာမှားမှန်သိတော်တယ်သမီးရဲ့သူတို့တွေကအိမ်တော်နေမကြသေးဘူးလားចောင်းသားအရွယ်ငေးကြသေးပါတယ်ចောင်းပြီးလို့အလုတ်ကိုစီရကြရင်တော့သူတို့ဘဝလေးတွေသူတို့ရက်တည်နိုင်ကြတော့မှာပေါ့အဖြူဘဝတော့ကတော့ကိုပြီးရင်ပြီးလည်းဆောင်းရှောက်နိုင်တယ်အခုတော့လိုရာထက်ပိုလာရင်လည်းယောက်ျားညဉ့်ညင်မအောင်ကြောက်လင်ပါသားညဉ့်ညင်မအောင်ကြောက်နဲ့မရှူနိုင်မကင်နိုင်တော်တော်လေးကိုစိတ်ဒုက္ခရောက်ရပါတယ်သမီးရဲ့ဒေါ်ဒီစီရဲ့ညဉ့်ညူမှုကသူမရှင်ကိုတောင်အပူတွေကူးဆက်လာသလိုပါပဲစိတ်တိုင်းမချမှုတွေကြောင့်ခြေစင်းနဲ့အမြဲလိုလိုပြဿနာဖြစ်နေကြတာပဲပေါ့သူမမန်းဆပြီးတော့ပြောလိုက်တဲ့နားလည်မှုလို့နေတယ်ဆိုတာအမှန်တကယ်ဖြစ်နေပါရောလားအခုအချိန်ထိခြေစင်းပြန်ထွက်မလာသေးတာကြောင့်သူမတို့ပြောဆိုနေရတာလွတ်လပ်နေပါတယ်အန်ဂယ်လည်းစိတ်ပင်ပန်းနေမှထင်တယ်နော်ပင်ပန်းတာပေါ့ကွယ်ဒါကတစ်မျိုးမရတစ်မျိုးမဟုတ်လားအတိမိသားစုကိစ္စတွေကိုတာဝန်ယူပါမယ်ဆိုပြီးတော့လက်ထပ်ခဲ့တော့ဒီဘက်မှာတာဝန်တွေပြက်ကွက်လို့လည်းမရ။ဒါကလည်းမိတွေးဘက်ကအပိုင်စည်းတွေထင်ပြီးတော့အရွက်တိုက်သုံးဖြုံးနဲ့စီပွားရေးလည်းရရပဲရှိတော့တယ်။ဒါပေမဲ့ဘန်မာရှိတဲ့သူ့သားပတ်စံတွေကိုတော့မအီအမွေတွေဆိုပြီးတော့တပြားတစ်ချက်မှထိအောင်မဟုတ်ဘူး။ဒါတောင်သားတော်မောင်ကတခုမှအကောင်းမမြင်တဲ့အပြင်သူ့ကောင်ကိုအန်တီသုံးမှဆိုးလို့ဆိုပြီးတော့ဝက်ရှော့ကနေတောင်မှပြန်ယူတာမဟုတ်ဘူး။ဟမ်ကျေစင်ခမှာကားရှိတာသူမမသိပါဒီလောက်အထိစိတ်ဖို့စိတ်ရုပ်ရှိလိမ့်မယ်လို့တော့မထင်မိပါလူပေါင်းမှရင်ဆွေကုံမျိုးကုံပြက်ရတယ်ဆိုတာအမှန်ပါပဲအမှန်တကယ်ဆိုကျေစင်မှားနေတာတောင်တငယ်ချင်းတွေကတဲ့မဲ့လမ်းပြပေးရမှာမဟုတ်ပါလားအခုတော့အလိုတူအလိုပါအားပေးတိုက်တွန်းနေတော့ကျေစင်ခလိုလူကောင်းတစ်ယောက်ပဲဖြစ်လာတော့မလဲသူမရောဘာကြောင့်များကိုနဲ့မဆိုင်မင်းနဲ့ကျေစင်ကိုလူကောင်းတစ်ယောက်ဖြစ်စေချင်နေပြီးတော့ပါဝင်ပတ်သက်နေရပါလေအခုမှကျေစင်စိတ်ဝင်စားနေတဲ့ကောင်မလေးကဘာလို့လဲဆိုတာလည်းသိချင်နေမိတယ်ကျေစင်ကအမိုက်လေးဆိုပေမဲ့ဖြူပြင်းရလွယ်မဲ့ပုံမျိုးပါဖြစ်နိုင်ရင်တော့နားလိုက်အောင်ပြောပြီးတော့အောင်းသွေးပြရမယ်ကျေစင်ကလူကောင်းလေးပါလို့ကျေစင်ဟဲ့ကျေစင်ဒေါ်ဒီစီနဲ့စကားပြောပြီးအချိန်လေးကြာနေရတော့ကျေစင်အောက်ထပ်ပြန်ဆင်းမလာတာမို့သူမအပေါ်ထက်တက်လာပြီးတော့အခန်းတကားခောက်ကားခေါ်ရတယ်အစကတော့ဒီတိုင်းလှည့်ပြန်သွားဖို့တောင်မှစိတ်ကူးမိတာပါဒါပေမဲ့ဒေါ်ဒီစီကအန်တီနဲ့စကားပြောနေလို့စိတ်ကောက်နေတာဖြစ်မယ်။အန်တီသွားခေါ်ရင်စိတ်ဆိုးမှန်ဆိုးနဲ့ဖြစ်နေ ਉ မှာကိုရိုင်းအပေါ်တက်ပြီးတော့သွားခေါ်လိုက်ပါကွယ်။တယောက်တည်းပြန်လို့လည်းမသင့်တော်ပါဘူး။အဲလိုပြောလာတာကြောင့်သူမမပြန်ပြစ်ဖဲနဲ့ခေါ်နေရတော့ကျေစင်ကထုတ်ထုတ်များမလုပ်ပါ။သူမနောက်တစ်ချိန်တကောင်ထုတ်ပြီးတော့ကျေစင်ရှင်ထွက်မလာကြလဲနေတော့ပုံပုံပြန်တော့မယ်။ခြေဆောင်ပြီးတော့ပြန်ကျင်ဟန်ဆောင်တော့ကျွေးရင်တဲ့တကောင်ဖွင့်တဲ့နဲ့အတူစူပုတ်နေရဲ့မျက်နှာနဲ့ကျေစင်ထွက်လာတယ်။ရီချိုးလိုက်ဟန်တူတဲ့ကျေစင်ခမျက်နှာကရှင်တက်ချုံးမွေ့ပြီးတော့ကြည်ပြာရောင်စပုတ်ရှက်လက်စကလေးနဲ့လိုက်ဖက်မှုရှိပြီးတော့အဖိုးတန်ရင်မွေးနဲ့လျားလဲလွန့်လွန့်လေးတင်းပြန်နေတယ်။ယောက်ျားဖြစ်ပြီးတော့စိတ်ကောက်နေရလားအမလေးဟဲ့တငယ်တာမစင်သေးရဲ့ကလေးကြနေရပဲနှစ်ခါလဲစူထောလို့နှစ်ခါလဲနရွက်ကိုတက်ချိတ်တော့မယ်။လာနောက်မနေနဲ့ကျွန်တော်မကြည့်ရမိတွေကိုအဲ့လောက်အကြာကြီးစကားပြောနေရလားပြော
Pure all legend or denny don't yamala, geno dee. Pure zia shilugura, say soziala. Gauna loin, gauna up your came, Magauna loin, Magauna up your came, tabe. Miria, geno magaunzani, shibioni mabo, do a geno monia. Shiao chillula, median de yoni name hoyan down, Luzi de yoni neo, shen liza mushilula. Go be the lube, go be yama. Go a sorry baby or domiasia, gauna ribe, a tane losing a lupimala. Tayamu yet damn, tayamu, shen the bob out deno. A cushion saving zani and making lule, shen again in nickaga, sheniani tema, to see a jambia head at tickle yama. Bombama Lamadon and E. Shen to get to this, or bombon gura and to be mawa. Mahoda yo of your jamuromasins on it, shen now die at you, bombon pinna bian bima. Tegela atila, toma pari di lo tari pionia lemetiva. A lo drink or tamani at make lisiga, to below lo de quay on lamacha on lone male. Gay mintia mala, texting abila mala, ain't he pian like buamala. Shingane pian like bo. Pa? Genoma gama machia, begane like buamale. She it's in Bobby or Wesho Botai Gao Bian Libo. Midria a tinsone, let out Tala Bian Mitten and Mala. Geno Gao, do Kanagana, you see, do things in Wesho, my boat alighter. Shin to Rogame. Geno Macao Sura, Rebioniala. Okay, the tail you, Rebionia, my shin. Do Domago Gaume, Sura, do Rogan Yuli. Shin again means at the Yabe, Jesse. Go up him with her and Yamaliuli, Yan Sounde. Midri Sura, and Milo Macu and I Dama. Luzi Dion in Eliza the Nave, Champion Better Maro, Chanel at the Sinaveli. Bami Ekate, Lenapanai Bio, a Kantaga Pago, Jog and me in a, Jessing Cap Bacon to be of Yone. Miri my Mila gave it in a, Janoma Gamari to Dila Mabo. A Kuma Maho Bahu, Saturia, Shia, Bombo Miazi, and Mato Damatura, a Pian Lemianale, Kalizipe. Janoma Bari Pian Lemianule, Bombo Mapiola, Ado Anamushi, Sulu Dorabe. Shin sa bonbon, don't be a boat, die cabo to cuckoo, new target and mala. Think me down, main lady I go say when Zayani be your tori bian be your detinity any better like a ally. Pure up your worry. Every shin say when Zani and make Leo Jesu de Arom Lobe. Pure Biavala, but do they, the Tajan Loba. Meme bonboma? Say take out look and a pure like me be made, but sepia than Tamalabao. Bobo than a piadamala, so in the jungle. A takeway on Lamago, Majuero Alla, Bamma Tibene, Gowney Sungo Bio, Shiani cut the dread of San Lagere. Again, a yamaro, in phone at Wesho, Gala, Bobby, Wolfon Salite, Naga Balare Pompamaga, Mibos out Kawa Majani at Dodizigo, Lama Tampia Bioma, Tesit now Doyalite. Canasa, Wesho, Gayala Lucian, like Bome. ซาซออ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 
kolari. A few old dalia, bagama tanget to my dalinet since sent to Ramo, and now down bobio, learn me the look at Dari. Says in car, to my bina, my sugar name went I like bio, dalio tibialinet calorily lupiri, to my yanaliole, song a little bio. And now learn ye bo? Young learn it. Tima munchette, Luria has some movie me other lobe. Cosima, but what did deep in the air, you down Muria, Tima already go shamiau. Then upon Sotari Luria at Transego, Kamaya cut out Biora. John Malone, same along the lone, says in Cap Nanari Dama to Pudore. Kua Jota, so I can get Keda Mamma Hoda, to Nana Lema, to Ma, to Bago, did a lady. So so a bombo meet her out, Shemma Pedio, no? Paule. Shinka Malio, Dijanes, Raleigh. Bamamo Bau, Mimatijamane. Shin Willis and Malone, no? Erika Malio, Lina Safe Lalo, Shimpian Lemushila Ramala. Banana down, but you'll be at wrong don't come near Raleigh. Pompon can a solution, Piopiano, Pompon Dijane. Then Ali Mobio, Dijanze, Pimpiani, Pompamau, Tubalu Piopia Mali. Nyanzo, now Daya, Ampina, Beaton, and Sine, a dequet on Lame Yabo Josa Gera, Tino, Tumatu, Monti Mombili me. A cool tema, Tuma Momago, to Tripia Taylor Uncle, Tanya Donald Nimi Vipiati. Then a carver quetzi remelin dore, wins a so momon pupili pini at Tuma Alata Yama, Shemumi Ramuram Hoba, Yoda to Zembio, Conte Kashi at Mimati Yaw Ye, Maya Genet Ting by Muri Alma, to Tashon Gera Piati. Jason, Jolly. Bakonjin Tabio, Tuma Tabio Dido, Malomalesini, Nia Shri Tabio, Tabian Shite.
တနေ့နေ့ကြလို့ရှင်ဘသူလဲဆိုတာကျွန်တော်ပြောပြပါမယ်အဲ့ဒီမိန်ကလေးကိုကျွန်တော်တကယ်ချစ်ခဲ့ရဲဆိုတာတော့ပုံမှန်ယုံကြည်ပြီးပါအဲ့ဒီမိန်ကလေးကကျွန်တော်စိတ်နဲ့ဘဝတစ်ခုလုံးတင်ပိုက်ထားတာပဲကျွန်တော်ဘာအမှားမှမချူးလွန်ကျွန်တော်အဲ့ဒါကြောင့်လည်းအခုချိန်ထိကျွန်တော်ဖွင့်ပြောရေးသေးတာဟိုပုံမှန်စဉ်းစားတွေးခေါ်တတ်ပါတယ်တကယ်လို့မကောင်းတဲ့စိတ်နဲ့ကျွန်တော်အမှားတစ
kemen bime. Ho, papa ma mau doa bia. Papa ma, ho ma ingsi ma kala poni bi doa no. Jason ka, sekarang saya usah pihak bia. Papa ma na ni bia cut doari. Tu ma le kami yang lekane ni lai damo. In bian jini nau cawi sura aku ma teriari. Uli awak si puni malam tibi me. Joliaro in bian nau calo mahu pene. Tercaca cawang ini suong pihak ma tijari. Tapi me tu ma si temaro. Perlu agak dam yuma si meniwa. Biba mahu dek dua ni tak api waro beya wamale. Pompa ma, Kau yang ma jazin kat tu tu detik korajau hingga ni tu ye ni lezi lagi. Jazin kat kau gayu set mau ni dulu ni tu ma ber lemba si bene. Cuno kau mau tinggi amala. Tino tinggi ni. Tali ya ni apa masuklo tinggi jemam hafu. Ara pompa ma kau mau dek dua lusin. Pompa ma ya kau benda masih aro ma jauh lupa balik me. ฉันเลยทอลี่จะเอาตีนีตาไปปงปงเลยไอ้ลูกพี่เลยแม่สุราเทมิเม่กูจะเอาลูจีที่ยาวเส้นมาเช็มตาพี่มาสโลที่ได้แม่นี่เลยจ้าเทมิเม่ปงปงจะเก็บก้ามเอาแต่ยังมาเป็นเราไปก้าวไปทำแม่ลูกสิกุนยาวะถ้าสูจะเอาการเนี่ยเต็มไปไหมลีแต่นั้นพี่เจนี่มาเช่นไอ้อาตลูกบอกไอ้ลูกสโลเลยฉันเสียงเลยอยากเข้มหูกันนะเว้ยอะคุณมาเปล่าวะโฮจะก้าวไปนานเนี่ยก้าวพี่นี่รู้ว่าฉันกุนยีไปเลยกันเลยอะฉันปงปงจีจูเต็มไปอยากเก็บเข็นตั
ngàn sát sẹm bia, ở khu đất cả chợ bia đang mềm mại nó. Lưu liệu bò yên chỉ bia, loài gì chỉ bia, tí tiền này xem mua nó uống xua lại, bông bông cái gì bia bài, tí là nó chơi gì? Chú ta xóa quên khen đang mềm này bông bông máu, nhưng nào mà chỉ quên là áo, cố cố biến sẹm mềm này. Mình lấy đi áo cả, tụi má tụi bọn lên xóa quên khen bia đang mềm này bị mệt, tụi cả má yêu xóa chân cái khe bia mà, đang mềm bò lại tới mà xí ba là. Mong khen bà hoa này, sống tới tòa máu, số yên này về phía má ba. Bông bông mà mong bộ chú trên bia về số đang tham mì ba đi. The lão chỉ nghĩ cái ông này học phim trong này béo quá, bố bố má sẽ cùng hậu lệ đi đến lão đó đi vào vì, trời mẹ được cái chết luôn vậy, hàng sau này vậy, chú ấy chết đi mà béo sĩ chứ, mẹ tôi được cái chết đó vì là chết gì? Thái thua ở miếu chùa ở tu ba sáu trăm khoa mà, con trong một nhà này ở tây chùa về chơi liền sau thì nhà mẹ nhà chỉ niệm gì, sau này chú sau này chú chỉ niệm lão, ở tây khoe ở là mẹ nhà bố bên nào miếu lên nhà mẹ mà mẹ nhà nó, mẹ bố bố má chen cái bộ trượt bên đó ấy cùng nhị bên mồm mồm liền nhà ấy bảo đấy. Ồ, tập hóa mà mà quả, cái này gây ra tù à, bông bà mà này mẹ này nèo thế sống bộ, lên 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 về bìa sang bí này gây ra, bây nà đồ khảo lấy cô chân xa chì bảo quả à. Ê, hô trời, bông bà mà khen yêu chân này cô chân tây khảo ngà rù bà lâu bè lì giá lì giá, trên yên trên này bèo mà nà xù mà nà bao tên là gây ra bèn đà lào đồ ngà rù cao mà bì nà hông chê xê, bông bà mà thi khai nè nà mùm phía xì chê hông xê, hẹn sang chê bông mà chú giá rò bè nè nào xù lại chọc. Nếu chỗ này khai đoán ra gà rì gà, bông chân tất thật chân là rì, nhà bù nhà bê thuật bông mà xì ảnh lông nì tà lô phía nì đi. Lý đi đa hoa ý sư tên bì rô mà, kèn xa gà tên miên sông bò mà tỏa thai lại đi. Nếu chỗ rô nì yào gà, tu yên nào gù lại là bì rô bì tà phát tà chân mà quên thai nhà rì. Mẹ mà lên à bông bông mà bò lý nè phía nì lô mà là. Bạn đà nè xa nè, mẹ nhà xì gù bù bì rô nà lè bì à mẹ xa ngà rù tì bà rì. Đô khu khu bì rô quá chê xê, mẹ ả lùi mà nì bà nè. Mẹ lên nì bò rà rì bè quá. Chị quay bia xe à, cảm ơn chị bảo. Mình gặp này xong này lưu xin thị xa lại, nhau với bia khán giả bì mê. Nà lè mù bì bia nào lè, tập biến sài tàn nì gà, bò bà lè xa mà nì bà. Tà bì mê, miêu chó rù gù, à gù đà dì mò chì mì bì rò. Ngà tà kè bông bò màu chân mì tòa vi. Mì mà tì yào gù lì xa mì à nì bia chân mì tòa lì mê lù ngà gù ngà mì tên kè mì u. Bò bì bia yà rì u tùy miên bia, bò bì bia yà rì u bè lù nì kè mì lù làm tì u. Lì nà mù rì nè bì wà nì yà bông bò mà yà xe gù tì lè yà rò mà, gù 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 xe hà mèn tì lè. Bàn đà o. อ่ะสักเรียมันเช็คเฮียมีโน้ตดีเว้ยไม่ยินจะได้ใช่มาดังเป็นไอ้เราใช้กูยังเปลี่ยวใจมันมาดุยเกมิวปมประมาณหันสองชิดเนี่ยแต่ขวัญแม่สูบอยู่เว้ยลงเกียร์เนาะอะไรจังจะเกิดชิดเนี่ยดังขวัญเปลี่ยวตึงเงินเกียร์เราบอกไงไม่ยอมมาตั้งใจรู้ละที่ลูกเชนปมประมาณเราเชื่อมองตัวมาทำไมที่จริงจริงอ่ะเราพูดไปตีอ่ะสรอเราพูดเรียดจะยาวๆแต่สามพันเลยปมประมาณไม่ตีไหนเราดุยมีเงาเราท้าบ้าไม่ใช่เช่นตามไม่สูบแต่สามสิบเอียมาบอก ทำไมไม่เอาจะไปแต่ชนิดเป็นดาราหนีมาไม่เข้าปุ่นเนาะตัวปมประมาณสี่อาเวไม่เอาแต่ขวัญเอาเลยไม่ยากสิจ้ะนะ
ตาเปียนี่จริงๆจะเลี้ยงเป็นตัวอย่างเพียงนี้และเทมาสู้กันทำมีเอเจ้าเสียแค่ลิตรลงเนี่ยกันยิ่งกว่าเลี้ยงเป็นมีอ๋อแกยังไงเรื่องเล่าสิ่งก็ไล่แทนตัวเองอาจารย์มีอยู่เนี่ยปมประมาณที่ตัวนายดีไปวิธีนั้นไม่ยิ่งแก่ปมประมาณนั้นสับยอมไปตลอดตั้งแต่เมื่อไหร่น้องสุไลบาลเจ๊เช่นมีดีเอไปเอาลมยาเราอู้น้องสุโบเลยด้วยจีอยู่ในมันเพียงนายอยู่สระงาปงอาตีเอปมประมาณมายาเก็บไปไหมเต็มไปไหนนะอ้างว่าจะไป เพียวเปียงมุ่งมั่นชีวิตแม่เนี่ยตาเต็มไปหมดเลยเนี่ยซีอยู่ไหนนะงั้นรู้เลยแล้วแค่มาเลยเอาเลยตู้เจ้าเนี่ยเจนเปียงเลยเจนใจชีลาเราไปแต่แม่เหม็นเส้นเหมือนจะเนี่ยกำมาเลยอะตู้สุราเราปมประมาณลงว่าไม่ใช่มือเท่านั้นเนาะตู้ขนาดขนาดมีเลยเพียวเจ้าพ่อเองอะไม่ชิวตู้มองตัวมันละยองจีบ้ามันละโซยินสิเดเนี่ยไอเปียงยังไอดำยังไรเปล่ามันจะไม่ยอมก็ยุ่งไม่ใช่นี่ละแกเองอะไอเราตู้เปียงเนี่ยไม่รู้ชีเจนิมละเว้ยยังรู้สวย
Jason. Mind the cool, some pieces are like. Bombomau today look when you're my bombomai and moon camela. Band up yolo tibio, shimpin when I'm young like penny, sonda domalasura. Newton Rodama, ho ho yen yen shoot that I'm a title of a lalo diwin, eh? Siamazi, do bombomaga, tinsin tinsin, since I tell out, then be a moody jump telling me look temari. Ha, band up here and I can be your jolla lame with you. Marushi and yaw, tie a big wa. တုံငနေဖြစ်သွားပြီးတော့နောက်လက်အချိန်မှာအရင်လိုမျိုးမျိုးခက်ခါလေးနဲ့အဝေးရနေလက်ဝေးလျံပြပြီးတော့ပန်တာရှောက်လာနေအောင်တွေးလိုက်ရတယ်။အနောက်ရောက်မလာခင်မှာကင်ဆာကနေခုံနှန်းလေးရှိအောင်ပြန်တက်လာခဲ့ကြတယ်။ခရဲရောက်အသားပြုတ်ကိုကျက်လေးနဲ့ရွှေအိုရောင်စံတွေလွင့်ခါနေတဲ့ပန်တာကိုမြင်လိုက်ရစမှာတော့အရင်လိုပျော်မြူပေါ်ပါခြင်းတွေမဖြစ်ပေနဲ့စိတ်ညစ်ညူရှုပ်ပြီးသွားတာထူးဆန်းနေ။နင်တ
ปอจอกแกมีวิโอทันชาไลก์ดีโอมาใจไม่แม่เนี่ยยาวลาจาราวะเนี่ยโอ้ขอบุตรีมีอะไรอ่ะไอ้โลตรีมีเนี่ยเราอ่ะคุ้มมาลบุนอ๋อเจเจปอมมาเนี่ยนี่จะบอกกูนี่เป็นเนี่ยตัดแต่เป้แกเบียวเบาปอมมาเนี่ยโอ้เป้เช่นนี่ยาวเลยไปเลยโปรโพสลบีตัวอีละฮึ่มเฮ้เนี่ยเป็นเราที่เชื่อส่วนนิวมาเลยเนี่ยเชื่อส่วนเนี่ยเต้ควยไปเลยเช่นโตซะมาฮะ ไม่มาที่อากูเชื่อสูบงั้นพี่อดีตคนนั้นซาดลาเรียมละแต่เขาบอกปู่เราเข้าไม่ไอ้หลุลูกพยองจีจะไม่เชื่อเลยน้องสุไลบาร์หรอฮะป้ามาพี่นายองเทียนบาลูกเป็นแม่แค่นี้มาเลยงั้นเนี่ยใส่สนาเรียบยังลูกเราได้ตรงแก่งั้นเราจะนิมูเนี่ยพี่อดีตเชื่อเนี่ยไม่เอาไปพี่อดีตเลยแต่ที่อาเชื่อพี่อดีตชาวมังวะสุลูเชื่อปมมาไอ้เราจีบาร์มาไม่เข้าตาตุ้งเนี่ยตุ้งดูบ่เป็นอะไรกันยังสั่นสั่นเจ้าตาลูนี่เลย ใครทุนเนี่ยมีโจทย์เลยพาเงินพี่เข้ามาไม่ติดเนี่ยลงพี่นี่เลยเจ๊เจ๊ค่ะเจ๊กันเนี่ยสู้ตลอดเลยเนี่ยการอุดหนุนเจ้ามีเลยเป็นอะไรเนี่ยพี่นี่สกายเชิญลงลงเลยจ้าฮะปมมาหนีมาเรียกพี่นี่จ้าไอ้เราพิสูจน์แล้วแค่พี่โจทย์ละจะเกี่ยวงานตัวเองปมมาที่ใครเนี่ยน้องงานเราแค่มีเงินส่วนเราเนี่ยกาวไปพี่ยามมาไม่เข้าบุญละไอ้เราเนี่ยจ้าจะเนี่ยใส่ชีเกเรสูรุษเองสักเดือนนี้อาบีเก็บมาละ ปมปมเอาเงินดูรูปยังไม่รู้ตัวผมมาทักเก็บสูบไปไหมมาจีนั่นชัดเลยน่าจีจะได้ชีเกเรด้วยต้องเปลี่ยนใจใครบุหรี่เส้นเต็มไหมนี่ติดจะส่งเพื่อบ้านเจ๊เจ๊น้าส่งมาละเชิดดูมาละเชิดสะดูมาทำไมไม่เชิดสะดูไม่สุราตีใจทำไมไม่สุราเส้นจีมันรู้เราเลยนี่นุบเล่าที่ยันนี่เป็นแต่มูชินีบิสวงาตีนี่อาเว่แต่เส้นจีมีอะไรสงครามเทพบ้านี่เนี่ยวุ้ยนี่อะไรเช่นนี้งาตัวยันที่จะสั่นรู้เว่นี่พ่อเส้นไม่ใช่เลยนี่มาพี่เอ๋ปมมาเอาง
piao ne ngang ngawa da piao me. Jai zin ka piao piao da le gang da ka ka le da ka ka piao da re. Panda miya maang gou da jai maa miyo jo ga tu gu le do da di bi re. Kai tu a le miya saari piya miya kong ni piya ne. Ba piya niya le gua me ma piao ye lo tu piao bi ma be. Panda miyo bong ma cha chen le ka lang piao bi na ne ye chen ni shi ye gua. No panda ho da ma la. Ili, jini piao ye nao ni piya bi jen lao dao pupo nene li luan sa ken piya ma bo. Da ma le nga dra chen ni jai im sao ma. สิ่งที่นี่จะมาเจอเองช่วยดีเปลี่ยนไปอยู่สิบปุ่มนี่จะมาเนี่ยแปลงดาก้าบารีมีอะไรไปอยู่บารีก็สิ่งที่ใครนี่อะไรที่ตลอดโลกเนี่ยไม่ที่เห็นสังนิลัยอะไรแปลงดาปุ่มมาบารีไปอยู่ยังสายอยู่ไม่ชีโร่รามุพี่บารีนี่โอ้เจ้าเสียงก้ามองเต็มไปนี่สูอ๋ออืมเข้าใจแต่นั้นเปลี่ยนเช่นนั้นอะไรเราไปถึงใครหน้าวะเองเปลี่ยนยังเข้าใจสูรุ่งเช่นโฮจิคาร์โลอุลิอังสิบปุ่มนี่มาสู้อะไรเลยเช่นนี้จะเราดูได้ไหนล่ะหืมเข้าเลย กามังเต็นเอาเปล่าวะจวนจะหนีไปแล้วลูกสกาวเล็บเปล่าเปล่าเนี่ยปงปมาเอียบบ่แปลงดาเดียวเจริญเลยเด้
ပုံပမာကဝဝင်အယုတ်ဖက်လုံးကြီးကိုအားရပါရဖက်ပြီးတော့တစ်ဖက်ကိုတိုးရွှေ့ပေးပြီးတော့ပန်တာတက္ကမသူမအိပ်ရပေါ်မတက်ဘူးရာမို့အန်အော်နေရပါတယ်မြမရီဆိုပေမဲ့လေသွေးသားမတော်စက်တာမို့ပန်တာကသူမအပေါ်နေစင်းလာတယ်ဖေဖေးစီရောသူမအရင်ကယူဆိုင်ပေးပါတယ်လို့ပြောပြီးတော့ဟိုဟာလန်တောင်ဒီဟာလန်တောင်နေပါသူမကတော့ဖေဖေးစီချမ်းတာတာနဲ့ကျမကြီးကောင်းကောင်းနေဖို့တာအငဲလိုလိုဖုန်းဆက်ပြီးတော့
ပြန်လာပါလို့ပန်းသားပါလို့နဲ့စိတ်စင်းရဲ့စိတ်ပူအောင်မတိုင်တော့ကြမှာဖေဖေပြန်လာရင်သူမလည်းတနန်းနေပြီးနေပြီမို့ပကံကိုတခါလေးပြန်လိုက်သွားရုံပဲဖြစ်ပါတယ်ဟဲ့မေးရပြင်းဦးလေဘယ်စိတ်ရောက်နေရလဲဖေဖေဖေးစီဟောပါတပတ်တခါလောက်ပဲဖုန်းဆက်ရတာဆိုတော့ဖေဖေနေမကောင်းမှမလားလို့ဥမောင်ကြောင့်တွေ့ရဆိုတာစင်ကြီးနေမလားနေဘသူ့ကြောင့်စိတ်ရောက်နေရဆိုတာငါသိရနော်အမေငါဘယ်ကိုစိတ်ရောက
vì sao? Trên trên khang nếu hi sa sáu bài mà biểu tiêu là, hửm, hè, bạn nào, bài biểu như là, bông bông mà thấy trên là mẹ ngấu trâu tha thay lại mình đấy, bạn đã lấy sách khen ngấu trâu tha thay biểu, tụi mày biểu biểu như biểu gì nhỉ? Bà lấy sách đó là, à, mà không bảo, trên trên này anh này yêu yêu ta ta bảo, tụi sinh viên giờ này mình đi làm mà gì vậy? À, làm bất tử luôn nên chăng này, mà tiêu lý. เจเซนเข้าอาจารย์เปียงเลี้ยงลงในเมงกะลีโมงารามาเซเวนซาบิยอประตูเลลุติเจเซนเนี่ยเจเซนคณะคณะเมจิปูเอตัวบาเปียวเลยนาวโดไปเปียเมเยเนี่ยจะซาเมงลีเจนบิยอเมนี่รอตูเพียแค่เนี่ยบ่บ้าตูเซเวนซาบิยอเจเนี่ยเนี่ยโอลิยาจาเดียวเนี่ยโจนงคายะจะนาเปียเนี่ยจามาตรีมาทามิอยู่ล่ะปอดอตูมาพยายามทามิปิยออเปียนเปียนลันลันเซนซาบิเนลงลีกะเลกะเลเพ็ดตัวรี ตัวมาพออะไรเนี่ยสิล่ะพี่ใส่ล่ะตีตาไปไหมไม่ยอมมาตาไอ้ยาวนี่ชามาดูยาจ้าแต่ชาเมงเลี้ยวเสวยสานี่ยาวเลยลูกตัวมาดูยังไงล่ะมาในบีบอเนี่ยยันแต่เปียวเนี่ยล่ะแต่เกิดที่ลูกเปียวเนี่ยล่ะเป็นอ่ะตัวกูรันเชื่อเพื่อนเอาไว้งั้นรู้ตั้งยังจะเนี่ยกงตีเอ๋มิวจอนเนี่ยขันตรงอ่ะล่ะเอ๋ลีตัวยาเปียงเลี้ยวมัวตีตาไปงั้นรู้ตั้งยังจะเนี่ยจังมาตีเกี่ยวมาใส่ตัวไปเนี่ยเนเน่ไปเรื่อยๆเพียงนี้
ตัวเองก็ต้องเอาตัวไปไม่รู้เปล่าไม่ดีเองงาเปล่าไม่ไหวหรอกนะในไอ้ลูกเรียนนี่ลูกตัวเปล่าไม่ชอบจ้าบ้าลูกเจ้าเสียงเช่นมีเด็กเปล่าใจไม่แข็งใจนี่จะได้ตัวมีรอมหอบเบาอาศัยกันยาเช่นตะกูสุดลูกนี่เนี่ยตัวเนี่ยพี่ตาลีชี้จ้าร้าสุดลูกเช่นนี่มูรีชี้ลามาเนี่ยจะพอตีเปล่าเส้นเวลาไม่ยาเลยพี่เส้นพี่มาบ่ แต่ถ้าก็จะจับพี่นี่เอาหมดปมประมาณจังหวะเราไม่รู้พี่นี่เลยแต่เราเนี่ยเสียงจะดีไปอ๋อตัวเองก็จะเล่นอะไรตัวเก็บบุหรี่ป้าจ้าเจ้ามาลีจ้ามาพี่เกียร์อะไรแต่น้าพี่ตัวตัวมาเนี่ยพี่ตาพี่เก็บบุหรี่ตัวมาก็จะชาลุเนี่ยเทนี่เกียร์อะไรจังสระอ๋อจะเก็บเวลาเนี่ยเป็นลูกเสกุเล่ปมประมาณปะเลยเจ้าเสียงบอกเป็นลูกตัวพ่อทาร์เลยไม่ยาวะเจ้าเสียงเนี่ยจะเก็บเสียดาวะเนี่ยตัวเสียงเหมือนจะเรียนมาละงาไอ้ลูกเนี่
Dah luda ya abah ma, cecah si silo, lina apa ni abah ha? Tu kau si cina, si rana si ya, mida suri nepi lebiro si cina si cina. Hmm, tega? Pelan yo, kerjain cina biar cawe yo, bumbu ma, ule le miro, benda si bin i cina ye. Di lo ujang jam yo go jezen te kui abu lue ma wa. Niu jen yo dah cina biro, cawe kerjain te le jen cina ni ame ma. Yau jah di yau go, pasang terari pune mire suah, ni go ni mati ula. งาอยู่ๆตาบ้าตัวมามหูจะชาดูเรียวเลยกางสีจันนาเวตัวเนี่ยจะยินจะนี่นี่อะไรตัวกูจะยังเล่นอะไรอ๋อเนี่ยไม่รู้มันแค่จะเอาละไม่จีนูมีอยู่ละเออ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 ปงปมาเนี่ยสัญญาแค่ตัวเองตัวมาจะไว้ชัวร์ก้าวเปลี่ยนอยู่เกลือเจ้ามาจะไล่ไล่จีนูมีตัวพี่จ้าเว้นแค่เสียชีวิตพี่ก็กำมังเต็มไปเยอะเช่นนี้มาเลยเช่นนี้มุกปูลาลีต้องนอนนี่อะไร เพราะเนื้อทรายจะเอากับเนื้อตุ้งชิ้นนี้มาการสื่อสารงูการทรายและการเลยในนี้ยังจะมีชิ้นนี้มาชีตเดียวอายุสัยกาแบกมาโอ้กูจะตื่นรู้ไว้ขนาดขนาดจีบยามาแต่มาแอนดี้เก่งเอาช่องในที่ไหนมาแต่พอพอลาปงปงไอ้ลูกชาวนาเดียวเองเนี่ยจะยังเที่ยวมุ่งไม่เสียงที่จะเกี่ยวสายเทียนไปยอดเทียนไปยามาขณะกูจะเที่ยวมีแต่ไม่ได้เช่นยามาเลยตัวมาจะกลัวเช่นเทียนไปเทียนไปยอดแต่ละเล็กเช่นเขาไม่ได้ขายเลยชีเอ ทำไมไม่ได้ทำไม่กันเลยเสียเงินสั่งนี่นะสุดเอ็ดวีจ้าวตัวมาเสียก็จะนายส่งเทียนโชว์เขยเลยคุณรอคงได้ข่าวเงี้ยกับพี่ยอดเว้ยมาแค่ไม่รอมันนี่เนี่ยปงปะมาเนี่ยพูดมาพี่ยอดเลยเนี่ยไม่ลงนิ้วจีบพี่ยอดงาแค่ไม่รู้ยานี่เองงาไม่ลงนี้อ่ะเจ๊ซิ่งโอ้เชิดเอ็ดเชิดเอ็ดยังยังนี่เลย
ချစ်သူကြီးစားထားတာရှက်စရာမှမဟုတ်ပဲဟာကျေကျေဖွင့်မပြောနိုင်ဖြစ်နေတဲ့ဒုက္ခကိုအာနာတနာပြီးတော့နင်ရပဲမေးကြည့်လိုက်ပါထထားပါတော့ငါကြီးဆောင်နင်လည်းကျေကျေကိုစိတ်ဝင်စားနေရပဲမလားဘာလို့ငါ့ကိုအောင်းတယ်လို့လုပ်နေရလဲဟွန်းတတ်တာတုံးပြန်မိကွန်းကြောင့်ပန်တာပြကနေဖြစ်သွားတယ်ဘာကြောင့်ဆိုတော့တည်သွားလို့တန်တရားနဲ့ရှောင်းဝါးမင်းနေရမှဖြစ်နိုင် အရင်ကသူမရဲ့ညှိတွေ့မှုတွေကြောင့်အားထုတ်အာဏာမယုံတင်ကညာနေရဖြစ်မိညနာဘောကဟန်ဆောင်အရေးအယောင်တွေကိုဖုံးခွဲဖို့အတွက်ခေါင်းပေါ်ပြန်ပြစ်လင်းရင်းနဲ့တပ်ပြင်းဆိုင်ရတယ်။ငါ့ကိုမချင်မှန်သိနေရလို့တယောက်ကိုငါအချိန်ကုန်ခံပြီးတော့မျှော်လင့်နေစရာလားဟာ။တကယ်ချင်းနေဖြစ်နေရိုးရိုးသားသားတန်ရုံစင်တွေ့နေလဲရတာပဲ။အဲဒါကြောင့်ကျေစင်ကနင့်ကိုချစ်နေရဲဆိုတော့ပြောပြနေရပေါ့။အော်အေးပါ
Majin ni Yiza lupa apa sahaja solo ba. Hmm? Nen nen cakap nak kemana bo? Cik ni cila ame, nen biola home ho. Seko sekian ni cina ni ramai no, pompa ma adui lumia biok senkong ni le mesra le tilai day. Mana lupa biok melai mibi me, hansan cemu dah kena bawa lu adui biok, pernah cici nenek yang lain mibi. Jason siapa cik seko, nen biola mak maya siapa pompa ma? Cina kah mama tengen Jason? Hmm? Bapa lu le pompa? Isi-isi li kang li tanya macam ni ama tua tanya ni. Kang dah ber, kau lay pun bimbel ni. Berjengke leka, apu cobi orang nak hendak tua leh mati bang. Pompa masih jenah mushi ni macam ni aligo si lu leya kola geri. Kaya bi ma hubat di bawah tar tu tarik kau dah li bau time jaro. Li bi nuneka pompa mahe senu li digo cize sokazan ni deh. Pada papa ma tanah kaba kuat jadiu macam yang ramai, mama pui papa ni siaga, lewi ma tanah kaya nak tempat yang liu susah ni yari. Ini kerja kerja di mahu terdetek pompa maga, ni ye ye pun kali pare pada esen ciri wansaline, yang sasa tidak kena suara paloni ye. Ari ala pompa jemu ni dua minit si senarika. Kurang le jeli bi kali macam no bene, dini mak tu jangan suap pasu apa yang kuat seline, tiap pujian le sekali uwe lagi le, kuku gule yang cimu ini kena ni dulu be kena hari, kau tu kuku macam ni ala, macam ni ala pompom, leri sampaiyo tu leci lai tapian cai yang lai lom ni ramu, mana dia matang dek yudo yadap seka milai macam tiade, tu maya apionga ni uwe ma jeli cuit sendalu lele kali tawan ni le. ฉันดิเนี่ยยังจีกันนี่รู้ป่ะอันนี้เรื่องพ่อไม่ตัวเชื่อว่าจะเป็นยังไงลูกล่ะมั้งดิอ่ะคุณรู้ประสบเนี่ยเองอีพิวลินเนี่ยสิโรยังไล่พ่อมูชิบิโอแค่ไหนเนี่ยแล้วจะได้ยังไงก็เองก็เล็กขนาดนี้เลยพี่ส่งนี่ตัวเว้ยฮัลโหลพ่อเจมส์มันยังไงลีที่มันนี่จะโดนฉันอ๋อปองปองพ่อมาพิโอจะไม่เชื่อละชีรับบ่ปองปองยังอะไรยังไม่มาสั่งบิโอจะได้ยินเสียงเนี่ยแค่นั้นเลยฮึ่มอ้าวที่จะน้ำหอบบุฮึ่มพ่อที่จะน้ำเลย เจ้าอย่าจะคุกคุลีโหถึงมาเปลือบเยาว์มันตีบ้างเช่นปองปองชนิยาเขาตลาลุเปลือบเช่นไม่ใช่เรื่องยานามิวเนี่ยไม่ยามาเลยไม่มาเดียวยังคงตีเขาที่ยามาแท้เจเจนพาจังตีเปียวเลี้ยวไว้ลงในยาเลสราวตีจันนี่มีเลยเจเจนยาเป็นอาเปียวตลุจะไม่มีติดแขนซ้ายจะตุรมหอบบ้างแม่พาวตีจันนี่เลยไม่มาปองปองก็ยังไม่มาเลยเปียวจะสกัดเรื่องยาให้เพียงนี้อ่ะฉันจริงจันนี่รู้ป่ะ เจเจนค่ะท่านมันใจจงไล่ใช่ไหมยันอะไรกูงงชูไปอ๋อเสนอเรื่องมันที่มาตาพ่อพี่ไล่ใจฉันปองปองชนนี่ลูกเป็นอาเปียวเลยอะไรเข้าไล่โอ้ปองปองว่าเป็นอาสาวน้องนี่อาเปียวเปียวนี่เฉลียวบ่มาเข้าเปล่าอะไรจะเขียวบ่ฮึกลายเป็นอะไรชัดเจนสุดเลยสักลงพี่บอกแล้วว่าไม่อยู่ตามมือไม่ให้ปางเว็บแต่เนี่ยปองปองพารีเปียวนี่อะไรพารีไม่อยู่ตาอะไรเจเจน ฉันคงจะไม่ยอมไปถ้าจะเล่นไม่คาร์โลไม่ไล่ไม่ได้เจเจนยาแกยิบแบบแม่นามุนยาเนี่ยตัวมาเลี้ยงกูที่จริงๆเลี้ยงจีบอ่ะปองปองมองตัวมาสวยนี่แกเป็นแม่ชุดตาสาววันแข่งไปออกมามองแค่น้องแม่ลูกก็ส่งเชลัยจัดเต็มจัดเต็มเอาจะเกี่ยวปองปองก็มองแกเลยอาการอะไรเนี่ยล่ะสาเชจันสิ่งที่เลี้ยงชีแกบุ้ยพี่ต้นน่าสาพี่จะว่ามาละปองปองที่นี่แกบ้าเลยไม่ตีแกละเจเจนไปดูจังจังเลยหลายสุราอ่ะ ปองปองจังจังเลยแกรับว่าเช่นกับคนยาวเลยเป็นนายกุญยิบอยู่บ่เลยที่แกรู้อะไรเช่นนี้ชั่วโมงเขาเขียวป้าแต่เจ้าตัวเป็นแม่ตัวมาอินทรีย์จะลาอ่างที่นั่นตัวเราไม่มาเข้าป้าเจ้าเป็นบริษัทยอมเลยสุราอุเบสเวนซานิมีเลยอะคุณใช่ไหมรอไม่มาเดียวก็อนุญาตให้เราเปลี่ยนโบเช่นกับเคมีกูกูตีตีในรูมาพี่ว่าเรื่องเดียวเพียงเนี่ยยังเอาเช่นนี้แกมีเลยทำไมแม่
这些嘛，这路撇开米的，过水果、青蔬片，这样让我们那么低吧？怕脏嘞，蓬蓬的内里比较嘛，蓬蓬也过程对看嘞，就算对木叶晒得了，里上没比较，这个吃多个米了吧？果然嘞，很少木叶么好片嘞，这个我有心中偏来拉整个嘞，蓬蓬用几杯白露让我们飘回毛，咋办呗？蓬蓬过这个吃得了比较，这个我偏来不就上你也是吧？过正对比较飘一歪。而且蓬蓬虽然身旁人偏来查的来接人。没有么大很少给米路，阿毛那边苗岭茶哎，好的，人家很少给黑着，阿让那太真的毛那边生意的呢。蹦蹦，三轮游撇开那灯色不要，照片不够偏不比，蹦蹦妈他也照，再人看来跟杨个真他也来米的。你该算送几多人苗岭的送个，正晚上雷毛杨你龙子也偏要木阿妈，阿杨你那不要，这送的要当当的张哎。蹦蹦妈耶，恁是不离路，所以一吹你也那看那乱个，不下钱，但是说当然还有你必要嘛。先用蒙布张片子，看看那龙地样嘛片没？姐姐，咋很少拿娃？咋这给娃说来先表得了为蹦蹦地样的呀？先也算啥木人呀？办那八万，谁的眼睛里也办不带着木为张说，什么八嘞？别钱跟那老妈地片多嘞，蹦蹦地差地样表表吧。但是看那片场比吧蹦蹦。阿妈，我苗岭茶比较慢咯，不如你那边送得的，我看那也是要煮茶完没？不空了，我把年代最拍比较，空单立马变摊开咯。你闺蜜都不嘛，想突破因阿妈是走路摊茶来呀嘞？再人看啊，空单送立马稳摊比较，跟一边有二比较，撇张工程三送我一时时身边嘞。都嘛讲，再人看漂亮一个拿长烟嘞，这青年马背轻轻身上送撇出的长内革命嘞。在人家有大众文看的样貌嘞，雄起木为波浪给嘞，而正所谓的世界们特别美，第六眼里有都嘛不露萌样嘞。但是本来先有村里人嘞，蹦蹦阿在快些走路，阿被姑娘你给阿抱，蹦蹦来面那边边嘞，偏偏被我带着你给阿抱，够大个吧的耶！蹦蹦张总地段也蒙多没见我们看来路，怕么飘绕无路你给阿吧，特别美。青春的路程比较本来是没修理，而那张过年的那张机关看比较稳看的样了吧？吃这路先困困下来着咯，现在嘛爆班多嘞，张妹妹，蹦蹦梦里着着，哼哼，先用蹦蹦吃这这人，别蹦蹦蹦的开票啦！没有也算嘞，地场太没米了，蹦蹦妈咪那里身边土不抓，半堆羊实在一段嘞。你那里不可不可有内脏的也生了一个，阿姆路阿姆样的配上片来吃呢？都嘛个，这边这个年岁进入那么低吧？哦，因为计算的龙王你那里有毛毛烂肉吧？哦，而且吃这些是偏闹嘛，蹦蹦路在那的苦事也接近，表吧，蹦蹦是阿蒙内说的这个么家人那点，姑爸们说偏是偏是不生的嘛，蹦蹦爸路在哪里？得啥的呀？得啥的呀？他住阿姆里等表面哟，蹦蹦妈默默里表姐，蹦蹦阿来不要，被每个理由妈妈吃饱，所以得啥子要留着呢？蹦蹦的要跳呗，有米咋吃饱没？所以得啥子要蹦蹦留着呢？古别奶妈的蹦蹦爷，蹦蹦啥吃没给的呀？古不挖着窟窿，蹦蹦别吃了吧？阿苦那边表面表来拉着呢，谁的呀嘞？阿表身上双片吃的呢吧？蹦蹦有妈的，上路嘞，忙路没让阿婆接生耶，大妹。本来呢，再看你撇着没，撇在哪里再着没，说来蹦蹦地呢。本来给啥讲的哟？转手对位多少牛们撇水晶红，蹦蹦爷，本来过保新闻上你们过地位没，过都保没营养给了，这给你们吃了吧？等下子撇着都好看嘛哎。本来轮流的拿手多没那么轻，对家哎，过来再看嘛，蹦蹦来东边嘛，而一转来过路变成他的呢，把外撇撇，单边不玻璃。蹦蹦不干也挺麻烦的，俺爱的路没蹦离家，先回嘛，不会有样不要，面头真是也偏歪的。都讲正爷说，都嘛来不玩的路里个，不怕退缩来不要。但呢，俺们也挺多没说，用几杯吧，蹦蹦爷。过夜看那张追草马有木来着，过着的龙片不要白色多嘛吧。过等下跟跟的吃的东片给来着嘞，这不玩路面头真不差吧没？毛用杯吧喏，蹦蹦。牛牛在木子里是个龙悄悄的呢，在身看看，都嘛在那龙里个，顶摆牛有多歪嘞？表外那等里都嘛是内嘛嘞，都吃的吃得的大西瓜嘞。新官妈咪呢，空闲闲的在看那打开店里个，这不晚上龙中路多歪嘞？大早二日吃的苦嘞，够大，阿哥用起来米巴罗嘞。
ทีนี้ตอนนั้นไปถามหมอหมอเนี่ยด้วยว่าแค่แค่เพียงนี้ไม่รู้อาจารย์พี่อาจารย์เนี่ยเพียงช่วยยามอะไรเส้นใจเนี่ยเอแกเนี่ยเองเพียงอินทรีย์มีอาเข้าดูเข้าเพียงเพียงนี้มันนั่งเรียกเอียนสะสะท่าพี่เหรอตอนนี้กูเล่าแต่นะกูเล่าไปบีบีไหมตอนนี้ยาตัวเมื่อสบอยตอนนี้กูเปลี่ยวมาช่วยเขาบ้างเอเชงอ่ะไปยัดดีมาเอ็มอาร์ดีบีจีสาวพันเนี่ยเชนี่กงเกอร์ทำหอบบ้านละอะคุมาหมอตอนนี้มาดูยามันนี่ไหนละอ๋อชั้นสี่เดียร์เ
ใช่ป้าป้ามันจะบอกดอลลี่ยามมองโจนี่เห็นตัวเรทดอลลี่ก็ลีดามามาเนี่ยพี่รอป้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 
多钱多拉钱啦，钱呢一边来一边呗。好好给着你边来话没？班大爷两片屏幕上，多么谁来播报不要，玩到暗夜片段里。班大哥在嘛其他人家道里有两有不要。你为啥来我嘛啦？我来片段些事，而你用来不美丽。哦，哎，没来着吧？这是为班大。班长来地龙的那张，看那文表，不算一厘就不要，可得得变成哪个的？表来么表真了哇哦！我的米里亚罗出来龙龙骗你哇喂！你别拦路线，那我这是为看不要，只讲我的米里有的背来着了表被砸了不嘛？好好给表被把买着了耶！找了有那片来二表，那个这个这种种提升哪个的？搞到这里的圈圈呢，那我把那来班长，没提这这没表你那吧？奶奶最近吃多一片多炸鱼去嘞，好啦，伯母妈。嗯，你不落地下嘞？你这老恩瑞变的也没地缘你爸么啦？伢说来把你追你妈妈丢，这路路这零零嘞。啊，苦嘞，最近那追我变拆迁的也变么啦？好，好多好办嘞，咋变没？把片嘞哈，原要你也没个嘞呗。谁家他啦，别记住了你也蛮好的。过去都看那看那追别妈嘞，过去都啊过不比较虽然过个了嘛啵。最近我老阿爸没，等下真有张嘛地么呗？班长，一下那在中年人，谁的那刚年人没偏来吗？都嘛明明真正说起嘛，得亏俺们明明下马路用几条路不好办了，把张马路搬到别的门里去嘛。那不要把人偏来的来是话来么追着嘛？啊，可是嘛，毛内追不送不，故意被你的班长勾搭，这就真没办嘞。你那边嘛，请他咋嘞？毛用多嘛？哈，毛你把人呢，请你先搞你完了，帮忙耶。这是那说的没听到嘞。那地址吧，为了啊，你这是用钱追你不啦？本来刚是努力的，地上没光头的，都嘛不露皮样嘞。公爵在欧那国东差不要身上而已。现在在那个奶奶家家吃那米所以呢，都嘛有十对皮不要，得贵啊，嘛有多啊被累没。这块羊肉汤我家这边呢，稍稍细细别的那么的吃的吧，都嘛讲婆婆爸爸很少用来不要。追你不啦？说，现在你没有得有票嘛呗？都是一个啊，代表我们那代开始了。北京在那里表面漂亮来说，真有必要上街啊没？你来呀，我没弄啊身上嘞。嗯，那片白皮羽毛不啦？班长，这阵那片大包啊，刚是让人打嘛，先看大嘞。看那怎么喂 ？Andrew 是不要听奶奶那个嘞？班长也专程木撇嘴。啊，包爷，老我们那最内用嘞，都也专程给我们听奶用嘞哈。这都不完嘞，你那路刚嘛不哈？他怎么都吃过啊？来看个呀？嗯，好好吧嘞，你刚刚嘛是路俺手掌比吧还蹦蹦吗？你毕业时来看见妹妹，俺也刚说见刚刚真的有喷嚏鼻嘛，蛮果然骗你的。对啊，刚刚真的毕业时呢，俺刚刚嘛不，大妹，妈我俺兄弟的，俺这条腿被吃了没事了嘞。我看见今年冬天没羊肉么好吧？妈我这个用钱拿来你给路，阿妈看眼里真撇的。阿爹快看到我们养么钱，本来在那这样吃蛋说过年的羊骨肉，阿来拿米谁吃嘛嘞？不冷不冷么都么得看啥嘞？妈我把我妈咪打算来转哟，本来不冷也拿不着我妈来么地方，免得钱上不要，妈咪拿不你妈来么留拉吧？本来后些啊，想到你什么干也别吧，怕冷不冷嘞？妈我妈这苦苦留啥我会端着了哇？你呀，都没打算来当生意那边啦，都没对真保证没买一年来生皮的不？而且胖着拢没有啦，这老板喂，都来吃都没撇开个呀，生皮娃哎，都来看皮流线，都没打算来来不等娃喂哩哈。
ပန်နာဆိုင်ရှိမှာကားရဲ့ပြီးပြီးတော့ငင်းသက်သွားတယ်။ဘာတွေတွေးပြီးတော့စဉ်းစားနေလဲသိချင်စိတ်လည်းမရှိပါ။ကားအောက်ဆင်းရပြီးတော့မှနင်းသွားစရာရှိရသွားလိုက်တော့ပန်နာ။မောင်အိမ်နဲ့နီနီလေးဆိုတော့ငါလမ်းလျှောက်သွားလိုက်တော့မယ်။ဘယ်ချိန်ပြန်လာမှလဲငါလာကြိုးအောင်မှာလား။ဟွန်းမောင်ပြန်လိုက်ဖို့ခိုင်းမယ်။ငါတို့အချိန်ကြာကြာပို့တွေးရတာပေါ့ဟာ။အရွေးအဆောင်နဲ့ထင်းငေါနေရလို့ထင်သွားလ
တနေ့နေ့ပန်ဒါလက်တော့ပြန်มาတည်ထားနေမှာတော့ဘာပြောရဲဒေးဇီတားမှာချက်သူရှိနေပြီဟုတ်လားကားတငယ်ချင်းဆိုရဲဟိုကောင်ပါလေးလားမဟုတ်ပါဘူးလုံးဝကိုမဟုတ်ဘူးအဲ့ဒီမိန်းကလေးနဲ့မတူတဲ့ကွဲပြားခြားနားမှုရှိပါတယ်ဒေးဇီနဲ့ส่งပြီးပြီအရန်သဘောထားပြေးွားတဲ့မိန်းကလေးပါကိုကြီးသားပြောင်းလဲလာတာအဲ့ဒီမိန်းကလေးကြောင့်ပေါ့ဟေးဒါဆိုရင်တော့အကောင်းဆုံးအသင့်တော်ဆုံးသမီးချွေးမလေးအဖြစ်လက်ခံကြိုးဆိုပေးရမှာပေါ့။ဒါနဲ့ပြည်လည်မှုရှိလာတာကျေးဇူးတင်ထိုက်တယ်ကွ။တားရဲ့စိတ်ကိုပြုပြင်ထိန်းသိမ်းဖို့ရန်ခတ်ခဲ့ခဲ့ရတယ်မလား။ဦးနေမင်းခတကယ်ပဲဝမ်းသာအားရကျေနပ်နေတယ်။ဒါနဲ့အဆင်ပြေခြင်းတလို့ဖြစ်လာတာသိမကြသေးပါ။အရင်လိုပြဿနာမရှာတော့ဘဲနဲ့တတောင်တတောင်မေးထူးခေါ်ပြောပြည်လည်နေရကူကစိတ်အနှောက်အယှက်ကင်းပြီးတော့စိတ်ပင်ပန်းတက်တာနေရဲ့။သားကိုအဲ့ဒီမိန်းကလေးဒီထက်ပို့ပြီးတော့ဖြောင်းဖြားနိုင်မှာကသူတို့မိသားစုလေးစိတ်ချမ်းသာစရာကောင်းပြီလိမ့်မယ်။ကိုကြီးတွေးချင်စောင့်လေအဲ့ဒီကောင်မလေးဒီနေ့အိမ်လာလိမ့်မယ်။ကိုကြီးဒီနေ့တော့တွေးဖို့မဖြစ်ဘူးထင်တယ်။ကောက်ကွဲမှာဧည့်သည်တချို့နဲ့တွေးဖို့ချိန်ထားတယ်။လုပ်ငန်းကိစ္စအတွက်လည်းတိုင်မရင်းနဲ့ပေါ့။နောက်တခါထမင်းစားဖို့တည်တံ့ဖိတ်ပါမယ်လို့ပြောပေးပါ။ဒီမိန်းကလေးကသားကိုပြုပြင်ထိန်းသိမ်းနိုင်တယ်ဆိုတော့ကိုကြီးတို့အတွက်ကံကောင်းချင်းလက်ဆောင်မယ်။ဒေးဇီလည်းအခုရက်တည်းတော်တော်လေးကိုစိတ်ချမ်းသာရပါတယ်။ခုန်ရတောင်ဒေးဇီအပြင်သွားတော့ကားယူသွားခြင်းသွားလို့ကိုကြီးသားပြောသေးရဲ့ဒေးဇီဖြစ်လေပြောလိုက်တာဘာပဲဖြစ်ဖြစ်မိသားစုစိတ်ဓာတ်လေးနဲ့နှွေးထွေးမှုရှိလာတယ်လို့ခံစားရတယ်။အေးလေအိမ်မှာစူးစူးပူပူမဖြစ်တော့ကိုကြီးအလုံးလောက်ရတာလဲစိတ်ဖြောင်းတာပေါ့မဟုတ်ရင်အိမ်မှာစိတ်မချမ်းသာတော့အလုံးလောက်ရတာအဆင်မပြေဘူးဒါရောအခုပဲသွားနေလဲပုံပမာလေးလာမယ်ဆိုလို့အင်းရှိမှထွက်ကြုံနေရလေဘယ်ချိန်လာမှမသိဘဲနဲ့ဝရိယကောင်းနေလိုက်တာမိမိတို့တောင်အတူတူဆောင်းအောင်ဆိုပြီးတော့လက်ထွဲခေါ်သွားလေရဲ့ဒေါ်ဒီစီရဲ့မျက်နှာကတပြုံပြုံဖြစ်နေတော့ဦးနေမင်းကစိတ်ချမ်းသာရတယ်။ဒီစီကိုလက်ထပ်ခဲ့ရတာတာဝန်နဲ့အများကြီးရှူလိုက်ရပေမဲ့ကိုကကြည်ကြည်နဲ့နဲ့လက်ခံခဲ့တာမို့ညဉ့်ဉင်စရာမရှိပါ။ကိုထက်ငယ်ရွယ်တဲ့သူဖြစ်ကြတဲ့ကြောင့်မွေးချင်းမောင်နှမအပေါ်အမကြီးပြည်သားစွာတာဝန်ကျေစင်စိတ်လေးကိုလေးစားတာတဲ့ကြောင့်နဲ့တန်ဖိုးထားခဲ့မိတာအမှန်ပဲဖြစ်ပါရဲ့။သူ့အပေါ်လည်းတားနဲ့ပတ်သက်ပြီးတော့စူပူငူစူရာလွဲလို့မယားဝတ်တရားကြည့်တယ်။အိမ်နောက်တာဝန်လည်းကြည့်တယ်။သမီးလေးမွေးထားတာလည်းမိခင်ဝတ်တရားကြည့်တယ်။ဒါရီအားလုံးပြောစရာမရှိမှတော့ဘာမကျေနပ်စရာရှိလဲ။ကယူကရင်ပွတ်သက်စွာနေတတ်တာလေးရလေ။တားရှိမှအမြင်မတော်ဘူးဆိုပေမဲ့ဘယ်ယောက်သားသားမှမကြည့်နူးပဲနေပါမလဲ။အခုတော့ပုံပမာဆိုတဲ့ကောင်မလေးကြောင့်သူတို့မိသားစုလေးကနားလည်မှုတွေနဲ့ပြောစရာကောင်းတော့မှာပါ။ကိုကြီးတော်တော့မယ်ဆိုခေါင်းအိတ်နဲ့အစင်တင်မယ်နော်။ဒီနေ့ရုံးပေးရဲ့အိမ်ပြန်တော့မကြနိုင်တော့ကိုကြီး။အေးပါကွာ။ဒီနေ့ကအလုပ်ကိစ္စလေးနဲ့ရှိနေလို့ပါ။သမီးချင်းမလေးလာမယ်ဆိုလို့တောင်းတောင်းသွားချင်တာမဟုတ်ဘူး။အမလီအကဲပုံနေလိုက်တာသွားပါတော့ဒေးဇီရဲ့မျက်စောင်းလှလှလေးကိုအနမ်းပေးခဲ့ပြီးတော့မှဦးနေမင်းခကြီးကြီးနူးနူးထွက်လာခဲ့တယ်ပေါ်တီကိုအောက်မှာတားကားလေးကိုမြင်ရတာလဲစိတ်ချမ်းမြေ့မှုတစ်ခုပဲဖြစ်ပါတယ်အရင်ကဒေးဇီစီးမှကြောက်လို့ဆိုပြီးတော့ကားဝက်ရှော့တစ်ခုမှအပ်ထားခဲ့တာမဟုတ်ပါလားဟာဖေဖေကြောက်ရမလို့လားခြံတကားဝရှိမှဖေဖေကားလေးရက်လာတော့အရင်ဦးအောင်နှုတ်ဆက်လိုက်တယ်မိမိလက်ကလေးကိုဆွဲထားလို့ဖေဖေကြည်နူးနေလားမသိပါအာရပါရနဲ့ခေါင်းတညင်းညင်းပြုံးနေပြီးတော့ကျေးဇူးတင်ပါတယ်တာအေးမဟုတ်ဘူးပုံပမာကိုကျေးဇူးတင်ရမှာထင်တယ်ဒါကပုံပမာကြောင့်ကြောင်းလဲလာတာမလားဟုတ်ကဲ့ကျွန်တော်စဉ်စဉ်ကျင်ကျင်နေတော့မှာပါဖေဖေအေးအဲ့လိုစိတ်လေးဖြစ်လာတာဖေဖေဝမ်းသာတယ်တာပုံပမာလိုမိန်းကလေးကိုလက်မလွတ်စေနဲ့နော်ဖေဖေခန်းခန်းနာနာကိုလက်ထပ်ပေးမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဖေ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 ကလေးအဝေးရောက်တဲ့တိုင်အောင်ကျေစင်းတဲ့မိမိကပျော်ပျော်ရွှင်ရွှင်လက်ပြမိကြတယ်ရှင်မကြည်နူးအပျော်ရည်အပြေဝခံစားနေရတယ်လို့ပါပဲပုံပမာပြောဘူးသလိုကိုပေးသလိုတံပြန်တန်ရမှုတွေပြန်ရမှာပဲဆိုတဲ့စကားကအမှန်တကယ်ဖြစ်နေပါလေအရင်ကသူ့ဘက်ကအလိုမချမှုတွေနဲ့တိုက်ခိုက်နေခဲ့သလိုဖေဖေတို့ဘက်ကလည်းတုံ့ပြန်မှုတွေပြန်ထန်ခဲ့တယ်။မိခွေးဘက်ကဆိုမြင်လိုက်တာနဲ့စူပူတောင်းချမ်းဖို့ဝင်မလေးခဲ့တာမျိုးပါ။အခုတော့သူ့ဘက်ကပြုပြင်ပြောင်းလဲခဲ့သလိုမိခွေးဘက်ကလည်းနှွေးထွေးမှုတွေဂရုစိုက်နားလည်မှုတွေပြန်ပေးခဲ့တယ်။တကယ်ဆိုဖေဖေပြောသလိုပုံပမာရဲ့ကျေးဇူးကြောင့်ဖြစ်ပါတယ်။ဟာကိုမမမပုံလာနေပြီကိုကိုကြီးလက်ထဲမှာလည်းအထုပ်တွေဆွဲထားတယ်သွားကြည့်အောင်မိမိကပြောလဲပြောပြေးလဲပြေးနဲ့ပုံပမာရဲ့လက်ကိုသွားဆွဲတယ်သူလည်းခြေလန်းတုံးတုံးနဲ့ပုံပမာလက်ထဲကအထုပ်တွေကိုကူဆွဲရတယ်နောက်ကျလိုက်တာပုံပုံရဲ့မောင်ဆောင်နေရတာကြားလာပြီလေဘင်းတော်တက်ကလေးကိုဖြတ်တော်မယ်
เอ้ยอ่ะทั่วขั้นนี่รู้มองเยอะแต่ข้ามาแต่นั้นไปยังเด็กเพียงมาทั่วผู้รอดอลลี่ออกมาเปลี่ยวเยอะเพียงนี่อ่ะแต่เราเป็นนายเอเจนซี่เนี่ยลิจู่ๆชื่อเอ็มมาส่งช่วยชีเอ็มมาละตัวไล่ปูแมนสูบอยู่ไล่ปูละหึเป็นนาทีที่ไล่มาปูละกูจะดูเลยเป็นแมนนี่รู้มาเว้ยปมปมขอแก่ละวะตัวใส่กูติดตีเนี่ยตัวเป็นเล่าเป็นแมนน่าเปลี่ยวเยอะเลยสูบอยู่เว้ยปมบอกว่าเราแมนน่าปูเว้ยไปรอตัวเอกูยิ้มมือเลยอ่ะสิ่งนั้
ตัวยาวปงปงมาปกคงเลี้ยวเพื่อจะไปยกข้อลาเกเรเอเนอไม่มีเรียกของบ่าวไปยกเอเชียเวนตัวบารีไม่เมย์มาม่าปงมาลาบีฮะปงปงว่าเราเลิกชาลายเปลี่ยนมีที่เอ็งลาลูเชียนบ้ามาโมลาเกบานเอสเราเพียวลูไม่เอาอันเดียวอันยามองยังอาจจะจุยเจนลูว่าอันเดียโฮนี่เกเรียมาของเชจุยเมลูเพียวทาราฮะฮู้ล่ะอันเดียวเลยมาซาบูรันเอตัวเวลี ไปรู้ชัดเจนสุดแล้วอันเดียวติงเกอร์ลี่เจสันลีซาจะเนี่ยค่ะอันเดียวชัดเจนอย่างไรบ่ดอริซี่ยังเล่นลามูจ้าเจสันเขาเนี่ยน่าพยองพีวีจีพีตัวเดียวปงปงมาเลยนั่นเลยพยองพี่อ๋อดอริซี่ยังเล่ากูสวยพี่อ๋อมีผู้แข่งไปกูขอลางเกลัยดีพี่อ๋อมาเจสันเขาสวยหลายเอ็ดเท่าเท่ากับเจสซี่รีโก้จะคู่เจนสวยบ่ชาลัยดีปงปงโน่ยามวยงางาจะมีเรื่องเท่าหูอันเดียจะตาเลยเท่อะไรจะงาจะตาเวลาระ เป้อู๋เลยนี่มาโซโล่เห็นอะไรไม่เท่าแต่เปียวเปียวมาใจเดียวว่าแกเนี่ยมาใส่เลยรีบเปียวเทสาระหืมช่วยจีมองหนิมีเบย์เลยปามลาวละอันยามาอะไรมาเต้ามูอันเดียเป้โมใส่เนี่ยก็เลยเว่ยตรงเนี่ยโอ้มองพิจารณาสวยเนาะสั่งเราโมเนเน่เทียบบ่เขาสวยซาซาโมหิงาซาซาอันยาลุยอาจะต้องใส่เทสาระเอาใจเดตุ๊กซาร์เอสโลเชนเลยเป้โมจะเนเน่เทียบบ่สิจะมีอะไรเอาใจเด พี่อ๋อตัวกูเขียนจริงสอเฉยเลยเนี่ยไปรู้มาตัวมันสาวอะไรสานี่ลูกกาวลูกก็เลยไปมองพี่เจ้าทาราแต่มาโมโหเฮ้ยเนี่ยลิเทียบอยู่ในไหนจ้าบ่เนี่ยเวลีเดียแล้วล่ะสิจะเนี่ยปงปงพี่อ๋อเนี่ยยังสาวเก่าไม่ปงไหมเนาะก็ว่าตัวเฮ้ยเนี่ยสามานเนาะมีอะไรตัวสามไหมดาสุลุชินจะตาลีเดียวจะตีลีบอยู่สิจะฉลาดไหมเนาะหืมจะตาสิจะฉลาดมั้งอุ้งลี ที่มานั่นจีตัวเด็ดเถอะจะตั้งสิจะมีบ่พอมโนสีมาที่มาลูมีอุติสอรีแต่มีอาทิตย์มีหายไม่ตัวไอ้ลูกจะตั้งสิจะมีเนี่ยฉันนั่นเองไปตัวสาใจเก็บว่าพอมโนจุยบ้าไหมไอ้มาทายสาวจะชาเลต้าสิยังไหมปงปงมากับเจสซี่วิวจะคู่เจนเทอร์ไปอ๋อตัวเล่มยันสันสวาเล่ากันตัวเลยดอริซิกาจะต้องมีเนี่ยนั่นเองโอ้ติดชาเต็มไปอ๋อเจสซี่วิวรีเพียไปเองแต่มีอาทิตย์เลยติดลิลิสไปอ๋อเพราะแกเนี่ยมาเทปไปทาร์เอง เจสันมองง่ายชัดจุ้ยงั้นพี่ไอ้ก้าวซาตงน้องอันดีแล้วอยากไปเล่าไปกลางกลางงั้นพี่ไอ้มาก้าวสู่ลูเชมองง่ายชาตาพี่ตัวละอันดีมาเป็นแม่ของปงปงแม่หม่อมเนี่ยชัดจุ้ยบอกจีลูเล่เล่าเปลี่ยนไหมเอ็งเชื่อมาอยากดูอยากลูเชนชัดจุ้ยมาบอกลูพี่อะไรสมาปงปงเย่อันดีแล้วมาสอนเนาะอันดีอยากดูอ่ะคู่เป้เจนี่อ่ะพี่ไอ้เล่แข่งกันนานแล้วแทบไปมาเลยไปรู้เล่ปงปงคู่ละชัดจำละ เจสันค่ะตัวมามีหน้าเด็ดๆจีบยอมไม่รอตัวมามีหน้าเลยเชื่อตัวพี่ยอมไปยอมเจนี่ตัวนี้เชื่อคุณเชื่อกันเนี่ยเฮ้ยมึงนี่เนี่ยยาวมาจีบกันเลยไปยอตัวเสมาห้องน้าตัวไทยเนี่ยมองเห็นเนี่ยเป็นไรมาเนาะแค่อันดีอะไรกี่สาวเลิกมาเราไม่อยากเกี่ยวกับเจ้าหน้าในเจนี่พี่เป๋อไม่ได้ในเนี่ยอันดีอยู่ดูรูปเฉยไหมไม่พี่อยู่จังกับเพื่อนเจ้าหน้าในอารมณ์เลยเอ็งรู้ดีเลยเอ็งบอกงานไปเนี่ยจุดเดียวเทโลวาร์เลยตัวบอกเลยจ
တော့မလောက်ကြပြီလေ။ဟောပြောလိုက်ကမှအလုပ်တွေရွှေ့ပြလိုက်တာအန်ဒီရဲ့တန်းစီလိုပါလား။နောက်နေ့ဆက်ပြီးတော့မိမိလေးចောင်းဖို့ကိစ္စကိုကျွန်တော်တာဝန်ယူပါမယ်။ကျွန်တော်အခန်းကိုလည်းကိုဘာသာရှင်းမယ်။အဝယ်စားလည်းကိုဘာသာရှော်ဝင်မယ်။အဲ့ဒါဆိုရည်လား။ကျေစင်ဒါမင်းတကယ်ပြောနေရလား။ဒေါ်ဒီစီကလဲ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 ခေါ်ပြီးတော့ကျေစင်လက်ကလေးကိုစုပ်ကိုင်းနေ။ตาไอ้หลอกที่น้าเลยหมูไปล่ะมั้ยโลไม่ทินอ้วกตาบักก็ตีแต่ลาหมูฤทธิ์อันเดียเลยมีกินเดียวเนี่ยเม็ดตาฤทธิ์เปลี่ยนไปနိုင်အောင်ช่วยซะပါมั้ยฉันโหลจนเนี่ยเม็ดตาฤทธิ์โหเปลี่ยนยาพวกเม็ดตาฤทธิ์ไปနိုင်มาชะมั้ยโลปုံๆပြောท่าโหลบาฉันอม้าฤทธิ์อายิลุกขึ้นมาน้องท้ายาနေပါတယ်พี่ๆก็เลยโรงงานเล่แปะพวกด้วยบันฉันงวยฤทธิ์ทุ่งๆพวกပြောไล่ပါมั้ยตาเยชีซุจะมาเรอันดิมวยจีนนี่โหทอดปั่นနေยาล่ะตรุอลุกกูสิยาได้อาคาชีซุเปลี่ยนပြီးတော့ตีแต่จะมาบาကျွန်တော်စိတ်ထဲမှာဘာမှမရှိတော့ပါဘူးကျွန်တော်လည်းဒီသင်တန်းပြီးရဲ့ဆိုလို့ရှင်ဖေဖေနဲ့အလုပ်တွဲလုပ်တော့မယ်လို့စိတ်ကူးထားတယ်အန်တီရဲ့မောင်နဲ့ညီမလေးရဲ့ပညာရေးအတွက်ကိုကောင်းကောင်းကိုထောက်ပံ့ပေးနိုင်မှာပါနားလည်မှုတွေပြေဝရနိုင်ကြပြီမို့အားလုံးရဲ့မျက်နှာတွေကအပြုံးကိုစီဖြစ်နေကြတယ်မိုဟင်းကားနဲ့အတုတ်တွေကိုလည်းမင်းရေရှက်ရေစားတော့ကြပြီးတော့ဂျီနူးစရာမိသားစုဘဝလေးရဲ့တန်ဖိုးကိုတည်သွားကြပါတယ်ပုံပမာရဲ့အိမ်ပြန်လမ်းမှာလည်းအပြုံးအပျော်တွေတည်ဆောင်လာခဲ့နိုင်ပါတယ်
ပုံပုံကိုဘလို့မှဆက်သွယ်လို့လို့မရတာကြောင့်စိတ်ပူပြီးတော့အိမ်လိုက်လာတော့လေတိုက်ခန်းတန်ပန်းတကားကတော့ပိတ်ထားတယ်ပုံပုံကိုပန်တာကိုဖယ်သွားနေကြတာလေအခုရက်ဒီမှာလူကိုယ်တိုင်တွေ့ခွင့်မရတော့ပုံပုံကိုဖုန်းဆက်ပြီးတော့အနေနဲ့အားပေးနေကြတာပါပူဆွေးတော့ကရောက်နေချိန်မှာဦးလေးအတော်ကြီးလည်းမရှိပန်းနာလည်းဘာဖြစ်သိမှုမှမရတာမို့ပုံပုံကလည်းသူ့စီကိုဖုန်းခဏခဏဆက်ပြီးတော့အားကိုးရှာခဲ့တယ
ปูบีอ๋อมาจุ่มมาเช่นเปลี่ยนบุใส่มากูเป็นเนี่ยตัวใส่เฉยเนี่ยกาบะแกน่ามาทันสาวนี่เลยเด้ฮะใส่ดีบุเลยดาวปองปองเย่ป้าพี่ลูกฟงไปทาร์เลยลูกมันมีอะไรจังสักอย่างนี่อะไรต่อที่เราบ่ยันนี่สาวลูนี่อะไรจังมาป้าเย่ยังมาไม่ทุ่งชาติเราบ่ตัวใส่ดีเป็นลูกมากันน่ามันยีโนราตีบารีเป็นอะไรเปล่านี่เราบ่เป็นอะไรจุดๆเช่นนี้มาล่าสุดบีอ๋อเป็นอะไรฟงใส่จีโร่เลยเป็นอะไรฟงอะไรไปทาร์เนี่ย ป้าจังเลยป้าเชลเลยไอ้ใช่มาเป็นป้าน้ามองหน้าเรกาลีอะใจแข็งกาบะแกมาทุยลาลาโมตัวอ้วนตาอายะทายยันเนี่ยเป็นอาศัยพี่ลาตัวมีเย่ป้าน้าป้าบ่เอ็งไม่อยากมีมีเจงกูเป็นดากะการเดียวนับเปลี่ยนไปปีอ๋อในแคมป์บาลีจงกุยเมียเปียปีอ๋อจงเปลี่ยนเนี่ยป้าน้าเปลี่ยวเลยฮะป้าบ่เอ็งลูกไปแข่งเปลี่ยนตัวบีป้ามาเปลี่ยนไหนนะตัวตัวไม่สูงเอาใจไม่มาบ่เปลี่ยวมาบ่ ไม่ยอมเลยไม่ได้ไหนอะคือตัวกางเกงลายบอบีอ๋อกางชุดตัวมังงาเปลี่ยนอะไรอ๋อฮู้รู้ละฮะงั้นสิ่งฟงสบีอ๋อแบบพี่ตีปีมาวะปุ่มบอกเอ้าจริงเอ้าอุปยิ่งขำไม่ดีวะอ๋อหัวมาเย่จังกี้ซาชิโลเนี่ยฟงสบีเฉยมีอะไรมาบอกแกงอะไรเป็นแม่อะไรเนี่ยเปียโนมาหูตีอยู่เลยปะนะงั้นเอาเสียงเบาๆมาฮะปะนะบ้าบ้าลุงเอ้าบ้ามันเบาไปเนี่ยตัวชุดตัวอะไร ไม่ยอมไหนละอ่างเช่นนี้ละโมเล่ทัวร์จอมเป็นอะไรกูกับยังกับตีสู้กันไปอ่ะไม่มีเลยเป็นอะไรสักคะแนนตู้เล็กกูสั่งสวยไลน์ไปอ่ะตู้บ้าลูกชุดตัวเล็กงาไปติมเลยจุ่มมาเป็นไม่จีบอ่ะนี่นู้ดเองนี่นี่ซาลาไปฮะนี่ตีอุตินี่มาวะงาเอาไปเอาไปซะมาฮะปมมือสิบบลูมาฟงสะตัวมีอารมณ์งาจังไม่มาเลยนี่นู้ดกี่สั่งงาเสียมวยเจ้าเจ๊งาเป็นเราเสียงานี่สระนี่ตีไปเลยนอร์คาปมประมาณจังงาเราไม่เมื่อยเนาะงาสิบไปร่วมมาเล่นกันเ
ပုံပုံကနာမညင်တော့မှဖုန်းနံပါတ်တွေကိုနှိပ်ပြီးတော့မျိုးကြော်ကိုစားတော့ဆိုင်မှာချိန်လိုက်တယ်။ထွက်ပေါင်းမရှိရင်သူ့ရင်လေးကွဲထွက်သွားနိုင်တယ်။စားတော့ဆိုင်လေးတွေကိုသူနဲ့မျိုးကြော်ကိုရှေ့စင်းအောင်ဆုံကရှောက်လာကြတယ်။ ဘလို့ဖြစ်တာလဲငါကောင်ရာဘသူလေစိမ့်တိုက်လို့လာလန်းတာလဲစိတ်ကိုရမှာတောင်စင်စင်တော့မယ်ဆိုဟေးလေငေါင်းနေရာလဲပဲ့လိုက်တာကွာပုံပုံမနဲ့ဘာရင်ညိလာလဲငါမတောက်ပါဘူးကွာမင်းတို့နဲ့စကားပြောစရာရှိလို့ပါပုံပုံပကံပြန်သွားပြီဟာဘလို့ဖြစ်တာလဲငါလဲမသိဘူးဘန်နာပြောလို့သိရတာပုံပုံမမင်းတို့ဘာမှပြောမတော်ဘူးလားမပြောလို့ပေါ့ဖုန်းလဲဆက်လို့မရအောင်မင်းတို့ဘာပြဿနာဖြစ်ကြသေးလဲတခုခုအစာမကျေည
ชิเกยีรีเลเทเทบิโอกาวนี่โอเลสเตย์กาวนี่ปูนี่บีกว่าจุยนี่เลเชนี่มาพาเพื่อนน้ำมาไม่ใช่อยู่ตัวยังอ่างเงวันนี่ลูกงามอันนี้อาบีบีโอพี่ตีนี่อะไรวะปงปงที่ลูกเด็กตัวเล็กมาลูกงามเชียงกว่าไม่ไอเราพี่เนี่ยบ้าจังเลยสุราตีเอาปะกันไล่ตัววะกว่านายยังจะเล่นหัวเป็นเนี่ยคุณไล่ตัวเลยคุณยานี่เอา อีหลีตัวเล็กตัวพี่นายเนี่ยทูบูบิโอไม่เอาเบียวไม่ตัวเลยพี่นายนะเว้ยถ้าแกรู้หัวมาแค่แค่พี่นี่เลยสุเลยไม่เอาแล้วตัวอาชีพบอกว่าเข้าใจไอ้ลูกไล่ตัวจี้ก้าวไม่ทันเนาะงามมาแค่ซานายเอาไม่พี่นี่เอากว่าไอ้ลูกมาดูแลมิวจีสุเวกว่าไม่รู้ใจจะเล่าสวยงาจะกล้าแค่ไหมฮะไอ้ลูกเช่นนั้นล่ะจะยาวเว้ยแต่เรื่องสุดคือเบียวไม่ทันเนี่ยมิวจะก้าวเวลาลาชาบีเนี่ยพี่เอากว่ากูจะใจมอบิโอเบียวรอใจสิงค์ข้ามยาลงผิ
ตัวมีอะไรนี่ดีเลยเด้ป้างาบาลูปองปองเนี่ยพี่จะตัวไปส่วนตัวมีอะไรนี่ดีเลยเด้ป้างาบาลูปองปองเนี่ยพี่จะมาเลยอะไรเราไม่ตีอยู่ปองปองมาเอาไม่เล่าเสียจ้าวเนี่ยสีลาเรามาบาลูพี่จะตัวไปเอชูไอ้ลูกกีสาวไปเรามาสีลามาไม่เข้าบุงาบัวมาปองปองเอาเรื่อยๆเป็นไม่มาเอามาชนะเสียจ้าวไม่ใช่คุณน่ารู้อะไรปองปองมาจ้าวลามีมาส่วนตัวเสียวไปเรามาลากันเอลูกก็รู้ไรพี่รู้กว่าฮึไม่เนี่ยเป็นอะไรคุณตัวลากันอะไรเอลี่ปองปอง
ဟုတ်လို့လားကွာဘာလို့လဲဒီအချိန်ကြာမှပုံပမာကိုကားကြီးလိုက်ဖို့ပြီးတော့ပြန်လာရဲဆိုတာငါတို့နဲ့တွေ့ရနေလေကွာဘာ
ဟုတ်တယ်ဘယ်ရပြန်လာလဲမသိဘူးအလံဝေဝေရတော့ပြန်လာရဲပုံပဲငါတို့နှစ်ယောက်ကသူ့ကောင်တွေ့လို့တားလိုက်တာနေလေကပန်နာတယောက်ထဲနော်ဟုတ်ပါတယ်ဆိုကွာမယုံသင်ကနဲ့မင်းဘာဖြစ်နေရလဲမျိုးကျော်တို့ကသူ့ကိုစိတ်မရှိသူလည်းဘလို့မှစဉ်းစားမရအောင်ဖြစ်နေပြီမဲစဉ်းစားမိနေစေပဲဖြစ်တယ်မင်းတို့ပြောတာရင်လည်းတိုက်ဆိုင်ကြည့်နေရပဲပန်နာပြောလိုက်တာအခုလေးပဲပုံပုံပကံကားပေါ်ပါသွားပြီးမ
ไอ้ยังนี่กากิโก้ไล่ปุ่นเลยสุเลยมันนั่นเซนายเราเกลียดตู้เอ็งงานช่างนี่อะกากิโก้ตู้ทัดตัวเลยสุเลยเมนูในตู้เราเช่นนี่ยังตู้ยามาบ่แม่เจ้าอะไรช่างนี่กว่าเอ้ยงานเลี้ยงไม่เอาช่างนี่เอาไปกว่าเป็นอะไรเมนูตู้เราเป็นอะไรเล่าสิเลย นานๆเราจะชิมแทนกว่านายวันนี้บ้านเราจะกลับไปอยู่เองเพียงน้องไม่สบายเปลี่ยนตัวละอะไรสุบลุลูกกากิโก้ตัวบุ๋มมาเลยเมนูในทริปอยู่เองเพียงยาวหลายแบบอุตส่าห์เป็นอาหารเรื่องนี้อะไรไม่ติวปงปงว่าเป็นการตัวละมาห่วยละเป็นยังยาวนี้อะไรไม่ติวกว่าเก๋ว่าเป็นอาหารเป็นการตัวให้ลูกพี่เรามาละเป็นการไล่ตัวจิลูเชนที่มาบอกว่าที่ใจด้วยเนี่ยชูตัวเลยไหมงานที่เอาเทมตัวเมนูหลายๆแค่ ป้ายูจะเนี่ยขันทองก็แต่ใจอเมริกันพี่เนี่ยเป็นสาวเจ้าเป็นตัวจ่ายตู้สนาวมันยิ่งสุรากันหรอตีฉันตีบารีแต่เขามาไม่อยากพูดเลยอย่าตีตาลิโมทุเรศไล่ฉันในจามาวังพยายามอย่าให้เชื่อทำไมเว้นไปแกมีกูตู้ตัวเรามาเชื่อบารีตาไปแกเอาไล่ตัวมันลุล่ะพยายามพูดแต่จะไม่เข้าหูเธอเนี่ยปงปมาเนี่ยจะรู้ตัวมันลุล่ะตามาเข้าหูปงปงเอาไล่ตัวมาหึปงปมาตัวเนี่ยบีล่ะ มันนี่อาจจะเลยมาเราตารู้ด้วยใจเดียวมั้งล่ะโอเคไปรู้จังกี้ใส่ชิ้นนี้เลยไม่ติวที่นี่ยังนี่เวทชัวร์ตัวเองลูกพี่รู้ป่ะตารู้ที่นี่เรื่องจะไม่ไล่ตัวจันโลเซนายเล่าทั่วไปพี่ท่าจะเลยพี่ตาตั้งยังจะนี่อยากก็ไล่มาล่ะโอเคใครทุนเนี่ยมีจ่อโอ้ทุกคนก็จะเลยสีมังบุไล่จ่าเลยไหมที่เกี่ยวกับปงปงไปเกี่ยวกับตัวเราตีจ่าลูกเชนมันนั่นเล่นอะไรตารู้ส่งจ่ามาไป ป้าจังยังติดตามติดยาเรตุยนี่ก็ปูหลังนี่บ่เลยอากูเจนที่เล่ปงปงยังฟงนั่นไปก็ในนี้มีเสบ้างจุ้ยสิอารีเน่ไม่ใช่มาจากสิกันนามันยิ่งเช่นนี้ตัวจีบีอ๋อพี่พี่อาแต่เป็นชายใจตาสิปูนี่ยังเช่นเน่ฟารีโซอินเสียชินี่เลยตาตารู้เจนพี่ตนาจะคุกมันพี่เบาพี่เอ้พี่พี่อารอปงปงมาลีเน่พาพี่ตนามันพี่สิจงยังจะมูชีบีอ๋อยังยังพี่ส่งนี่ยังมึงกันเลยบ้าตัวมามีบ้าสัวเลยไม่ใช่รอเรื่อยด้วย ตาบูบีก็สั่งเช่าไปกี่สายไปบอกว่าโอเคว่าพี่ตาลูกจะอยากไปตอนนั้นชิบเอาสมัยพี่เพี้ยนี่ละโอ้โหตั้งยังจะมาเจ้ามาแปดตาสุริกังมาลีมาละอริกังมาลีเสียใจพี่ไม่ใจบุกเอตาเลยไม่กันเลยจะอยากจำบุกเฮชาตีมาบ้าปงปมาเนี่ยกว่าหันเชโกลีโอเคตาตาตีบาร์พี่ปงปงจะมีตาสุบวายนุ่ยเทมูตาชาละละรู้มาจำบุกเช่นไหนมั้ง เฮ้พี่พี่อะไรปงปมาเลี้ยวแต่ไม่ช่วยมาเลี้ยพี่กูแต่ไม่ทำอะไรไปแกงยาลูกแล้วใช้พวกสินตีเอสไว้เลยพี่พี่รู้แล้วขออะไรบอกว่าพี่พี่สกัดจังผู้เป็นนี่จ้ากันจีนูมีดีเลยตัวแค่ในเว็บพี่รู้เจ้าพ่อเอ็ดลองสวีทลาบีรู้แต่ยังจะนี่เนี่ยเชิงทายนี่เอาตัวอะไรตัวไม่พี่ที่เขาในสาวนี่มาสู้ลูกแต่เส้นอะไรลงมาทว่าจ้าไม่สู้พี่รู้สิรู้นี่อะไรกว่าเมื่อไรแต่อันที่เสียลงลงแล้วอยู่ตัวลีโอเคอันที่อ่ะไปเลยไปพี่
เนี่ยเต็มเนี่ยไปแล้วมีตาสุน้าเลยมุยาลุเบียวเชนียาระปงปมาลีเจสุจามาฮอลาเจเจนตัววิลาโกยตัววิเจสิพับเชลุเลยที่มาทำงานเพียงนี้อ่ะสาธุสุราวมสาธุที่เกลี่ยแล้วมาไปสานีโรมาเวเบสานายมาเลยกว่าตัวเลสิปุนีโรเนี่ยไล่ตัวเชนชามาบ่อะไรบ่ตัวเอ็มเปียยาวโรตัวเป็นตัวเจเนจังที่สิอุปนิบอยู่ใจเมเนที่สิอะไรตัวเต็นอ่ะบ่ตัวบ่ลุบอยู่ไล่ไป จะไปไหมพี่พี่พี่น้ามาพี่พี่สิอยากคุยพี่เจ้าเมื่อสุบิโอสาวนิชาระตาลิซาตาลาเราคุยเลยจีนุมีบาร์เอ้คุยตู้โบพากันวัดยาเจ็บบ่เอาโจซามาบ่าเลี้ยงแก่เรื่องเชนิโอบ่าโจซาบิโอบอกว่าเนี่ยจะอภิเนปย้อนสักการ์โมอุนิเมงคับยานามาอภิยงนิวินิเอ้เว้นโดเซติกินิเดตโดดิซินยานาเลจีเลนเลนสันิเอ้เปลือยยากามาอริมีดาริโกมาจอลอนัยมาตาเปกเอลเมียนยาบิโอเอสเซนจีวาซิลุสุดังปีไลปาร์เอ้ แกชอบดูลาวีกาเกดีไล่มีอะไรปมประมาณนั้นเนี่ยเป๊ะกาบอกมาปามลาวูเร่ไปรู้เรื่องมาเลยตู้เอ๋อไล่ตัวเรามาบอกว่าเฮียปมประมาณเราเองเลยสาวตีลาเจเจจะมามีคนเดินเนี่ยย้อนใจลงเงินส่วนไปแกยังต้องมีลมที่จะดูมีชีวิตเร่ที่เราไปมีตัวมาบอกว่าตัวจะไม่กว่างั้นสิเดี๋ยวมีไว้ปมปมเนี่ยยังต้องดูยามาพิจารณาไหมกาเกวันนี้อันนี้ไปเอาทลายแกจ่าย
Kau destolo ini, ho meji mene, temami hotel yang yau kezari. Teru tu yang long kau pun asing biok. Hotel reception o sungsan cibu sungsan lagi. Wenat tu yang menari ka nyonya ni caramu, pompo pinai jumpa melu cuy mide. Cenoru jengawa ederi ba. Pompo mana tu lo yang melakamnya, cenoru tu yang mesui ba. Pompo awa jengung ma ba. Piapuhu dekho mesui no. Tetapi hotel ma asing biang sanya biwa me. Di hotel ya, oh now eder tadi lemak kena ba. Hotel banyak biang leh sini lo ba. Biya, ku ku na biang leh ja. Pompo awa bagaimana mesui lo biang leh ja la. Hupare, tu pi song dua lo. Di alungan ni ekong yang biyo. Jengung ma beni ro mebiyo lo. Hotel wenan ni yo, temami yang telungan wenan ni yo. Alung sini makam pi ni zawa le. Eh, ni lo yang me lo, betul biwa le. Hoke, Shangguwa uli tu mau ye ni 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 mah kurai. Air kisar itu lalu tuan ye piawai. Cemaru le mana jam piaw terlalu beti arah wa. Bapa tu nari pun ye suara lo, pisang non ham le bau. Di ama mana jam mau bula? Mau bau sih. Cemar di hotel ye tawen gema. Hotel o yang terlalu gema o mana jam dia uteh si bau. Aku cemaru tu tui lu yamala kamya. Jason ka tani tong piaw kalau lo pun ye amu tawen gema iya ni mah kau tuan. Shenhua manager balu tu izin ale. Dia wanita ni agong long Shenhua ada soin cakap ni cawe. Ha, cenderuah dia malu cakap macam tu emoh bau. Ho, di luar cenderuah bumbu maya cedu ba. Terusah cenderuah tengah jenih cenderuah le bumbu maya bagi orang tua le sulu le lajar ba. Aku di maya tu naik jenih ale mesti cawau. Bumbu bayang ni le mesti ubia cenderuah yang sih puni le. Jauh jauh dia manager ni cuci pun bawa. Arido ma tawin ga amai yong ti dwa biyo, tamami yong te lungan bago fong sa biyo mani zao lanko biyo. Duru dong yao ege ma tan sang yene leta san sa ma. Banda mi waria da kuku jenzi ni biyo, duru bong bong ima yao ni biyo che li ni zara piye me, bong bong da da kuku piye no ngap wai zan biye me. Ni zan ma ongwa mani zao lalu shen chang zong diya ma bo. Du miya ne mi ma sen jen wuro lure no, banda mi waria du uku bai na so biyo lo bai wen shi lo lo ni zara la ma mati da. Nah, hari pagi saya musuh ariu, saya wenzal lom hau bau gua. Pompong aja ngomong malam siu, bagai malam siu, rapa dah boleh. Ngah yang je ni puni bi. Kebawa gua, melu bi ngah le soi ni bare. Meni cai laro ma, balut dene suau sompi cara bau gua. Saya meni cai adre ma, meni cai ya, kepia gaya jauh lari. Ada nyonyo, kai jauh lau, yau cai bi dale lu diau ba. Pompong ni aja ngomong malam siu solo, dia ni lebur biar esu, rapa mai mai la. Terus ibah mak memilih kema, mana cai ya cuci biar biar soi dijip sini re. Hari mana cai ya soi muzak, pompong dekai bagai mak masih ada di sana dua bimu, tu ye jenis le bu biar bu lau ni re. Uang mian cuit demi ya, pompong bagai empian dua le solo jenaru lain la cara ba. Dia mak pompong biar mak lau solo tiara ba kemya. Ejo cang tiara uang mian cuit le mian ne jenaru tuji lai meli ego, ho terus siya mak la. Terus mana ya terus kane jangkung empian dua cara bi. Biya, belu biar la le biya. Udo mao song ne jaga dia terus lemia bagai orang tua jahali. Hebatnya, udo mao song ne dengan cabai cenderu guna ni wane pusui ni jarak cima terus lemia jauh la jawarai. Pompa ma tu pi mesir dia di tau dia malah cenderu usubio dia lengan ni orang dia potra laralu piao barai. Ha biar, pompa ma air lu sana mesir bau. Jelai kisah ini jamu dia malah biar dia. Dia lori dah lupa dia lu sen pompa yang saya makan cima pompa ma bagai orang guna ni wate yang senji je. Mani cai ya, kau tanya ni ni, ni nak terkulung le, seorang memulu, oh my new mani ye. Hebat ye, pompong ini dia wanita ni ya, terdui tetapi lu yang utang yang senji jara ba. Tupe yang orang kau taro, dia lu lelu lu ngucai le. Tupe ni ni zaman sung ni suro le, jentu mana kan zani jara ba. Ayuh biar ibar yuro, udo mah yang orang dah suro, dia utela mama hubu suran hal ibar le, cakap me. Pompong liat dia ubi yang lebih oh, lengan dia lebih yang jumeh, uzi me, muisak he me, lu cina jahali. Tu le air lu iya jenep yang lebih long ni apa? Lengan dia juga dia lu ini si cara supaya, jele banyak bima ini si si lama supaya apa? Uang mian cuit lemi aro, asa udo mang song tua ane, tawen si lu yau lada lu lube. Nampu mah lengan yang me, pompong liat hama kumli itu tangbi oh ni romah banyak ibu lara. Udo mang lengan ni ale, awam ni lo, wajan dia tu ya sende meli. Terus lemia aga, air luri na cuit biok, so yang me suraji be. Hmm, air di sa asin biat wai la, yang bi la. Mana jaya tu ye ada cikis kau pobi biok kau ni ne?
အများအသိတတ်တဲ့နယ်လောက်ထားတဲ့လုပ်ငန်းတွေကလမ်းညှိုးထိုးရောက်လို့ဘယ်လိုပဲမလဲကွယ်သူတို့မှတရားဝင်စာချုပ်စာရတဲ့လွှဲပြောင်းထားတာမှတတ်တည်မပြနိုင်တာပုံပုံလေးတယောက်ပဲအမွေဆက်ခံဝင်ရှိရလေအဲ့ဒီဆရာဆရာတွေကကျွန်တော်ရှင်းနေလေလို့တဲဆိုတော့ကျွန်တော်စီမှလည်းရှိရတိုင်းတရားသူကြီးစီမှလည်းရှိရပြောရရင်လုပ်ပိုင်ခွင့်အားလုံးကပုံပုံလေးလက်ထဲမှာပေါ့အဲ့ဒါနဲ့ဘယ်လိုဖြစ်သွားလဲ
ပြောလို့လိုက်ရတယ်လေ။ဒါကြောင့်ဒီရဝယ်မဲ့သူတွေကလည်းအရှုပ်အရှင်းနေရှိလို့လက်တွန့်သွားတာနဲ့သူတို့ရန်ကုန်တစ်ခေါက်ပြန်သွားကြတာ။ဒါဆိုသူတို့လည်းပုံပုံပြောင်းနေရမသိကြဘူးပေါ့။မသိလို့ပဲပြန်သွားကြတာပေါ့။ဒါနဲ့ပုံပုံလေးကကျွန်တော်တို့စီလည်းအဆက်အသွယ်မလုပ်ဘဲနဲ့ဘလို့ပျောက်သွားတာလဲ။မသိဘူးဗျအရန်တော့ရှုပ်နေပြီအကိုရဲစခန်းကိုအကြောင်းကြားထားမှဖြစ်မှထင်တယ်ကျွန်တော်အရန်စိတ်ပူနေပြီကျေစင်ငိုချတော့မလို့အတန်နေပါတုံနေတယ်မန်နေဂျာကြီးကသူတို့အတွက်ဟိုတယ်ရစားတောက်ဖွဲရာတွေနဲ့အေးအေးပူတွေရေတံပူတွေပါဝေတာလေးကိုလာချခိုင်းတယ်ရင်းနေပူနေရမို့ကုတ်အေးအေးတပူလုံးကုတ်အောင်မောတောက်ချလိုက်တယ်ရင်းနေကအစမတန်ပူလောင်စေပါပဲညီလေးတို့အရင်ဆုံးရန်ကုန်ပြန်ပြီးတော့ပုံပုံတရင်ကိုစုံစမ်းကြည့်ပါအောင်ဒီကရဲစခန်းကိုအခုကြောင်းချထားမယ်ပြီးတော့ဥအောင်မြင့်ကျွယ်တို့အခြေအနေကိုလည်းစောင့်ကြည့်ပေးပါအခွင့်အရေးရတော့အကျဉ်စီစိုးစိုးနဲ့ဝင်လာတာတော့တေးချနေပြီကွပုံပုံလေးကိုဒုက္ခရအောင်လုပ်မှလည်းစိုးရင်ရတယ်ကျေစင်ဒီပုံစံတိုင်းဆိုပန်နာကိုလည်းတန်တရားဝင်ဖို့ကောင်းနေပြီကွမင်းနဲ့မပတ်သက်အောင်ပုံပုံကိုတစ်ခုခုမလုပ်ပြစ်ဘူးလို့မပြောနိုင်ဘူးဟုတ်တယ်ကွပြန်စဉ်းစားကြည့်တော့ပန်နာစိတ်ကရိုးသားမှုလည်းမရှိဘူးပုံမှန်လည်းမဟုတ်ဘူးမင်းနဲ့ပတ်သက်ပြီးတော့ပုံပုံမောင်အမြင်မကြည့်ဘူးရန်သူလိုသဘောထားနေရလေကွာပကံကိုသွားဖို့ကားကြီးလိုက်ဖို့ရင်းဆိုတာဖြစ်နိုင်မှာမလားပုံပုံမောင်တကယ်လို့ပြန်မယ်ဆိုရင်လည်းအေးအေးဆေးဆေးစီစဉ်ပြီးတော့လေရင်နဲ့ပြန်မှာပေါ့ကွာမျိုးကျော်နဲ့ခိုင်တုံးပြောနေတာကိုကကနနမသိတဲ့မန်နေဂျာကြီးကဖြူးလက်လေလေးဖြစ်နေပြီမဲ့အန်ချိတ်တက်ခေါမီရင်နဲ့လက်သေးကိုလည်းကြက်ကြက်ပအောင်ဆုပ်ထားမိတယ်ကျွန်တော်တို့အခုပဲရန်ကုန်ပြန်လိုက်တော့မယ်အကိုတညာလုံးကားမောင်းလာခဲ့ကြတာမလားပင်မနေမှာပေါ့စားတော့နားယူပြီးတော့မှသွားကြပါလားမျိုးစော်တို့မင်းတို့စားချင်စားကြကွာငါတို့ဘာမှစားလို့မရအောင်ကားစီဖြည့်တာတွေပါတယ်လုံးလိုက်အောင်မယ်မနာရဲမောင်းလာတာဆိုတော့သူလဲစီလုံနေတော့ပြီသူစိတ်တွေလေးနေရအောင်မန်နေဂျာကြီးကသဘောပေါက်တယ်သူ့လက်ကိုလှမ်းကင်ပြီးတော့ပုံပုံကိုညီလေးအရန်ချစ်တယ်ထင်တယ်ပုံပုံလေးဘာမှမဖြစ်အောင်လို့ကုညီဆောင်ရှောက်ပြီးွားကွာဒါပေမဲ့စိတ်ထင်တယ်လို့ဆွဆွဲတာမျိုးလည်းမဖြစ်စေနဲ့လူပြောက်တိုင်တာလဲတိုင်ရမှာဆိုပေမဲ့တန်တရားနဲ့တင်ပေးတာမျိုးမဟုတ်အောင်လို့ကို့ဘာသာလဲစုံစမ်းကြည့်အောင်ပေါ့ဟုတ်ကဲ့စိတ်ချပါကိုအကိုတို့ဘက်ကလည်းဥအောင်မြင့်ကျွယ်တို့ဘလို့ပုံစံမျိုးနဲ့ပဲထက်ရောက်လာလားသူတို့ဘာလို့ပိုင်ခွင့်မှမပေးလိုက်ပါနဲ့ပုံပုံကိုယ်တိုင်ပြောတာမဟုတ်ဘဲနဲ့ဘာမှမယုံလိုက်ပါနဲ့နော်အကိုတို့ဘက်ကလည်းအဲ့ဒီကိစ္စကိုစိတ်ချပါပုံပုံလေးတကယ်လို့ဒီကိုရောက်လာတယ်ဆိုရင်လည်းမင်းစီကိုအကြောင်းကြားပါမယ်ကျေးဇူးပါအကိုတကယ်ကျေးဇူးတင်ပါတယ်ရင်းနေပူနေမိတာအသက်ရှူရတာတောင်ဖြောင်ဖြောင်တန်တန်မရှိပါပုံပုံဘယ်ရောက်နေရလဲဘာတွေဖြစ်နေရလဲဆိုတဲ့စိုးရင်စိတ်လေးကြောင့်ရင်းတစ်ခုလုံးပူလောင်ပြီးတော့လောင်မြိုက်ကြေကွဲနေတယ်ပုံပုံသာတခုခုဖြစ်ရင်ပန်ဒါကိုဘယ်တော့မှခွင့်မလွတ်ပါဒီဇလန်မှာပန်ဒါမိဘတွေရောဆိုရင်တော့ဘာတွေလုပ်ရမလဲဘာတွေဆက်ဖြတ်လာမလဲရင်ထဲမှာပူလောင်စိတ်တွေဒါပြင်းပြနေပါတယ်အဲ့ဒါဘယ်လိုလုပ်ကြမလဲပုံပုံမှာမရှိတော့ဘယ်လိုလုပ်ကြမလဲဟိုကလုပ်ငန်းတွေကိုရောင်းဖို့ပုံပုံမှာလက်မှတ်ပါမှထောက်ခံချက်ပါမှရမှာလीညီတို့နှစ်ယောက်ထဲစံနေခဲ့တာတောင်မှသူပဲသွားတယ်ဆိုတာမသိဘူးလားကိုကျိုးတော့နဲတော့မှာပဲခတ်တော့တာပဲကွာအဲ့ဒါတွေဒါရလို့ရှိရင်ငါတို့ဘဝလည်းပြောင်းလဲပြီအကိုကြီးမရှိမှတော့ပုံပမောက်ကိုနည်းနည်းတော့အချက်ကင်လိုက်လို့ရှင်အဆင်ပြေနိုင်တာပဲမလားဒီမှာကုမ္ပဏီထောင်ဖို့လည်းပြောလို့ရှင်သူလည်းလက်ခံချင်လက်ခံမှာပေါ့အိုးသူ့အတွက်လုပ်ပြီးမှဆိုဘာလို့ပြင်ပန်းခံနေမှာလဲအော်မင်းကလည်းပြောရက်လိုက်တာကွာအားလုံးရပြီလို့ရှင်ကို့နာမည်နဲ့ကိုဆက်လုပ်ရမှာပေါ့အခုတော့မျှော်လင့်ထားသမျှတွေအကုန်ကွဲပြီလေပုံပမောက်မရှိရင်ဘာမှလုပ်လို့မရတော့ဘူးပကန်းကလူတွေကပုံပမောက်မရှိဘူးဆိုတာသိလို့ရှင်လူပြောက်တိုင်းမှတန်တရားတွေနဲ့ကိုတို့ကိုတန်တိုင်းတော့ရောက်တော့မယ်နော်ဖေဖေနဲ့မေမေပြောနေရပြီပန်ဒါအလုံးစုံနားမလဲပါပကံကိုပါသွားလို့ကြတာလေဘာတွေဖြစ်လာတာလေပန်ဒါတခုမှမသိပါမေမေကကို့အစီစဉ်နဲ့ကိုဖေဖေမေမေတို့ကရောဘာတွေလုပ်နေကြတာလေမနေ့မိုးလင်းရန်ကုန်ပြန်ရောက်လာကလေးကပုံပမာကိုသာအသေးအတန်မေးကြတယ်အမှန်တိုင်းပြောလို့မရတာမို့သူမမသိဘူးညင်တော့ကို့ကိုတောင်ရန်ရှာခြင်းတလို့ဖြစ်လာကြတယ်တခုခုအတွက်ပုံပမာကိုအသုံးချဖို့ဆိုတာကတော့တေးချနေတယ်အခုမေမေတို့ဘာတွေဖြစ်နေကြတာလဲတမီးကိုရှင်းအောင်ပြောကြပါဦးဘာလို့ပုံမမောက်အသေးတန်လိုအပ်နေကြတာလဲဘာဖြစ်ရမှာလဲအကူမောင်မရှိမှတော့အကူမောင်လုပ်ငန်းနေငါတို့ရှောင်းအောင်လုပ်ရမှာပေါ့အဲ့ဒီအတွက်ငါတို့အချိန်မီပကံကိုသွားကြတာဟုတ်တယ်တမီးပုံပမားရန်ကုန်မှာပဲနေတော့မှာကုမ္ပဏီထောင်ဖို့အတွက်ပကံလုပ်ငန်းနေရောင်းပြဖို့ဆိုပြီးတော့ပြောတာပဲအကူကြီးမရှိတော့ဘူးဆိုတော့လွယ်မယ်လို့ထင်ခဲ့တာအခုတော့ပုံပမာကိုရိုင်းမလာနိုင်ဘူးဆိုရင်သူ့လက်မှတ်နဲ့ထောက်ခံစာယူခဲ့ရမယ်ဒါမှမဟုတ်ဖုန်းဆက်ပြီးတော့ပဲဖြစ်ဖြစ်ကိုရိုင်းအချိုးချောင်းပြောမှဖြစ်နိုင်မယ်လေဟွန်းဖေဖေနဲ့မေမေရဲ့လောဘကိုပန်ဒါတောင်ဖြုံသွားတယ်ဒီလိုကိစ္စတွေနဲ့ပကံကိုရောက်သွားတာသူမတောင်မသိလိုက်ပါလား
没没路啊，八路的老张老着急的问路呢呀嘞，老妈乌毛家办过的张云来家那边哈，嘿，阿拉没得啥路过嘿，一时时上当不清明阿拉来西地嘞，你匹马啷个啥追捕的真尼个哩？地带看那高墙边上嘛老妈妈好铺，再表一层楼上来莫比亚城来不老家妈妈楼嘞，老娘我一把拖上来呀，家婆内有多尼不被洗着嘞，哎哎，老张没啦，办那提着两片多少，陪陪俺们那眼里呢？ พี่น้องมาเล่าดอกเบาแต่ไม่เอ้อคุณเลยพี่รู้มีตาสุขเชิดอันนี้เดียวมาเที่ยวโลกคงได้ข่าวมาจากสูบิโอแต่ไม่มีเมสซี่เจเน่ใจไปแข่งกีฬาโลกผสมเพื่อเขียวว่าสาเรียนนี้พี่เอาไปรู้มาหนึ่งนั่นเราไม่เอาเลยเช่นแต่มีพี่อยู่เลยคงได้ข่าวในเชิดก็มาเท่าเท่าแล้วลุ้นเท่าอะไรที่กีฬาปมมาเอาชุดแต่ไปอยู่น่าเลี้ยงพี่นั่นในสุลุ่ยเช่นอารมณ์สิ่งที่มาละปมมาตัวไปจังสิ่งเดียวไปอยู่ยาวจะเอาดีไปให้ยาไล่ตัวลามาติวตัวมา
ပုံပမာကိုသူမဒီလိုလောက်ထားတာသိသွားရင်ဖေဖေမမေတို့သူမကိုခွင့်လွှတ်စာမှာမဟုတ်ပါဘူးဖေဖေတို့အစီအစဉ်အတွက်စိတ်မကောင်းပါနဲ့ဘာမှမတတ်နိုင်ပါဟိုမမေတို့အနားယူကြအောင်လေပန်တာအပြင်သွားလိုက်အောင်မယ်အော်တင်းတန်းတခါရဲ့တက်ဖြစ်ရင်ညနေလောက်မှပြန်ရောက်မယ်နော်ဘာညီရမိပါလေဒီလောက်အပူတပင်ဖြစ်နေရအောင်တင်းတန်းတက်အောင်မယ်အပြင်သွားအောင်မယ်ပေါ့ပုံမောင်ရှာဖို့လေးပါလေစိတ်မကူးလားအပြင်သွားရင
Pong ma yao zhan nao lai dwa da la mi san ji ge ba o. He he, niu, jay zin ka li, ni di nghe zin ma la. Pong ma o ga maang tin bhi re gaong piyo ra li. Tu le ti zin ti ni ma, mi ji ge on cha la. A tu ru ni ge re du re piyao dwa ar dao. Pa e mi si yo fong sa cha ma cha bhe ne. Tui yi ni na na e ma ye yi. ပြတောက်ပြတောက်မမေ့စကားတဲ့နေကိုပန်တာပါတခုံးမှတုံပြန်မပြောနိုင်ခဲ့ပါတူတူချစ်ဆိုရာနဲ့ပုံပမာနဲ့မော်ဘီတော်တဲ့စုံတွေ့မှုကိုလည်းတတိယရတယ်ဒါပေမဲ့အဲ့ဒီစုံတွေ့မှုကရေးပါတဲ့အခြေအနေမဟုတ်ပါကောင်းအောင်စက်ခနဲ့ခိုင်ရင်လည်းဆလင်ဘက်အိတ်ကောင်းလွယ်ပြီးတော့ကားတော့ရယ်လေးယူပြီးတော့လေကတိတီကိုခြေတံတစ်စုံတော့မြောင်ပြေးဆန်လာခဲ့တယ်ဒီပုံတိုင်းဆိုပုံပမာတေလုံးမဖြစ်သေးပ
ဒီလိုတော့လေတနာစီရပါလား Pony လူလူဖြစ်နေတဲ့ကတဲ့ပုံမှာခွေခွေလေးလက်အင်းနေတဲ့ပုံပမာကိုကြည့်ပြီးတော့ပန်တာပခုံးတွန့်ပြီးတော့လောင်ရင်းလိုက်တယ်။အနေငယ်ပိန်ချသွားပြီးတော့ညက်ဖက်ပီရင်ရဲ့ဒီပုံစံကိုသာမြင်လိုက်ပါကကျေစင်ခါတို့တက်တာပြပြီးတော့ပြေးပေးလိုက်မယ်။ဒီလောကကြီးကထာဝရပြောက်ွယ်သွားရင်သူမနဲ့ကျေစင်ကပို့ပြီးတော့နေဆက်သွားပြီးပေါ့။တကားတော့ဖြစ်ဖြစ်ချင်းဖွင့်ပြီးတော့စားစရာနဲ့ရေတံပိုးတွေထည့်ပေ
งั้นเจ้าลูกว่าเหงาจะเข้าไปบีบานอ่ะงั้นเข้าตัวว่านอเนี่ยเข้าบ่งานลาเราไม่บูมาตีจริงเดี๋ยวสูรุษเองอะไรซาท่าตอนนี้มาสูรุษอาศัยจังงั้นแข่งบีอ่ะแต่ยังอาทงในลูกเองเนาะนับว่ากูเลยเข้ามาเลยเฮ้กูตัวเลยยาร์เองยังเจ้าเองเนาะนี่พี่เขาบีอ่ะนี่ป่ะเป็นด่าชาวจ้าจะเอาด้วยนี่ไอ้ลูกลงนี่ไม่ใช่กูละงั้นตัวไม่ตลกนี่ไอ้ลูกลงยาบีแม่พยายามตะเคียนนี่อดีตแทนจีนี่ไม่เท่าละตีด่าไป แกจะมาเนี่ยน่าตามมาไปลูกน้ามาตุยอะไรเนี่ยเจ๊เจนชิดตัวอะไรอะคู่งาเล่าเนี่ยชิดจำหัวกูมาหน้าจังเสียตีขาจังเนี่ยน่าเลยละงาอุบเจียบอยู่เบียวน้ากูมาเย็นชิดยานี่เนี่ยนี่เนี่ยไทยเจน่าที่เราเกี่ยบจะไม่หมดละงาไปลูกต้องเปลี่ยนลานในเนี่ยสุราจูดีท่าเดน่าบ่ฮะอีบ้าไปลูกไปพี่งาน้าสูบอีเมลูกเจ้าบีบีเบงาลูกไปบ้าเฮที่กิสานเนี่ยเปิดเดียวไปทุ่มมาเลยงามาเจ้าบ่าวงาลีงาเย็นเจ้าลูกบ้าแต่งานลงเลยไอ
mahovu. Benda, benda lu tu ma omakoroba, matuloramo, agon lemeton tenoba,
ဝေကျွေးရှိလို့စက်နေရတာပဲမလားဖယားမဆူတောင်းပြီးတော့သူမရှင်တန်ဖို့စူးစမ်းရအောင်မေးမောင်ချက်တဲ့စိတ်ကြောင့်မျောလင်းချက်တွေထားချင်သေးတယ်အတူတူဆောင်ခွင့်မရပဲနဲ့မတည်ချင်သေးဘူးမောင်ရဲလို့ရှင်နေမှာပဲညီတန်းလိုက်မိပါတယ်ပန်တာဘယ်မှာလဲပန်တာပန်တာရှိရမလားဟဲ့ဘလို့ဖြစ်ကြလဲဝရုံးတုံးကနဲ့ညာရင်မို့ချုပ် ไอ้เดโซโลตันแบนตะกาพ่นไปไล่ยังมั้ยเจเจนคารุตังเงินเงินตองยอกกะจีกันตามอกผิวๆเปียๆวนลาจ่าหมออู้อ๋อเมียนจ่วนเนี่ยดอเตเมแท้ไทแลนด์ตองลงตัวจ่าดิปันนาเปมาแล้วลูกเมนเนี่ยลิปันนาเปมาแล้วเมนูย้ายลายล่ะกว่ะตะมี้ตังเงินเงินนี่โซเปมเดี๋ยวหลุนญาเอ้ฉิ่มเมตองเมงกะลีตะหยอกกูสุเตเมนูย่าล่ะตะมี้เปมมันโลเอ้นี่บิเมนูเปลี่ยนจ่ารอกว่ะมาเปลี่ยนนายอึ้งอังเกจนเราปันนาเนี่ยตุยามาผิดมั้ยอังเกเราขอไม่
mu, tadi pihak mu nejau, cang cang layam la, ha? Yang ni, kau lai ni, aku cakap nejau kau lai ba, jangan lu lupa dia mama nyawa nau bo, ba, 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 mana bahaya pihak ni jale? Engkau ini mah pom-pom masih umah lah, pandai pom-pom mau bagian kabel tembel aje, bagian tua ni solo, jangan lu bagian tua sah lemah cuy gel, ayo lupa dia yang mana bo, hmm, tapi ya, pom-pom mau bagian kabel tembel aje, hou lah, pandai aje, pandai cing aje. Tidak, anda tidak mahu kau mesti bah. Boleh lah, boleh ulas surat. Tidak ada yang mampu. Uang yang jual ni, jadi sombiyah mah bandar kanehu terdapat meter diwen dua kali. Kaneh ni agam jani kiri bandar ni, kan bawa masuk no. Bandar lagu terdapat meter kat sway kolabari. Piao piao sen demi, di kau ni piao ni, demi apa bapa mau bagian kau boleh beli desu, bapa mau jadi bagian orang tua lah, hou lah. Bandar kah, jangan kalau piao jini piao, dong ni bawa iba. Ni mimi ni apa lagi? Jual lepo mama bapa le sura, yang ti jenis aje, jual lagi ba. Matiu, ngah matiu. Ba aku mama matiu pih doa le. Nengko orang bagian kapa orang lepo kira balu pih kira mala. Ngaruk aku bagian pih yau da. Bagian mama bapa masih. Nemi bari balu bapa mama yang lu ane ye sura le ngaruk ti le. Ayo bapa mama ni balu le jale, bapa cha le pih ba. Bapa orang ayah tu jenis ni. Hote, nengko kuku lalu dia sura ngaruk ti le. Neng pih doa ayah tu ni me, jual lagi ba ha. Ngaruk a tengah jenis ba. Nenek kuku pilih leh, ngaruh saya makan pilih ama. Mestiu, ngah kaki lay polo solo polo jawa. Atau jangan ngah mestiu, benda. Sudah deh, kan ni ni benda lagu jenjang kat sangsui lay deh. Uang yang cuci kat mana taruh dulu jangan lah biro. Menu bayam pasaroh malu jangan ni kuah. Tapi yang mestiu lu pilih ni jawa, menu pilih jawa. Engkau tu mesti ada cara macam biwa me. No, taruh bumbu mabah mesti siapa. เขาบอกเลยตารู้เย่เชื่อเลยจำมาจากวันนี้ไม่ใช่วันนี้เนาะอันนี้เราติดตามไม่ไปเลยเช่นตารู้เปลี่ยนเปลี่ยนไปไหมปงปงมาคู่ติดตามไปกว่าปารู้ตัวเนี่ยน่าเอาลงมาเลยจะน่ารู้เป็นเช่นที่สามมาเลยเช่นใจเราไม่เศร้าไหนเนาะอันนี้เหตุสักแห่งมาลูกเจ้าแต่งจะพูดอะไรอันนี้เราตามไม่ได้ดูข่าวอย่างตัวไหมเมนูอาจจะเห็นแต่ป้ามารู้ว่าคู่ติดตามพารู้มาโมลูกเช่นเช้าเนี่ยอะไรปงปงมาช่วยเจ้าเนี่ยเหมือนกันเลยเว้ยเส้นยันยันเนี่ยยาว
ไม่ใช่อะไรลูกปงปงจะคู่คู่ลุ้นเลยมาสู้ยังไงอ่ะเฮ้ปงปงตาสู้ๆว่าดูข้าอย่างนี้สวยเนาะขมิ้นเราตามีต้องอย่างลงลงว่าขมิ้นเราพูดเนาะแอนเจ๊เจ๊มองบีเปลี่ยนตัวจากเจ๊เจ๊เข้ารูตรงอย่างกูลีกระดิ่งอย่างอ๋อไล่จีบีออกมาจะกลับเปลี่ยนไปเลยยังไงเราจะมีเธอกับแฟนเราสู้ๆยังจีบีออกเจ๊เจ๊ข้าพี่ตัวละแม่ไม่รับแปลงตาปงปงมาเอริกาลีเนี่ยเชิดตัวเลยละสั่งเรียนนี่จะบอกจานี่ยังไม่พูดละตัวพี่ตัวลูกส
lay. Matthew, Matthew, the meal bama lama mina. Susu wa all I did bend our lego, so pagoma sounds way beyond tank and lady. Wam means really that the needs are beyond winter lady. Mamilo Pimala, Maro drap bomb machima pimali. Gong deca drap shed drap bomb machima pima. Nian along that Kazamu, Uza baby or Mibari to cry out our tin and nebble. Hola bena. Java the me, Pibiro, Muba Macayao, Bomma Tomo be your seal yaw mawa. Be my the meat at Loli, a loom of Sipula. A lolo lo bomma lumyang la lushin, Jason can't let him up, Bobby. The meow, the me a shenna de card, don't be a women shula. A cool the mea papisanale, balotanale. Bomma sia long any lep young jambo tokens of quintus at Lemaya be a solution. The me pisanal, salo bo, Pibiro Maganguebu, Matasi, Pimitin with the me. The gay lapby. ပေးပေးတူမမောနောက်မှစိတ်တမျိုးပြောင်းသွားရင်ဘလို့လုပ်မလဲ။ပန်းသားစကားကြောင့်ဥအောင်မြင့်ကျဲတက်ပြင်းနေလေးလေးပင်ပင်ထိုးထွက်လာ၏။ရှင်ပတ်ကြီးတစ်ခုလုံးမချိမဆက်နာကျင်အောင်မြင့်နေလိုပါ။
Pompama, Pibiro swimu tazi ejema mahotatami ye. Tita to sate a coilung anio down. Malo de menti ene, my making a letons alo for Josani era. Pompama, don't tie on the tabatami, Pibi Wamenevao. How did the me? Pompama miru at the milo tena mamma, Kaba milo dagan tan in it. The me says an atta, Pompama yimiti bau. Digisai pilogen, the me babello lo lo ten lo no, Mimiro alo kuni bime. How get? Mimiro say go diabiso at the me biabame. Pompamao mobia, the long tali ma totare. A total tomobio, dosia, talkans and lame yang dama. A low low bibi solution, Pibiro began to abio long and jump your piana giva. Raswain began Luria, Pompama, Shila, Machitla, than the Yamu in all war. Jason Caro Lubia, I make this up, Lucian let me. Araro, do never better tell a set of Pietalolo, Nangan's actual Lolo, Piama bo. That the machine drew Pama Lumia bau. Gorai Porton and Epomale, Eritelo in Emma, Josie Bio, the Dama Vemala. ပန်နာပြောသလိုဆိုရင်သူတို့မိသားစုအန်ဒီရဲ့ကင်ကင်းတန်တဲ့ကင်းနိုင်နေဦးအောင်မြင့်ကြွေကတော့ကောင်းတညင်ညင်စဉ်းစားပြီးတော့မှပုံပမာအလွယ်တကူလက်မှတ်ထိုးပေးပါမလားသမီးသူအဲ့ဒီထဲမှာနေရတာအရန်ကြောက်နေတော့လွန်မြောက်မယ်ဆိုရင်ဘာမှမဆိုလုံးမှာပါဖေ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 ရောကသမီးကိုပြစ်ပုံချပြီးတော့ရှောင်းတောင်းပေါ့အဲ့ဒါဆိုဒီနေ့ညရင်းစင်းမဲ့လှောက်ရှားမှဖြစ်မယ်မနေ့ပြန်ဆိုဟိုကောင်နေရောက်
jalo, teniama tubada, pong only elu piola ele, till an now lessa tabida pietorabo, mahobula. Uamienzero, cotin yenzanego, season is webio tatezra pietori, Guru Batamauzo uti hagaro, pombomasio piabari. Pomboma pionia, panda mi bari de came at the apiamegua. Tasso panda, two mi bari uba, pongwetara, padaboli. He, a tower or doiziabe. Pomboma panda de cuckoo loda, hoya lazurale, think I'm a game pianilo, gamamala. ตรุบเปียวดโลเซญญิบิ่อตะซานิยาคณะตะเผ่ตวานิยาမျိုးလဲဖြစ်စဉ်ဖြစ်နိုင်နေလေညူးစွန်နဲ့ခိုင်တော့ပြောတာကိုကျေစင်ကကောင်းတွင်တင်ရင်ပြီးတော့ညင်းဆန်နေပုံပုံကစိတ်ကိုလွတ်ပြီးတော့လှုပ်ချင်လှုပ်မဲ့မင်းကလေးမဟုတ်ဘူးသူပါပဲလို့ငါ့ကိုတိုင်မိမယ်ဆိုတာငါသိတယ်အခုကဖုန်းလဲဆက်လို့မရဘူးလူလဲပြောင်းနေရောမယုံမသားကြံစီခံထားတာတေးကြတယ်ငါတော့ဘန်နာလို့ပဲထင်နေကွာအေးပါငါတို့လည်းတန်တရား
Sanjay dah kata biro teru ingat tu aja jarak aku. Ili, macam cara mak dan cakap pun ada kau mari. Aku ah kuri dah mak tanda yang wenyan no wenyan no netri apa jadu. Lui tadi mak bimbi esok, tangan sudu lusuh tau bapak aku. Bapa mahu pernah selasa sila lakukan ya. Malu tengah jam pernah lagi kah jawab. Kain tu nua tengah jam tanya seni pernah tanda yang wenyan apa jadu. Jadi orang netri jari. Jason Kale, Pompomago, Sapu, so in the yards out, Tong Time, Putu Nibi, or Baoma, did it start dreaming at some Pimay up any day? Began many jays you, Fonsati, and Kamalam deal. Palusa Male, Manapia and Banaro in Pianduavi or the Kuku Tiama and Satin Sabo, Sago did in Tazamagua, Pompoma Beo Tatuan and Pema Shinale, Kuba than a Songs and Giabogua, do sailing near Tima, Lemon Lumapion only. Banda may never be objected than I shall know Shawnee Ale Pissin Pimawagua. Dazo began Gabo to go and lipo get a balu balu pan up your alley. Mayo and Nigello shall your alley piss and pinna be qua. Draw up any attain solution. Luria, mamma, and quit at the only qua. Araza, mele say go shop bar. Manapia and Tinny, Tuja Lamla so be your Benami by net, don't relution. Marole like him, awa. Hope I qua. A janet be many zaro, dinna rock on how you labor. May pin and me really say bunny jama. Joja no top your lamb qua. ตรงสายสวัสดิ์ท่านยังเนี่ยเลี้ยบุรีก็มอทุไลไปไหมตู้ยังเนี่ยปอบามาตัวบ้างใครทุนนู้นเนี่ยแรงเกินไปหรอตู้เองเดียวดอกยาเสนาอยู่เงินเจ็บไปหรือฮึปะแกงตัวอะไรเงินเจ็บหรือว่าเวลาตายเองปอบามาเนี่ยช่วยเกี่ยวละโอเคปะแกงมาเอาอย่างกูมาไม่ใช่ปอบามเปลี่ยนเนี่ยไปไหมฮัลโหลละตายเองเปลี่ยนเดี๋ยวสัวปลุกปงจะมีเลยตู้กูรันช่วยตัวละเปลี่ยนไปสวยแค่ละมีตาสู้เอ็นดูยี่กี่สานเนี่ยสัวปลุกพี่ว่ามันติดพี่ไปเอง อู้อามีนเจอรู้ว่าเลยไปใส่มุกอีสานเนี่ยปมมาเอเยอร์จีรู้อันนี้อาเว่ถ้าสู้เอรีไปใส่มุรีปีฮามาสู้ลูกชาวนี้เอาพี่นายตลาดปมมาเอพี่ยังไม่เข้าใจอุดมมาว่าอู้อามีนเจอเอกูยิสูเอรีกูยี่เป็นผู้ทับเป็นมุเนจรู้เรื่องเส้นบินนี้จะทำอะไรฮ่ามาตีเราว่าพี่ปมมาอุดมยามาตาเลสีเดตารมาอะคุรอตุยสิอารีส่วนใหญ่เนี่ยจะต้องเลี้ยวมองนี่บีเข้าตาเวกูยี่เจสันลีเป็นแม่นี่เอาบ่หน้าบ้าสิโร แล้วมาภาษาเกลือตาอันดีทำไมเว็บจะนายำไรนี่เป็นสิ่งอันดีซาลูเลวิมามาพบเอาไป
อ๋อเด็ดตาลาบีอ๋อที่กงเล็บเป็นจานีรามอ๋อเอ้ยอากระเด็นบอกเจเลชาไลเดย์พี่พี่สกัดเด็กคนอะไรจุยมียาสีเดย์ไปเซมูรีปียามาสุลุชาวนีรามยาลาบาเบพี่พี่ตัวมาใจไม่แม่เนี่ยปมปมบ้ามาลงมามาหอบบ้าที่เดียร์เลยไอพี่เนี่ยพี่เอามาว่าปมปมเย่รู้เบย์เฮเนียนี่จุยไลมีบารอเลยปมปมฮึอุลียาจอลีปมปมมาเวเนลุนส่วนเนี่ยเต้เต้แทงงูชายพี่ไลเดย์ ฉันวันนี้เวลาเรียกกามียังกูยังไล่กันเลยก็เป็นทำเช่นนั้นสุดาตีนี่เลยที่ลุงยายมูโชเป็นอะไรเอาเทไปไล่บ้ามเลยอุลีเนี่ยจอยไปแก้ปัญญาเขาเช่นตัวมาเอาเป็นอะไรเขาไปทาราตีโลลาบีโรขอจาราเช่ไหมเป็นดาวสูบูใจโบเคราเรจังโลเคลามตีบ้าไปแก้ปัญญาเขาเช่นปมโบมาจุยโรเสพุนิชามาปอนอเป็นอะไรยังสูเรอุลีอย่างเย่อุบลีมาจับปามาจังเนี่ยปมโบช่องนองทาร์เอปมโบมาเชยบาร์เรจามาโลละฮึ่ม ตัวตัดสินสมัยแม่ปมบอกว่ารถตุ้ยแต่ป่าเอ๋อุลีเอาหนูเลยลากแกท่องนี้ไปเอาซะปมบอกโหดใจที่จะเนี่ยพี่ต้นหาช่องเลยมันเลิศเช่าโหตัวเพื่อนไปเลี้ยอุลีเอาเอ๋อพี่ยังมาสกัดพี่เอามาไปแกลงเงินเนี่ยเส้นพี่เนี่ยมาไหลหัวหน้านี่เลยพี่ไปด้วยเส้นมาคำพี่นี่จะมาบอกปมบอกมาก็วันตาอายะสกัดเรื่องอะไรเปลี่ยวไปเอ๋ออุ้งอ่างเงี้ยเจเน่ตอนเดมิเทก้าอ่ะพี่ไปกันนี่ดีใจแม่จีนี่ใจพาลงนี่อะไร จะทำยังเพื่อนบีบ้าอุลี่เอาเย่ปมมองดีลอยที่เอาเทนี่อะไรยังจะเอาไปอ่ะตีมาแล้วจะเอาไม่อะไรอ่ะพี่เอาทั่วเชนลาบาบีมีอะไรเพื่อนบีบ้าน้ออุลี่เอาไอ้ลูกเพื่อนบีแม่สโลเชนไปอยู่เชียบปมมาเชนเจ้าจะมีใจเอ็ดดี้เอซ์แต่งจ้าปมมามีอะไรพิวตัวเลยไปอยู่สบายละเป็นอะไรทาราเซ่มาคำเชียบีอ๋อลาเกจารามาฮอบูละนี่สิอ่ะเท่าแค่จะเนี่ยรวยจ้าแล้วแม่รวยจะเนี่ยไปจ้าเลยไปแก้ฮอดเนี่ยจะมามีอยู่ในโรงงานของ
ตัวเราเนี่ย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 เราเนี่
ไปอีกแกเจ้าว่ากว่าจะยังในเดียวแต่เจ้าหนี้รู้เปล่าไม่รู้เลยล่ะที่รู้แต่มีเอ็งอะไรยังไปอยู่อุลิโร่กงยูบมหัวเบาที่มาแต่มีหน้าแม่เนี่ยก็มีทางไปมาบ้าเนี่ยมาเอาเมียเนี่ยสุราเชียงกูมาเล่าดอกไปห้องมาเลยกว่าจะอุ้มเมียมีไอ้ขวายอยู่จะรู้เลยมหัวเบาอากูอีเลี่ยมชีดออกมาล่ะอุลิโร่เมียสีเอามาสุราปงปงอุลิโร่สีชาลาบ่ ปอมปอมมาจริงๆมาพี่ตัวเราอู้อาเมียนเจ้าเลยพี่ทบิโอซีอยู่ไหนกูจริงที่ลุงยาคุยมาเป็นตีรามอปอมปอมมาเป้าหมายยังจีมาเป็นไหนมามีตาสุไลตัวมาเอาดูข้าไปบุจันซีนิจาระไปกันตัวแกจาระอะไรกิสซาจังไรอุลิอาสู้บาร์เราเกะซาเราโกยเหล่างานนี้โกยไม่ใช่เด็กเจ้บาร์เรลเฮมุชิมเลสอบิโอซีมิชาลุตัวจีราวะอุลิโรเลต้าเวมาเก่งมาละ จ้าเวมาเก่งสุดเลยสก้าอุลิโรเนตัสไซมาเวพี่เขาจะน่าวะทำมาโหแต่จ้าจีบอยู่ในยาทาร์เรอุลิโรลงเงินปอมมาเวกยูไซเตมาเลยเฮ้ปอมปอมมาปาลุงอารุสิเรนเอาน้ำมาเลยยาราเลยลูจีที่ยาโกนี่ปอมมาแค่เท่งอ่อนจริงจังมาลูบ่าวมารู้ว่าที่เป็นมาลงเงินทุ่งทางบุเปียวปีนี้วิหัวลงเงินในยังชาเกวนเรียบยังเขวนปียามานี่จ้าเวมะนี่เล่ามาทุบีมาละจ้าเวียวมาลูปีนายอุสุเลยนี่เลยที่เทมาจะตะลงในบุตาเซนซาโตปอมมาเก่าในลูทุ่งอะไรเปลี
ตัวเองก็ไม่ว่ามันเรื่องสั้นๆจังแต่ลงใจในน้องมาแต่น่าสบายเพียงเนี่ยปมปมาโก้จีเลี้ยบย่อทายยาเลยปมปมาก็ไม่ยืดจะเลยเนี่ยตัวตัวลิวน่าเจงแข็งแข็งนี่บ่เลยอุลิโร่ตัวลิวยังยังเสียใจไอ้เจ้าดูแต่ไม่ใช่เนี่ยจังตาแต่ไม่เจงโก้จะไม่สั่งเจ้าเห็นบ่เลยโก้แต่ถ้าดอกเบี้ยยามาอีไม่จีบ่าวอุลิโร่รู้จังนะอารมณ์ลบไปว่าไหมปมปมเปลี่ยนทบไปว่าไอ้ลูกเราเลยลูกเราใช่ไหมล่ะไอ้นี่อยากเปลี่ยนยามาสิเ
ပြီးတော့ဘလို့လုပ်မလဲ။ဒီမှာစားစရာနဲ့အဝတ်စားတွေပါလာတယ်။အဲ့ဒါတွေနဲ့အားပြည့်ပြီးရဲရီပါတွေတော့တိုင်တော့ဘလို့လုပ်မလဲ။ငါတို့ပကန်းကနေရောင်းဝယ်ကိစ္စပြီးလို့ပြန်လာရင်လာထုတ်ပေးမယ်။ဟွန်း။ပုံပေါ်ကဟောဒေါ်လေးတို့ဘလို့ရှင်ရမှာလဲ။အဲ့ဒီကိစ္စတွေပြီးရင်ပုံပေါ်ဒီအတိုင်းအစားဖြောက်လိုက်မယ်ဆိုရင်ဘလို့လုပ်မလဲ။ ထမ်းရလုံးနဲ့ပုံပမာရဲ့ချုပ်ကင်မှုစကားကြောင့်ဒေါ်တင်မီထက်ပခုံးတွန့်ပြီးရောရှိသေးတယ်။ဒီလိုလုံးမအောင်ပုံပမာကြိုသိနေပါလား။ဦးအောင်မြင့်ကျွဲကအကင်းပန်းစွာနဲ့အဲ့ဒီအတွက်ဦးလေးအောင်အာမခန့်နဲ့ဆိုလို့ရှိရင်ရုံမလား။ဦးလေးအောင်ရဲ့စိတ်ကသမီးတော်လေးနဲ့မကြူတာသမီးသိပါရယ်။ဒီကိစ္စသာအဆင်ပြေသွားတယ်ဆိုရင်သမီးကကုမ္ပဏီပိုင်ရှင်တတိမကြီးဖြစ်သွားမယ်။ပန်တာလေးလည်းအလု
ไม่ยอมตัวเลยที่เราลบไปยอมมาเลยลูกป้ามาไม่ได้ไหนหนอบ้างแล้วก็ไอ้เนี่ยเสด็จเป็นยาเทศสายหนอมีอะไรจะเดาชีดีเอาบ่เลยจะเล่าจานี้มองเลยสวยดีจริงเนี่ยสงสารนี่มาบ้างที่บอกว่ามาที่เราเป็นมิวที่จริงเราเพียบยาสีลูกไปสุดทางเลยมีว่าเลยวันนี้ก็งานส่วนนี้เจนเจนเขาต้องยอมกับมันไม่ใช่ไหนเว้นจะเล่ามาไปเป็นอะไรอย่างเช่าลาจารีลูกเขาเป็นเจนเจนนี่บีเมะเที่ยวจงเปลี่ยนแต่งหูจะโดนเนี่ยมาจ่ายยาบ้าง ตัวกาเล่ลูชินีราตินีรามุสวยไม่ชอบใจเบเน่แต่ป้าจ้าตะกาวจะจงจงลงไหลลูกเขาเบ้หุ่นในไหลเน่ทะเลสีลงในใจงารู้ลาเมสวาติโลจะไม่ตะกาลงในใจรักกว่าไอ้หลุนยึดประดาร์เปียนอังเปียนดีเลยลูกกว่าใครท้องอ่ะช่วยใจไปอ๋อลูกเขาเบ้ก็สมบัติในใจอะไรเช่นจะมาเป็นตะกาไอ้หมอนสมวันเนี่ยตะกาลาพเนี่ยป้าเพี้ยนในใจเลยตุ้มยาเอ็งสู้สู้ซีซีวงในเจนี่ไอ้กางจะไม่เอา เนโน่เอลูเปียวไปไหมงารัวเอลูมาไม่ยาละเอลูท่าละรับบ่เป็นมาเลยเนี่ยไม่เนี่ยเนี่ยพี่สุภาคงในมาเว้นทายไม่รอปีจะช่างอยู่ปีเป็นตาเก่าพี่นี่เลยนายวิศงก์ก็แค่ป้าป้าหมดทุกตัวอย่างรอเป็นน้ำยานาโกตาหมดจีนี่อะไรฮะนี่พี่มีไปตอนเอลูไม่เนี่ยพี่ลีฮะนี่เอาตะกุดก็เลยลานี่ยำหอบบุปมมาจ้างตีจันโนลาระปมมาเป็นมาเลยงาพี่มีอับลูตีมาเลยเหรอเวลาจังไปลูมันเนี่ยเป็นตาเนี่ยมีบารียาเนี่ยไม่ไปเมสโซบิโอเป้หูช่างนี่อ
เจ๊เจ๊ดอดาจีเนี่ยเงี้ยจะมาเจ้าดีบ้าล่ะเฮ้งาเปียวเลยสกาจ้าลูกเชนนี่ปูเปียวดอดาพี่จะมาเทนเฮ้ป้าเจ๊เจ๊ตุ้ยสูนี่เดี๋ยวเป็นอะไรอีสัสสันนายน้องนารีตะกุกุโอไปนายนี่เดี๋ยวเปียวเป็นมาเปียป้าเพื่อเป็นเมรุเนี่ยปงปมาจุ้ยบีตัวบีหืมเป็นมาจุ้ยอะไรอะไรรองาเลยไม่ติวเพื่อเป็นว่ายันสิบูเปียวยารินเจนไล่ชาลูจุ้ยตัวจ้าใส่มาเก้าสิบเอ้ ตู้เป็นสงนอไปใส่หมูเรียมย้ายเจงกีเราเนี่ยไปน้องเราเปียวและเช็คเพื่อจังมาโซโล่เรียเชียร์พี่หนุ่ยอาลูเปียวเรียเด้ป้ามันพี่ไหนนะปอบมาไอ้ลูกเสียงมีมั้ยสิไม่ยอมใครอยู่เนาะพี่วิรุฬเปียวเราอาเปียวเปียร์อะกูตัวก็มีปัญชันตะที่มาอีลูกพ่อปะแกลงเงี้ยอยู่จังบูดังมาพี่วิรุฬเลือดไหลไปเด้เป็นด่าเนี่ยเนี่ยจะเก็บเปียวเนี่ยละใครทุนเนี่ยจ้าพี่เอ็มมี่กูเป็นด่ากะตัวตัวเล็กๆเก้าเงี้ยเปียร์เลย ใครทุนเนี่ยมีโจทย์ด้วยตัวเองไหมตัวเราปงปมาเนี่ยใส่กูตีนี่ตัวโม่น้องว่ากูยงจีแล้วมาแค่ไหนมางาเราเนี่ยเปียวจะมาบาดคู่มาไม่ยอมไปนะเปียวไปบีเลยไม่ยอมใครมาอู้หรอกใช่ไหมถ้าเราแม่จะยาวไปอะคือพี่เป็นเนี่ยไม่รู้มาชี้อะไรด้วยแบบมาละปงปมาเนี่ยสักวันมันลงมาโซโล่เลยยามาพี่มาเราเนี่ยจะเนี่ยปงปมมาคู่มาแค่แม่เปียวเนี่ยจะเอาแอนจีเจ้าเข้าไปอ๋อแล้วตีอู้บาดจะเจ็บเบาสุดท้ายไม่ได้ เชน่ามันยี่เร่เป็นท่าสการีอัจฉริยะที่ป้าบุสกัลลุนี่เลี้ยงเจ้าส่งนี่เร่ยังรู้ที่จะไหนที่ยาวมันล่ะเพียงจะรอเลยโอ้ปอมมาเนี่ยเสียแต่เคยเอาเลมัยจ้าตัวละงานรับเปลี่ยนตีละเอ้งานเลยจะคงไม่เปลี่ยนไหมอะไรเอาเลมัยกะงานรุ่นยาวจะมาหอบูเนี่ยนะอะไรเอาเลมัยเนี่ยน้ำพอที่เปลี่ยนนี่ตัวเชนเจอร์เนี่ยเพียงทุลักเกลอใครทุนนนี่ยาวเลยพี่เซนเปลี่ยนหลายหลายจ้าเร่งานเล่นแค่ไหนอ่ะพี่ปอมมาเล่นตัวเราเปลี่ยนละ
ไม่รู้เลยตีว่าเลยอะคือเป็นอะตู้มีไหวเนี่ยว่าจะใจแท้จะยันเนี่ยป้อมมีตัวละไปรู้ปงสามยูเนี่ยไปแข่งเปียกตัวอะไรไม่ตีว่าไปแข่งมันในใจสิวฟงเสียจีรอก้าวไม่ทันเลยเจ๊เจ๊ข้าป้าเกวี่ยนในใจมาตุลุชีจะสิจะสิทุสัยลาบีอ๋อก้าวว่าตุลุชิสันลาเลยเฮ้นี่รู้ปงมาเสียเปียกอะไรจ้าละตุลุชีไม่รู้เลยไม่ใช่หรอฮะฮึตุลุมอบีอาเปียกไม่เอาเดี๋ยวละ งาตู้สีฟงเสียไม่ยาวเลยด่าร้าเหตุนายจะเอาแต่เนี่ยมาจับเสียจ้าเกี่ยวกับมือสิวิงาในจุดนี้เราไปแข่งเปลี่ยนเพลย์แต่นั่นเราเล่นเอาเสมาว่าจะมาโม่พี่เอาแต่ไปเอาแต่นั่นแหละมาเลยยูจินยูตัวมาว่าลูกพี่เอาไปเอาฮะเนี่ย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 เป็นสิ่งที่เราดูยาเลยต้องยังเราชีวิตฮะโอ้ตู้เป็นส่วนตัวไปเอาน้องนี่เลยเป็นอะไรที่เราดูยาเลยบ้าพี่รู้เลยเอ้ยยังยังยี่จีนี่ฮะเอ็งเนี่ยเป็นสิ่งที่ยาเลยไปลูกปงสันที่ยา
ตัวดูเจ้าก็เส้นสายตลอดเลยพี่ออกมาไอ้นี่อ่ะมันน่ากลัวหน่อยแล้วพี่ไหมฮะงาอยู่เรียกตัวบุตรทลายละจากที่การตาสีโบลงนี่ใช่ไหมปมมารู้เก่าเงี้ยไรจ้ะอะไรเงาเลยอยู่เรียกแรงจมล้านสูบพี่ออกทลายมีเลยอะไรเก่าเป็นน้ำมันน่ะบ่เข้าใจเป็นน้ำยันน่ะรอสูบปมเนี่ยเว้ปมมารู้ยุ่งยุ่งเงี้ยเนี่ยวะมอบิโอตัวมาโมแล้วมันจมลูกอาณาเรื่อยๆมอบิโอ เอ๋ว่าสมหาไอ้รูปเบี้ยวเบี้ยวคุณน่ะงาเบี้ยวเลยแต่นั่งกินสายเบี้ยวละใครทุนนู้นในยาวเนี่ยเจ๊เซงค่ะอาจีส่งตัวเลยทุกทุกเจ้าก็น้ำมาเลยตลอดจังดังนั่งลีเนี่ยจีนีเบี้ยวนี่นู้นไปพี่นี่จ้าเลยไอ้นี่อะไรเชิงกันเนี่ยปมมาเบี้ยวตัวละ
Tasu penala sesuatu di zawi. Ha, ni uji sudah netu tu siapa? Nama ni uji langsung berbiar mati lah. Aku pun mama di ema mesiu ni pelai dono. Ba. Tutu cie ulele ni ni pelai dono. Lino aga penaruh daikango maji piro jazinka NJD. Ari mau bicara ngaruh yau pule liha. Minu mami di lah. Oh, sena awak ni gak biar wezah cuaca. Telung ini dia marang ngaruh teh ikhaya jadi ni. Mami warai gua. Mian belu cile. Oh, mian phone ni ni dia kain lah. มิวจอดดีไปมาแต่ดีดีออมยินดีเรียกฟงลีกูกันเลยเด้ปะแกมันในใจฟงกว่าฮัลโหลเขาแกเปียวว่ากูที่มาอู่อามยินเจอเรื่องมีอะไรเปียยังนี่เลยปงปงลีก็ทักกันซะเนี่ยแล้วมันเลยพาลาเรียกว่านี่ลีเนี่ยปงปงว่าจุยปีวีละกูเป็นลูกปีเลยอ่ะมั้งเลยแต่แกโซปงปงลีก็จู่จังฟงเสร็จแต่หน้าบ่เขาเด้ฟงมันเสียหน้าอย่างไรจะเอาเงินชี้นี่กูจะนอนในปงปงเลยมันจุยอะไรดิวตัวอะไรอยู่ชุลาราลิงซิง ลงว่าไม่ยอมอะไรเนี่ยกูยังสักครั้งตายไปแล้วแต่ไม่เป็นอะไรยังสักครั้งตายไปแล้วแพ้ใครเลยจอมเองจ้าเป็นอะไรกูจะนอนดีอาเกี่ยวกับพี่อันเนี่ยฟงเปียสไลม์ฟงไปไล่ไปอ๋อเจเจนค่ะตาหรี่จะเสร็จตรงนี้เลยมิวจอรู้กันน้าเลยแต่ผมไม่เป่าไหนพี่นี่ไปอ๋อพาริชาลงนี่อะไรเจเจนมันจะอยู่บ้านลูกพี่อะไรอะไรกูเชื่อสาบีอ๋อไม่รู้พามันพี่อันเนี่ยงาตัวอะไรน่ากูตาไล่แค่งาตัวอีตัวลูกพี่นี่ไปสุราไม่รู้ตีอะไรไหมลูกเจ
ကျေးဇူးတင်ပါတယ်ဟုတ်ကဲ့စကံမူကြီးကြေစခန်းဝင်ပြီးတော့အမှုဖွင့်နေဖန်တာရဲ့အင်္ဂလိပ်စာပြီးပြီးတော့ဘန်နာကိုလည်းဖန်ခိုင်းနေစကံမူကြီးကမှတ်တမ်းယူပြီးတော့ဒါဆိုညာဦးရဲ့စခန်းနဲ့ဆက်သွယ်မှုရှိပြီးတော့ဟိုကတည်းကခဏလေးကိုလည်းစစ်ဆေးလိုက်ပါမယ်မော်ဘီကိုတွားဖို့အတွက်လည်းကျွန်တော်တို့ရဲသားနှစ်ယောက်ကိုထည့်လုပ်လိုက်ပါမယ်ပြီးတော့မော်ဘီအပိုင်နဲ့ထင်းကိုဒီကတရ
ပုံပမာကလေးကမော်ဘီမျိုးစုံကိုလေးညိုကလွတ်တဲ့ညလိုတဟုံတို့ပြေးသွားပါတယ်။ရာဇဝဲပေးပြေးမလို့ဖို့ဆိုတာပန်နာတို့မိသားစုတိပေတော့မယ်။ပုံပုံမောင်းမောင်းတေလုံးအင်လီတဲ့ကပုံပမာရဲ့အဖြစ်ကိုမကြည့်ရတာမို့ကျေစင်ခငဲ့ရီတောင်ဝဲလာတယ်။ပုံပမာကလည်းဝမ်းနဲ့ပတ်လက်တဲတဲထန်ထန်ကိုရှိုက်တယ်။မျိုးစုံနဲ့ခိုင်တုံကပန်နာတို့ဒီလိုလုပ်ရတာကိုပုံပမာအတွက်စိတ်မကောင်းဖြစ်နေကြတယ
naru jasa deh, gua jaya sade. Pompo mau yang lagi no, bapa amin ini, wamin ini ti lah. Kehau babi, apa yang mau jual jawab lo? Kamu ada degar bang mabai ni, jangan lu belok degar bang gua, saya pun lu yang malai dia. Tanah yang kau ni lemah mati dia gua, jangan lu dosi mabo gua. Tawen si tu lega, si mama sana ni pemeh, jazin kah masih naik mah, jenai mah sana ni pio, mama ciro macam kanzan ni yari. Pompong kah le degar pun dorane, tu yang kau ni gua cuma pio saya ngori. Pompong ye, mau tanah lagi dah. Tanah itu apa pun ye, mau ye, mau ni macam tu yang orang luar cina, ulir itu ayah lawa jin melu macam niu, pada leh dia lawat ia sama melu macam niu, nak ni yang lawat tanah ni ada soalnya, pemandu jalur tema we, eh ni yang jalur tema, di kau orang sebulan biar shopping tema, tu belu dah we, pada rumi dah tu tu jisu kan biar ia sedap we gua, pemandu marga kerja melu jalur lara go, macam ni hehe, tu yang gua ni mak kuat bang. ตัวอะไรมาเลือดแดงจุ่ยเพชรทาวีโร่ฉันเห็นมาสู้เจ้าสาวแข็งใจนี่อาเซียเพชรจีเก๋เก๋สักครั้งมัวแต่เรียนปุ่นเลยหัวใจแข็งพันไปอ่ะสิ่งที่อยู่บีบีเลยขมยารุตัดที่ทั้งสุดจะได้ยูบูจวนเลยสักครั้งไล่เขาลุกไปเลยอารมณ์ตัวเอาจ้าวันชีตุจะยังยังใจโตมุจ้าวการีบอกตีตีจะไปอ่ะแต่จะเพ่งอ่ะเหตุสักครั้งพี่น่าเกจารีเจ้าสิ่งไม่เป็นอะไรที่นี่ที่เรียนปงปงสิริใจไปอ่ะสาตาดีจุ่ยไปอ่ะมาแต่ที่ทั้งสุดจะได้มาแทนย
ในเช่นเยี่ยงนี้ไม่ใช่ป่ะเยี่ยงนี้เลยไม่ใช่ป่ะเจ้าเจ้าข้าเนี่ยปมประมาณกูด่าซูซูยี่เย่เซนี่เอาจีบอะไรเซ่ไม่ก้าวมาอุปนิสัยงาจะพาเซ่ไม่ก้าวพิเศษอะไรเลยนี่อุตลงใจนี่น้องมาชกท้าเกลือง้าเลยแต่นายนี่น้องกูชอบเฮียอะไรเปลี่ยนแล้วบ่ฮะจิโรรีพิลานายเนี่ยสุราสองที่จูดีพี่ออกมาเล่าเคราะห์เรื่องยังไม่ใช่ป่ะจำไม่งาเอาเมียเมลูรถเชิงเกลือมาก้าวมูเนี่ยเอาเมียเลยขนาดบ่เฮ อากูเนี่ยเป็นเอเมียวจิโรรีพี่กงอะไรงาจะเกิดเสียงมาเก่าพี่ไปเลยตัวมีรามยาวไปเยอะจิชูสังชาวไปเกลือตู้สวยมือเรื่องโลกพี่เจสุราตีโลเชนแต่มาลงวันนี้เสียงมาเก่าเป็นเอมาเนโน่แต่ตอนตัดพี่อ่ะโลงาจะคู่กับพี่โลไปบ้างไหมเนี่ยจะเกลือโลไปไหมส่วนงาจะคู่รถตั้งสูงจังเลยพี่พี่บ้าเป็นจ้างาเนี่ยโอเนี่ยมาเย็นนี่โลแต่ย้อนเส้นสีเกล้าบ้างโอเนโน่งาบอกเป็นเล่าไปมองงาอากาศมันท้าบ่าวเฮ้
ปงปงมาสิยาเอริสกาจาร์โอปนาเจนิตไลไลพีบีโอเนียรีวิตาลารีจามิเม่เชเชเมเนียรีโกโมแลมบีโอเต็งเซไลเดย์เจเซนจิงเวเนียคานาลาทรับิบาลาฮาลาดเวราอุเลพิบิโอนามิสิชิมาคากัวลินิบิบาปันดางาอามูตีดวงลูบิซามลูโกลูเคราอินเนไทเจเนอพิจันโอเคยามางาจินเนเด งาชุดเดียวนี่สิอาเทคเวอเอาเลยมายาสิจันโอชุดวัวจ้าวกูนี่เป็นเกมีเท่าแค่เลยอาเป็นมีงาเราไม่แม่เรื่องสิอมละอะไรเช่นนี้อะไรอ่ะนี่โน้ยฉันนี่จะเราเมียนายมาฮันซองนี่จะเราบ้าลูกพี่ด้วยบีโอ้งาเช่นนี้ยันน่าเจนี่แกอะไรอะคุเลยเจเจนี่โอ้เจน่าเนี่ยเมียนโอ้งาเช่นนี้น่าอะไรเป็นไรเอ้อะไรจ้างาจะนี่จะคู่ลูกเป็นเจเนสเองงาเมียสิเอามาขนาดเลยแต่เจนี่โอ้เนี่ยเป็นว่าปองมา งาดังสมุงาสนาเลียวที่เซนขนาดเล็กพิเศษไปบ้าเซนแต่พี่องค์เนี่ยเลี้ยงสนาเรียบเป็นทำยังไงดีก็เนี่ยเนาะที่เล่นเฉยๆไปอ๋อเจสันยังวันเนี้ยคว้าทลายใจเป็นทำจริงๆเนี่ยพี่องค์เนี่ยทำไปไม่ยังไงส่วนเนี่ยพี่องค์เนี่ยเราไม่ปีเดียวมาเทควีเรสราทำอยู่แล้วไม่ติดเนาะฉันเนี่ยมาเจ้าผู้หลังไปอ๋อน่าจะแข็งแกร่งเลยก็ชุดเดียวอุปยกาเต้นนั่งลงตัวเซนเฉยๆเป็นทั้งเอาน่าจะแข็งแกร่งสิบาล่ะงาที่เราไม่แข็งสามมือเดียวเนี
Sorry, Wabena. Aja Alawa, may you have been a Piedoraba. Nanu, the agent, and yours in it, but Roma Mibao. Jason Casagao, Jaro, Bandaga, Matima sent young you be your Kayan, eh? Hm, Nanisia, Arari Melodium. Nalozen, I'm a yare at Dwelle, Wamanero. Dwajaro, Nasio Tawins are la Duina, Nayo Dremelagin it. Bandaga, a cool lady, Agadari, she needs Eva. Tabby May, a tits out, cook and eat Dore, Agadari mo, Nale Murineda, no subby of Yangetari. เจสแกนเปลี่ยนแบบที่คักคักกว่าเพื่อนในเกเรปงปมาเอเลกูในทวีตนาจวนนี้พบว่าลิสเซอร์ไกนี้แปนามาไม่เห็นหรอปลาลูกลูกเพื่อนนี่อะไรแปนเอาอาณาลงโน่ปงปมเมาไม่ใช่แค่เดินถึงเนาะปงปงเย่เมาเย็นสิบุบิโอแล้วนี่แกอะไรวะแต่พี่ดูเลยโมเช่นนี่เอาเช็คให้มียาปงปงเย่ไม่ได้เนี่ยจะอาลงไม่เจ็บบิโอเมาเย็นกว่ามาเวคูน่าวะเบียร์มาเมาโน่เนี่ยเอาเฉลาชิมจีบเอาเนาะปงปง ชิงเวมาสเวพเปอร์ปุ่ยเปอร์ทลายไปแล้วนักแข่งนราโกนั่งลีนันเนตยังไงแปลว่าอาณาเรศีเนตตอนเดินนี่เดี๋ยวปงปมาเยกุลีก็จะพีพีพี่ก็คุยไปอย่างนู้นอย่างนี้เลยมองเห็นเช่นนั้นเองปงปงจ้าเชิดจะยิ่งสั่นๆอุปยคามาจุนไหนมาตัวมาบอกว่าเยลูเอซงก์อะไรอย่างริเวมฮอบาล่าแต่ในยาเสสเสมองเห็นช่วยฟุ้ยแข็งเชิดตัวลูดาลีเดียบเช่นนี้มองเห็นเช่นเป็นเลยจีเอมาเต็มมุดเต็มแมนซีเรนั่งลีนจันจันนี้ก็แต่ตอนนี้ตอนนี้จีนูพี่มว
ပရိသတ်ကြီးကလုံမရေးသားထားတဲ့အသေးကွေးအောင်လမ်းမဆွဲဝတ္ထုဇာလံလေးရဲ့စသိမ်းပိုင်းကိုနားဆင်ကြရတာဖြစ်ပါတယ်။ဟုတ်ကဲ့ပါ။နောက်နေ့ဒီမှာလည်းအခုလိုမျိုးကျွန်တော်တို့ channel ကနေပြီးတော့အချက်ဝတ္ထုဇာလံကောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။ဒါကြောင့်ဇာလံအသစ်တွေကိုဒီနေ့အခါမှာချက်ချင်းသိရှိနိုင်ဖို့အတွက် subscribe နဲ့ notification ခေါင်းလောင်းလေးဖွင့်ခဲ့ပေးကြပါအောင်ရှင်။